မင်္ဂလာပါရှင် Conversations with TEDx ရန်ကုန်ကနေကြိုဆိုပါရစေ။ကျမနာမည်ကတော့သီရိသမုံပါ။ဒီနေ့ကျမတို့နဲ့အတူတူ Conversation စကားပြောမယ့်သူကတော့ဒေါက်တာသဲဝဲအောင်ဖြစ်ပါတယ်။ဒေါက်တာသဲဝဲအောင်အကြောင်းကိုမိတ်ဆက်ပေးခင်ကျမအရင် TEDx ရန်ကုန်လေးကိုလည်းနည်းနည်းလေးမိတ်ဆက်ပေးပါစေရှင်။တချို့အခုနားထောင်နေတဲ့လူကတော့ယဉ်နိမ့်မယ်ထင်ပါတယ်ကျမတို့ TEDx ရန်ကုန်ကိုကျမတို့ဒီဒီကျမတို့မြန်မာပြည်မှာ2015ခရီးကနေပြီးတော့စပြီးတော့လှုပ်ရှားတဲ့ဟို volunteer အဖွဲ့ပါရှင်ကျမတို့ကပမာခေါ်နေဆိုရင်တော့ Brighter အဖွဲ့လို့ပြောရမလားလောအားဖွဲ့ Pay အဖွဲ့လို့ပြောရမလားပေါ့နော်ကျမတို့ပူပေါင်းပြီးတော့ဒီ TEDx ရန်ကုန်ဆိုပြီးတော့ကဘာပေါ်မှာကြော်ကြားတဲ့ TED Talk ကနေပြီးတော့ကျမတို့ license ယူပြီးတော့ကျမတို့လည်းအခမဲ့လောအားပေးပါတယ် TED ကလည်းကျမတို့အခမဲ့အားပေးပါတယ်ပြီးတော့ TED လိုမျိုးပဲပမာပြည်မှာပေါ့နော်ကျမတို့မြန်မာမီးပြတ်သွားတဲ့အတွက်ကြောင့် line ပြတ်သွားတာခွင့်လွတ်ပါရှင်ကျမတို့အခုပြန်ပြီးတော့ broadcast ပြန်လုပ်နေပါပြီရှင်ကျမပြောနေတာတော့ကျမတို့ဒီ TEDx ရန်ကုန်ကပေါ့နော် TEDx ရန်ကုန်ဆိုရယ်ပွဲတွေနှစ်တိုင်းကျမတို့စူးစမ်းပြီးကျင်းပပါရရှင်အခုလောလောဆယ် covid ကာလဖြစ်တဲ့အတွက်ကြောင့်ကျမတို့လွန်ခဲ့တဲ့ကျင်းပခဲ့တဲ့ February ကပွဲပြီးတော့ဒီ internet ကနေပဲကျမတို့ဒီ conversation ဆိုပြီးတော့ပို့ပြီးတော့ရှေ့ရှေ့ပေါ့နော်ကျမတို့ interview star ပြောနေတာဖြစ်ပါတယ်ရှင်ကျမတို့ဇူလိုင်လကနေစပြီးတော့ပြောခဲ့တာဖြစ်ပါတယ်အရင်ဟိုပြောခဲ့တဲ့ဒီ conversation တွေကိုနားထောင်ကြလို့ရှင်လည်းကျမတို့ရဲ့ Facebook နဲ့ YouTube page တွေမှာရှိပါတယ်ရှင်ပြန်ပြီးတော့နားထောင်လို့ရပါတယ်အရင်ပြောခဲ့တဲ့ပုံစံတွေကတော့ကျမတို့မြန်မာပြည်ကတမိုင်းပညာရှင်ဖြစ်တဲ့ဦးသမြင့်ဦးနဲ့စခဲ့ပြီးတော့ဒီမှာမနေရပဲထိုးသွားတဲ့အလောင်ဆောင်တို့စသည်ဖြင့်အကုန်လုံးပါပါရစေ။ဒီနေ့ကျွန်မဆောဆောကဟို line မပြတ်သွားခင်ပြောတဲ့အတိုင်းပဲဒီနေ့ပြောမဲ့သူကတော့ဒေါက်တာသဲဝင်းအောင်ဖြစ်ပါတယ်။ဒီနေ့ကျွန်မနဲ့အတူတူဒီ conversation ဖြစ်မြောက်အောင်လုပ်ပေးခဲ့တဲ့လုပ်ပေးတဲ့ပါဝင်ပြီးတော့လှူအားပေးတဲ့ TEDx ဖွဲ့သားများအများကြီးရှိတဲ့ပြင်ဒီနေ့မှာတော့အထူးသဖြင့် E Pyo Han နဲ့ Kinin Su ကကျွန်မတို့ဒီ Facebook မှာ live မှာပြောနေချိန်မှာမေးခွန်းနေရှိလို့ရှိလို့ရှင်နားထောင်ပေးပြီးတော့ကျမတို့စီကိုလှမ်းပြီးတော့ပြောပြပေးမှာဖြစ်ပါတယ်ဆိုတော့ဒီပါဝင်နားထောင်ရင်းနဲ့မေးခွန်းနေရှိလို့ရှင်လည်းပေးပေးပါပြီးတော့အခုဒီရိုက်ကူးရေးနဲ့ထုတ်လုပ်မှုကိုဖြစ်ဖို့အတွက်ကိုစာဝင် group ကနေကျမတို့အခမဲ့ပံ့ပိုးပေးတာဖြစ်ပါတယ်စာဝင် group ကနေပြီးတော့လုပ်တဲ့ producer Fred Gibson နဲ့အတူတူကျမတို့ရဲ့ marketing ကိုပူပေါင်းဆောင်ရွက်ပေးတဲ့ Gloria Lee နဲ့ Crystal Lim တို့လည်းကျေးဇူးတင်ကြောင်းကျမဒီကနေပြောပြချင်ပါတယ်အခုတော့ကျမဒီနေ့ကျမတို့နဲ့အတူတူဝင်ရောက်ပြီးတော့ပျော်ပြဆွေးနွေးမဲ့ဒေါက်တာသဲဝင်းအောင်ကိုနည်းနည်းလေးကျမမေးဆက်ပေးချင်ပါတယ်။အဲကျမဒေါက်တာသဲဝင်းအောင်ရဲ့ဘိုင်ယိုလေးကိုနည်းနည်းလေးဖတ်ခွင့်ပြုပါ။သဲရေ good morning မှာသဲဝင်းသဲဝင်းကတော့အခု East Coast မှာရှိနေတဲ့အတွက်ကြောင့် good evening ပေါ့နော်။ဒေါက်တာသဲဝင်းအောင်ကဒီအခု interdisciplinary ဆိုတဲ့ researcher ပေါ့နော်ဒေါက်တာသဲဝင်းအောင်ကိုကျမနောက်မှပို့ပြီးတော့ရှင်းပြပါလို့ပြောစင်ပါတယ်အဲဒီ energy human health နဲ့ climate ဆိုရဲ soil air ရဲ့လူလူကျန်းမာရေးရဲ့ဒီ climate ဆိုရဲရာသီဥတုပြောင်းလဲမှုတွေနဲ့ပတ်သက်တဲ့ကိစ္စတွေကိုသူတင်နာပြုနေတဲ့ researcher တူဖြစ်ပါတယ်ဒေါက်တာသဲဝဲအောင်ကဒီ British Columbia University Canada ကနေပြီးတော့ Resources Environment and Sustainability နဲ့ PhD BBA မတိုင်ခင် John Hopkins University United States မှာ Occupational Environmental Hygiene ကနေပြီးပါတယ်။အဲ့မတိုင်ခင်မှာတော့ကျမနဲ့သဲဝင်နေရတော့တိတာကြပါပြီ။ကျမတို့ရန်ကုန်မှာတက်လို့ရတာလမ်းမှာတလန်းနဲ့ကြီးပြီးတော့ISY ဆိုတဲ့ International School ကိုလည်းတူပြီးခဲ့ပါတယ်။ပြီးတော့ William and Mary ဆိုတော့တက်တော့မှာကျမတဲဝင်းနဲ့တနစ်စောပြီးတော့တက်ပြီးတော့အဲ့ဒီမှာလည်းကျမတို့တူတက်ခွင့်ရခဲ့ပါတယ်ဆိုတော့တဲဝင်းကတော့ကျမတို့နဲ့တငယ်ချင်းရင်းနှီးနေတာကြားပါပြီဆိုတော့အတွက်ကြောင့်အခုလို့ဒီမှာ conversation မှာဖိတ်ခေါ်ဖို့စဉ်းစားတော့ထူးချွန်ပြောင်မြောက်နေတဲ့ပုံစံတွေပေါ့နော်အဲ့ဒီမှာစိတ်ဝင်စားစရာလုပ်ငန်းတွေလုပ်နေတဲ့ပုံစံတွေဆိုစဉ်းစားလိုက်တဲ့အချိန်မှာတဲဝင်းနာမည်ပါလာတဲ့အတွက်ကျမလည်းအရင်ကြီးဝမ်းသာပါတယ်ဒီမှာတော့ကျမတို့ရင်တကယ်ချင်းချင်းပြောရင်းနဲ့ဒီသဲဝင့်ဖြတ်တန်းခဲ့တဲ့ခီးလန်းနေတော့မှလည်းအားလုံးဗဟုသုတတွေနဲ့ပညာတွေရမယ်လို့ထင်ပါတယ်ရှင်သဲဝင့်ရဲ့
ဆိုတော့နည်းနည်းလေးပြောပြပေးပါအောင်အဲသဲဝင်ဒီလိုအခုထိရောက်ဖို့အတွက်ကိုဘယ်လို key လေးနဲ့ရောက်ခဲ့လဲဒီ interdisciplinary research တော့ဘာလဲဒါကိုဘယ်လိုစိတ်ဝင်စားခဲ့လဲပေါ့နော်အဲငွေငယ်လေးကဒါမျိုးလုပ်ချင်တယ်လို့စဉ်းစားတာလားအဲတဖြည်းဖြည်းနဲ့လမ်းကရှောင်းရင်းရှက်လမ်းတပြိုးပေါက်လာတာလားအဲ့ဒါလေးလည်းနည်းနည်းပြောပြပေးပါအောင်ဟုတ်ကဲ့မင်္ဂလာပါတီဗီအဟိုဘက်မှာဆို good morning ပေါ့နော်အဲကျမလမ်းကဘယ်လိုမျိုးဒီကိုရောက်လာတာလဲဆိုတော့ဟိုဟို TV နဲ့ကြောင်းတက်တုန်းကဆိုလို့ရှိရင်เนาะ International School မှာဆိုလို့ရှိရင်ကျမတို့ကဒီဟိုစာသိပ္ပံဟိုသင်တန်းဟိုအတန်းနေပါလေဆိုအင်တန်စိတ်ဝင်စားတယ်ဒါပေမဲ့ဒီသိပ္ပံအလုပ်ကိုင်ကိုဘာလုပ်ရမလဲတော့တေးချာချာတော့မသိဘူးပေါ့เนาะဟိုသူများတွေကတော့ပြောကြတာတော့ဒီသိပ္ပံဟိုအတန်းနေမှာအမှတ်တွေကောင်းတယ်ဆိုရဲဆိုလို့ရှိရင်လဲလိုက်ဆရာ line ကဆရာဝင် line ပဲတခုရှိတယ်လို့ပဲတင်နေပေါ့เนาะဆိုတော့အဲ့တော့ဒီကြောင်းနေပါရေရှောက်တဲ့ခါကျတော့ဟိုဒီ TV လည်းတည်ပါတယ်ဟိုဟိုစာဒီပထမပွဲသွားမယူခင်ကြောင်းမရောက်ခင်သူကဟိုဘာဘာသာရက်ကိုယူมาလဲဆိုပြီးတော့ကြိုပြောထားရတယ်ဆိုတော့အဲ့မှာလည်းဟိုတို့ကဟိုစာဆရာဝင် line လုပ်မယ်ဆိုပြီးတော့ဟိုပြောပြီးတော့ရောက်သွားတာပေါ့เนาะအဲ့တော့အိမ်မှာဒုတိယနှစ်မှာအဲ့လိုပဲဟိုစာပထမနှစ်မှာဒီဟိုစာ science classes တွေအတန်းနေယူတယ်။ဒါပေမဲ့ဒုတိယနှစ်မှာဒီအိမ်မှာဟို introduction to environmental science ဆိုရဲဘောနော်တဘာဝပတ်ဝန်းကျင်သိပ္ပံအတန်းကိုယူလိုက်တော့မှအိမ်မှာတော်တော်ဟိုမျက်လုံးပွင့်သွားတာပေါ့နော်။အိမ်မှာအော်ငါတို့ဟိုလူတွေရပေါ့နော်ဒီကဘာကြီးကိုတော်တော်ဟိုဖြက်စီးထားပါလားဆိုပြီးတော့เนาะရေတုရောလေတုရောပတ်သက်တာရောဟိုညညရေးဖြစ်တယ်နောက်ပြီးတော့ဒီဟိုစာဟိုရာသီဥတုတွေပြောင်းလဲတယ်တတော်ဟိုဟိုပါလေဟိုဖြက်စီးတယ်ဖြုံးတိရယ်ဆိုတော့အဲ့ဒါတွေကိုပို့ပြီးတော့နားလည်သွားတော့အဲ့ဒီမှာကျမကဟို major ဘာသာရက်ကိုပြောင်းလိုက်ပါတယ်ဒီတဘာဝပတ်ဝန်းကျင်နဲ့ပတ်သက်တဲ့ဘာသာကိုပြောင်းလိုက်တယ်ဆိုတော့ဟိုဟိုမြန်မာလူကြီးတွေကသိလို့ရှင်တော့ဒီကောင်မလေးလမ်းချော်သွားပြီလို့ပဲပြောမလားတော့မသိဘူးပေါ့နော်ဒါပေမဲ့ဒီမှာအဲ့ဘာသာရက်ကိုအင်တန်စိတ်ဝင်စားခဲ့တယ်ဒါပေမဲ့အရင်ကဒီလိုဟိုစဒီကျမကြီးကိုလည်းထပ်ပြီးတော့စိတ်ဝင်စားတော့မယ်ဆိုတော့အများစဉ်းစားနေတာပေါ့နော်ဒီသဘာဝပတ်ဝန်းကျင်ရဲ့ကျမကြီးလူတဲ့ကျမကြီးကိုဘယ်လိုမျိုးဟိုပေါင်းဆက်ပြီးတော့ဆက်လေ့လာနိုင်မလဲဆိုတာတော့အများစဉ်းစားလေ့လာနေတော့မယ်ပေါ့နော်အဲ့တော့နောက်တော့ဟိုပထမပွဲပြီးသွားတဲ့ခါကျတော့ကျမဒီဟိုစာဟို Washington DC ဆိုရဲမြို့မှာကျမဟိုဟာဟို NGO တစ်ခုနဲ့ဟို၃နှစ်လောက်အလုပ်လုပ်လိုက်ပါသေးတယ်။အဲ့ဒါအဲ့ဒီ NGO ကကျတော့ဒီအလုပ်သမားအခွင့်အရေးနဲ့ပတ်သက်တယ်။နောက်ပြီးအဲ့ဒီမှာလည်းဒီလုပ်ငန်းခွင်ကျမရေးနဲ့ပတ်သက်တာလေးတွေလည်းဟိုလုပ်ခဲ့ရတယ်ဆိုတော့အဲ့ဒါကြောင့်ကျမရဲ့ဒီကျမရေးနဲ့ပတ်သက်တာစိတ်ဝင်စားတာလေးတွေဟိုစာဟိုပေါင်းဆက်ဟိုလုပ်တာပေါ့နော်။အဲ့ဒါနောက်တော့အဲ့ဒီအလုပ်ပြီးသွားတဲ့ခါကျတော့ကျမဒီဘွဲဟိုစာဒုတိယဘွဲလုံးမဲ့ဟာကျတော့အဲ့ဒီမှာကျမကဘာသွားတွေ့လဲဆိုတော့ဒီပြည်သူ့ကျန်းမာရေးဟိုလေ့လာတဲ့အောက်မှာပေါ့နော်ဒီ environmental and occupational health ခုနကတီးပြီးပြောတဲ့ဘာသာရပ်ကရှိပါတယ်အဲ့ဒါဟိုသဘာဝပတ်ဝန်းကျင်နဲ့လုပ်ငန်းခွင်ကျန်းမာရေးဘာသာရပ်ဆိုတာအဲ့ဒါကျမဟိုစာစိတ်ဝင်စားရတဲ့ဘာသာနှစ်ခုပေါင်းလိုက်တယ်လို့မျိုးဖြစ်သွားတဲ့အတွက်ကျမအဲ့တော့အဲ့မှာဒုတိယဘွဲယူခဲ့ပါတယ်ယူခဲ့ပြီးတော့လဲဟိုယူပြီးတော့ဟိုစိတ်ထဲမှာပေါ့เนาะဒီဟိုစိတ်ဝင်စားတာတော့တည်သွားပြီနောက်မြန်မာနိုင်ငံမှာရောဒီဘာကောင်းပြုလုပ်နိုင်လဲဆိုတာလဲရှာဖွေခြင်းသေးတယ်ပေါ့เนาะဟိုဘလို့ဘာကောင်းကျိုးဟိုဟိုအကျိုးပေးနိုင်တဲ့လုပ်ဘာလုပ်လို့ရလဲဆိုတော့ကျမမဟာပွဲပြီးသွားတော့မြန်မာပြည်ကိုပြန်လာပါသေးတယ်ပြန်လာပြီးကြာတော့ဒါပေမဲ့ဟိုအဲ့ဒီချိန်ကမြန်မာနိုင်ငံကတိတ်မပွင့်သေးဘူး2009ပေါ့နော်နာဂစ်စတာအောင်မဖြစ်သေးဘူးရှင်အဲ့တော့အဲ့ဒီမှာဒီ environmental health ကိုပြောလိုက်လို့ရှင်လူတွေကတိတ်ပြီးတော့ဟိုနားမလဲကြဘူး environment ကိုကြားတဲ့လူကကြား health ကိုကြားတဲ့လူကကြားဖြစ်နေပါတယ်အဲ့တော့ environment ကိုကြားတဲ့လူကကြားတော့ဒီတစ်တော်ထိန်းတဲ့အကြောင်းနေပြောတယ်တိရစ္ဆာန်ဟိုထိန်းသိမ်းရေးအကြောင်းနေပြောတယ်အဲ့ဒါကြောင့် green environment ပေါ့နော်အဲနောက်တော့ကျမကြီးကိုကြားတဲ့လူကကြားတော့လေအဲ့ဒါဆိုလို့ရှိရင်ဒီမှာဟိုဟိုစာပါလေတုတ်ကွေးနဲ့ပတ်သက်တာတွေလုပ်နေတယ် HIV ဆန်လုပ်နေတဲ့ NGO တွေရှိတယ်အဲ့လိုမျိုးတွေပြောတယ်ဆိုတော့ဟိုကျမရဲ့ဒီဘာသာရပ်နဲ့တိတိကျကျမတွေ့ခဲ့ပါဘူးအဲ့ဒါနောက်တော့အဲ့တော့ရိုးရရမှာပဲကျမအေးဟိုစာ occupational health environmental health နဲ့ပတ်သက်တဲ့အလုပ်ကိုင်ကိုကျမအိမ်မှာ၃နှစ်သွားလုပ်တယ်
လုပ်ပြီးရခါကျတော့အဲ့ဟိုလုံနေတုန်းချိန်မှာပဲပေါ့နော်မြန်မာပြည်မှာကျမတစ်ခါလေမိသားစုလည်းရှိရဆိုလာလဲပြီးဟိုလာလဲတယ်လဲတဲ့ခါကျတော့တနေ့ကျမတငယ်ချင်းနဲ့ဒီရှမ်းပြည်မှာ trekking သွားတယ် trekking သွားတဲ့ခါကျတော့အဲ့မှာဟိုစာဟိုကိုကလောကနေအင်းလေးကိုသုံးရက်ကြာတယ်ပေါ့နော်အဲ့မှာကြားထဲမှာညဆိုလို့ရှိရင်ရွာတွေမှာအိပ်ရပါတယ်အဲ့တော့တ냐ကျမတို့အဲ့ရွာမှာအိတ်တဲ့ခါကျတော့အိယာအမျိုးအိမ်ကအမျိုးသမီးတယောက်ကကျမတို့စာဝတ်တောက်ဖို့အတွက်သူကပြင်ဆင်တဲ့ခါကျတော့ကျမကအိမ်မီးဖို့ကြောင်တဲ့ကိုဝင်သွားတာပေါ့နော်စကားတွေပဲပြောမယ်သူဟင်းချက်တာတွေကိုလေ့လာမယ်ဆိုပြီးတော့ဟိုမီးဖို့ကြောင်တဲ့ဝင်သွားတော့ကျမအိမ်မှာဘာတွေ့လဲဆိုတော့သူကထင်းနဲ့ဖိုခနှောက်နဲ့ဟင်းသမင်းချက်စချက်တယ်အဲ့တော့အဲ့ဒီကမီးခိုးတွေကဟိုအများကြီးထွက်လာတယ်ပထမတော့ကျမအောက်အင်းပြီးတော့ဟိုစကားပြောချင်လို့နေနေတာပေါ့နော်ဒါပေမဲ့ဟိုအရန်ပြင်းထန်လာတော့ကျမလုံးဝမခံနိုင်တော့မီးခိုးကြောင်တွေကနေထွက်ပြေးရတာပေါ့နော်အိမ်ပြင်ကိုထွက်ရတယ်ဟိုစာချောင်းနေဆိုမျက်ရည်တွေကျပြီးတော့အဲ့တော့ကျမစဉ်းစားရအောင်ငါလေ့လာခဲ့တာဒီ environmental occupational health เนาะလေတုညဉ့်ဉန်းမှုတွေပါတယ်ပေါ့နော်ဒါပေမဲ့ဟိုများသောအားဖြင့်ဒီကားတွေကထွက်တဲ့စိတ်ယုံတွေကထွက်တဲ့လေတုညဉ့်ဉန်းမှုနဲ့ပတ်သက်တာလေ့လာခဲ့တာဒီအိမ်တွင်းတွေကထွက်တဲ့လေတုညဉ့်ဉန်းမှုကိုအော်မလေးလာခဲ့ဘူးပေါ့နော်ဆိုတော့ဒါလည်းပြဿနာတစ်ခုပဲဆိုပြီးတော့စိတ်ထဲမှာဝင်သွားတယ်ဝင်သွားပြီးအဲ့တော့ကျမအဲ့ tracking ပြီးသွားတော့ရန်ကုန်ပြန်ရောက်တော့အင်တာနက်ပေါ်တက်ကြည့်တာပေါ့နော်စာတွေပါဖတ်ကြည့်တော့အော်ဒီပြဿနာကြီးကတော်တော်ကြီးမားတဲ့ပြဿနာကြီးပါလားဆိုပြီးတော့ဟိုကျမဒီဟိုရှမ်းပြည်မှာ hiking သွားတော့ပုံရှိသေးတယ်တီဗီဟုတ်တယ်နော်Frank could we have that picture with the child sleeping on the floor of a kitchen. I think that was a bon Lena. Thank you, Frank. ဟုတ်တယ်ဟုတ်တယ်အဲ့ဒါကျမဟို tracking သွားတော့အိမ်မှာတဲဟိုဟိုကျွားမှာတဲတဲ့ခါကျတော့ဒီဟိုဟို channel ချမ်းတာပေါ့နော်ဆိုတော့ဒီဟိုကလေးတွေကလည်းအဲ့ဒီမီးပုံနားမှာပဲအိတ်ကြတယ်နောက်ပြီးတော့ဒီ exposure အရဆုံးပေါ့နော်ထိတွေ့ဒီမီးခိုးတွေနဲ့ထိတွေ့အများဆုံးကလည်းအမျိုးသမီးတွေဘာလို့ဆိုလို့ရိုးရတလေရအမျိုးသမီးတွေကပဲအဓိကနောက်ဟိုစာမီးပုံကြောင်ထဲမှာ hint မင်းချက်တယ်ဆိုအဲ့အမျိုးတွေ့တော့စိတ်ထဲမှာဒီသင်ထားခဲ့တဲ့ပညာရည်နဲ့သုံးမယ်ဆိုရှင်ဒါဟုတ်နော်အမျိုးသမီးရောကလေးရောကျန်းမာရေးထိခိုက်မှာပဲဆိုပြီးတော့ကျမအဲ့မှာဟို PhD ပွဲဟိုခေါင်းစဉ်တစ်ခုဟိုလှုပ်ချင်တဲ့ခေါင်းစဉ်တစ်ခုရှာတွေ့သွားတာပေါ့နော်ဆိုရှမ်းပြည်ကိုကျေးဇူးတင်ပါတယ်ဆိုတော့အဲ့ဒါပြီးတော့ကျမဟို PhD ခုနတီဗီပြောတဲ့အတိုင်းပဲဟိုစာကနေဒါမှာကျမ PhD လုပ်ခဲ့တာပါအဲ့ဒီခေါင်းစဉ်နဲ့အဲ့ဒီတပ်ပုံလေးဆိုလို့ရှင်ကျမတို့ဟိုတဲစီရတဲ့တဲဝင်စီရတဲ့ပထမဆုံးရတော့ ਆ ဆိုလို့ရှင်အဲ့ဟိုဟိုဒါတော်တော်ချဲ့ထားတာနော်အဲ့ခစ်တုံးကပုံတွေကတလောက်ကြီး resolution မကောင်းသေးဘူးဆိုတော့အဲ့မှာလဲကျမဆိုလို့တော်တော်စိတ်ထိခိုက်သွားတယ်ပေါ့နော်တူရင်းနေမီးခိုးတွေအများကြီးပဲကလေးလေးကအိတ်နေတယ်တစ်ဖက်ကကျင်တော့ဟာချစ်စရာကောင်းလိုက်တာကလေးလေးအိတ်နေတယ်ပေါ့နော်နောက်တစ်ဖက်ကနေကျင်တော့သူ့ခင်ဗျာဒီရွယ်လေးနဲ့ဒီမီးခိုးတွေကိုရှူပြီးတော့ပေါ့နော်သူ့ရဲ့အဆုတ်ထဲမှာဘလိုမျိုးရေရှည်ထိခိုက်တာတွေဖြစ်လဲဆိုတော့ကိုကလည်းသိပ္ပံပညာရှင်မဟုတ်ပေမဲ့နည်းနည်းတော့ဟိုလူဘေးအိမ်ရတော့နည်းနည်းသိတဲ့အတွက်ကြောင့်တော်တော်ကိုမိခင်တယောက်အနေနဲ့လည်းတော်တော်ကြီးကိုစိတ်ထိခိုက်သွားတယ်တဲဝဲအဲ့အကြောင်းနေဆက်မပြောခင်ပေါ့နော်ဒီတဲဝဲဆိုလို့ရှိရင်ဒါပွဲတွေလည်းမျိုးစုံယူခဲ့တယ်ပေါ့နော်ဒီကျမတို့မြန်မာပြည်မှာစာတော်ရဲထူးချွန်တဲ့လူတွေဆိုလို့ရှိရင်ပွဲတော်တော်များများယူခြင်းနဲ့ဒီပညာကိုစီးပူးခြင်းနဲ့စိတ်ကအရန်ပြင်းထန်နေပေါ့နော်ဒီမဟာပြည်ဝပွဲတွေပါရဲဆိုလို့ရှိရင်လည်းလိုချင်ကြတယ် PhD ဖြစ်ရတယ်ဆိုတာလွယ်တာမဟုတ်နော်ဟိုရင်နှစ်ပေါင်းများစွာလည်းပညာသင်ရသလို PhD program ကောင်းကောင်းဝင်ဖို့ဆိုလို့ရှိရင်လမ်းကြောင်းကလည်းအရှိကြီးပဲပေါ့နော်အရှိမှလည်းတခြားဘွဲ့ရရမယ်ဆိုတာတွေကလည်းအများကြီးပဲအတွေ့အကြုံတွေရှိရမယ်ဆိုတာလည်းရှိရဲဆိုတော့အားလုံးဒီနားထောင်နေတဲ့အထဲမှာလည်း PhD ရှောက်ဖို့စိတ်ဝင်စားတဲ့လူတွေလည်းပါရင်ပါမယ်ဆိုတော့နည်းနည်းလေးဖလှယ်ပေးပါလားသဲဝင်ရဲ့ PhD ရှောက်တဲ့လမ်းကြောင်း PhD ဘွဲ့တစ်ခုကိုဝင်ဖို့တချက်ပေါ့နော်ပြီးတော့ပြီးဖို့နှစ်ချက်အဲ့ဒါပြီးလို့ပြီးသွားလို့ရှင်လဲ PhD ကဘာလုပ်ကြလဲဆိုတာလေးကိုလဲစာပဲတင်ကြလားအဲ့ဒါလေးလဲနည်းနည်းပြောပြပေးပါ PhD ဝင်ဖို့ကြတော့လေဟိုဟိုကျမအကြံပေးချင်တာဒါဟိုလူငယ်တွေလဲဟိုလုံနေကြပါတယ်ဟိုဒီဟိုအခုခေတ်မှာဆိုလို့ရှိရင်အင်တာနက်မှာအကုန်လုံး information အချက်အလက်တွေအကုန်တင်ထားတယ်အဲ့တော့ကိုစိတ်ဝင်စားတဲ့ကြောင်းကိုစိတ်ဝင်စားတဲ့ program တွေကိုဟိုအင်တာနက်ပေါ်မှာအကုန်တက်
ဖတ်ကြည့်လို့ရတယ်အเจ้าနေရဲ့ website မှာပေါ့နော်ဟိုဘာစာရွက်စာတမ်းတွေတင်ရမလဲအခုဒီကျွန်မပြောတဲ့အတွေ့အကြုံကတော့ဒီအမေရိကနဲ့ကနေဒါဘက်ကိုများတာပေါ့နော်တခြားနိုင်ငံတွေတွက်ကြရင်တော့ဒီဟိုစာဟိုကိုရီးယားတို့ဂျပန်တို့ဩစတြေးလျတို့ UK တို့မှာသွားတက်မယ်ဆိုရင်တော့နည်းနည်းလေးဟိုတော့ဟိုစာကွာခြားမှာပေါ့နော်ဟိုဒါပေမဲ့ဟိုကျွန်မထင်တယ်ခက်ဆင်ဆင်နေပါပဲဟိုဟိုအမေရိကမှာကျတော့ဒီဟိုစာ PhD ဘွဲ့ဟိုရှောက်လို့ရှိရင်သူကစာမွေးဘွဲ့တစ်ခုယူရပါတယ်သူတို့ပြောတာ GRE လို့ခေါ်ပါတယ် Graduate Record Examination ဆိုတာယူရပါတယ်ဒါပေမဲ့အခုဒီတချို့အကြောင်းတွေကအဲ့ဒါကြီးမလိုတော့ဘူးဆိုပြီးတော့ဟိုလုပ်နေပါတယ်ဘာလို့ဆိုတော့အဲ့ဒါကြီးက standardize ဟို exam ဟိုစာမွေးဘွဲ့တွေပေါ့နော်ဒါသူ့ရဲ့ဒီလူတစ်ယောက်ရဲ့ဟို intelligence ကိုညံဟိုကလောက်တာမဟုတ်ဒါဒီစာမွေးဘွဲ့ကိုဖြည့်တတ်တဲ့လူတွေအမှတ်ကောင်းတဲ့လူတွေဖြစ်နိုင်တယ်ပေါ့နော်ဆိုတော့အဲ့ဒါတချို့ကြောင်းနေရအဲ့ဒါကြီးမစာမလုပ်မတောင်းတော့ပါဘူးဒါပေမဲ့ဟိုတောင်းတဲ့အချက်လက်တွေကဒီကျောင်းနေရ website တွေ program တွေမှာအကုန်လုံး like လေ့လာကြည့်ဖို့လိုပါတယ်ပေါ့နော်နောက်ပြီးတော့ဟိုအရေးကြီးတာကလေဒီကျောင်းနာမည်ကြီးတိုင်းသွားဖို့မလိုပါဘူးဘာလို့လဲဆိုတော့ဒီပါဂူပွဲလောက်တယ်ဆိုတာကဒီကိုယ့်ရဲ့ဒီဘာသာရပ်ကိုတည်တည်ချာချာကိုဟိုလေ့လာမဲ့ဆိုတော့ဒီ program ရဲ့ဆရာရယ်ပေါ့နော်ဆရာသူမို့ဆရာမပေါ့နော်ကိုယ့်ကိုကြည့်ချက်လုပ်ပေးမဲ့ supervisor ကောင်းဖို့ဟာအရင်အင်မတန်အရေးကြီးပါတယ်ဘာလို့လဲဆိုတော့စဉ်းစားလို့ရှင်ပါဂူပွဲလောက်လို့ရှင်တော့9နှစ်တချို့ဆိုရင်6နှစ်9နှစ်10နှစ်လောက်ကြနိုင်နေဆိုတော့ဒီအချိန်မှာတော်တော်စိတ်ဆင်းရဲနေဒါကိုယ့်ရဲ့ဘဝအများကြီးဆုံးရှုံးသွားမှာပေါ့နော်ဆိုတော့ဒီ program ဒီကိုလေ့လာခြင်းနဲ့ဘာသာရပ်မှာနာမည်ကြီးတဲ့ program ကိုရှောက်တာပို့ပြီးတော့အရေးကြီးတယ်နောက်ပြီးတော့ဟိုဆရာ supervisor ကောင်းဖို့အရေးကြီးတယ်ပေါ့နော်ဟိုလူတိုင်းကတော့ဟို Harvard တက္ကသိုလ်ဆိုလို့ရှိရင်သိကြတယ်သွားချင်ကြတယ်ဒါပေမဲ့ Harvard မှာဟိုတက္ကသိုလ်မှာဟိုနာမည်မကြီးတဲ့ဟိုဘာသာရပ်တွေရှိတယ်ဆိုအဲ့မှာသွားပြီးတော့ဟိုလေ့လာရင်ဘာမှသိထူးမှာမဟုတ်ဘူးပေါ့နော်နောက်တစ်ခု chat ဟိုဒီမှာပြောချင်တာကဒီခုနဟို supervisor ကြီးကြက်တဲ့လူကောင်းဖို့ပေါ့နော်ဘာလို့ဆိုတော့ကျမအလှည့်တုန်းကတော့တော်တော်ကန့်ကောင်းတယ်လို့ပြောရမှာပေါ့နော်ကျမ supervisor အင်မတန်ဟိုစိတ်သဘောထားကောင်းတယ်ကျမရဲ့အလုပ်ကိုအလေးထားတယ်ပေါ့နော်ဒါပေမဲ့ဒီကိုတိတဲ့တကယ်ချင်းနေဟို PhD လုပ်တဲ့လူတွေထဲမှာဟိုအဲ့လိုကိမဟိုကံမကောင်းတာတွေရှိတယ်ဒီလိုတိတ်ပြီးတော့ဆက်ဆံမှုဟိုမကောင်းတာတွေပေါ့နော်ဟို supervisor နဲ့အဲ့ခါကျရင်လည်းတကယ်ဆိုးရတဲ့အချိန်ပဲဖြစ်ပါတယ်ပေါ့နော်ဆိုတော့အကဲဒီဟိုတက္ကသိုလ်တွေနော် program နဲ့ဝင်သွားပြီဆိုလို့ရှိရင်ဒီဆရာကြီးကြက်ခဲ့တဲ့ចောင်းသားတွေဒါမျိုးကြီးကြက်နေတဲ့ចောင်းသားတွေကိုဆက်သွယ်ပြီးတော့ဒီဆရာကဟိုစာဆက်ဆန္ဒကောင်းလားကိုယ့်အလုပ်ကိုအလေးထားလားဆိုပြီးအဲ့လိုမျိုးတွေဟိုစုံစမ်းမေးဖို့လိုတယ်ဆရာကိုလည်းဟိုစာဆက်သွယ်ဖို့လိုတယ်ဘာလို့ဆိုဟိုအဲ့စီဟိုဆရာဖြစ်ဖြစ်ဆရာမဖြစ်ဖြစ်ပေါ့နော် supervisor ပေါ့နော်ဒီသူ့ရဲ့ website ကိုလည်းကြည့်သူလုပ်နေတဲ့ဘာသာရပ်တွေကလည်းဟိုစာခေါင်းစဉ်တွေကလည်းကိုလုပ်တာနဲ့ကိုက်နေလားဟိုစိတ်ဝင်စားမှုတူလားတိတိကျကျဖတ်ပေါ့နော်ဖတ်ပြီးတော့ဟိုသူတို့ကိုလည်း email ရေးပြီးတော့ဟိုစာဒီဟိုထားပါအောင်ဟိုရှောက်ရမယ့် deadline ကဟို December 1ရက်နေ့ဆိုလို့ရှင် November 30ရက်မှာသွားပြီးတော့ contact မလုပ်နဲ့ပေါ့နော်အစရေကဒီ relationship ကဟိုစထူထောင်ရမှာပေါ့နော်ဆိုတော့ဟိုဒီ6လမတိုင်ခင်ပဲဖြစ်ဖြစ်စပြီးတော့အစီအစဉ်ဝင်စားတဲ့ supervisor ကို email ရေးကျွန်မစိတ်ဝင်စားပါတယ်ကျွန်တော်စိတ်ဝင်စားပါတယ်ရေးပြီးတော့ဟိုကိုယ့်ရဲ့ CV တွေပါလေထည့်ပေးဆိုသူ့ဘက်ကတိတ်ပြီးအလုပ်လုပ်ဆရာမလိုဘူးပေါ့နော်ဘာဖြစ်လို့စိတ်ဝင်စားပါလဲဆိုအဲ့တော့ဟိုနောက်ပြီးတော့ကျောင်းလျှောက်လို့ရှင်လဲတစ်ခုတည်းပဲမလျှောက်ပါနဲ့ဘာလို့လဲဆိုတော့အကယ်ကိုဝင်ကျင်တဲ့ program ဝင်လို့ရှင်အချိန်တစ်နှစ်ဆုံးရှုံးသွားမယ်ပေါ့နော်ဆိုကျမတို့ဆိုလို့ရှင်ကျောင်း3ကျောင်း5ကျောင်းရှောက်တယ်ရှောက်ပြီးတော့အဲ့ဒီကနေဝင်တဲ့ကျောင်းကိုကျမတို့က top ပေါ့နော်ဟိုဝင်ခြင်းဆုံးကျောင်းကိုရွေးဟိုရွေးလိုက်တယ်ပေါ့နော်ဆိုတော့ဟိုဒီအဲ့ဒါမဟာပွဲနဲ့ဒီပါရဂူပွဲနဲ့ကနည်းနည်းဆင်ပါတယ်ဒါပေမဲ့ပါရဂူပွဲမှာဘာကွာသွားလဲဆိုတော့ဒီဟို supervisor နဲ့ဒီဆက်သွယ်အပိုများတာပေါ့နော် now TV မေးရဲ့တစ်ချက်ကဒီပါရဂူပွဲလုပ်နေတဲ့အချိန်မှာဘာတွေအရေးကြီးလဲဆိုတော့အရေးကြီးတဲ့အချက်တွေအများကြီးပဲဒါပေမဲ့ဟိုတစ်ခုပြောချင်တာကကျမတို့ဆိုပြောကြရပေါ့နော် PhD လောက်တာမာရသွန်ပြေးတာ ਨੇ တူတူပဲပေါ့နော် sprint လောက်တာမဟုတ် sprint ဆိုဒီ100မီတာပေါ့နော်ဒီကနေ A point A ကနေ point B ကိုမြန်မြန်ပြေးအမြန်ဆုံးပြေးဒီ PhD လောက်အဲ့လိုမျိုးအမြန်ပြေးရင် energy တွေကုန်သွားမယ်ဘာမှနောက်ပြီးရင်
ဆက်မလုံနိုင်တော့ဘူးမာရသွန်ဆိုတော့ဒီစိတ်ရှည်ရှည်ထားပြီးတော့เนาะစားရည်လည်းအများကြီးဖတ်ရတယ်အဲ့မှာဟိုအများကြီးလေးလာရတယ်နောက်အများတန်းလည်းမအောင်မြင်ဘူးကိုစာတန်းနေတင်နေဆိုလဲဟို publication မထွက်ဘူးကိုလုတ်တဲ့ data တွေကလည်းဟိုထင်တဲ့အတိုင်းဟိုမအောင်မြင်ဘူးမထွက်လာဘူးဆိုတော့ဟိုဟိုကျွန်တော်ဆိုဟိုအများကြီးပြောရဲဟို failure တွေရှိရဲပေါ့နော်ပျက်စီးသွားတာရှိရဲဒါပေမဲ့ကျွန်တော်တို့ကဒီ failure တွေကိုထုတ်မပြအောင်ထုတ်မပြတော့လူတွေကចောင်းသားတွေက failure ဖြစ်ရင်တယောက်တည်းရှက်နေပြီးတော့ဟိုစိတ်ဓာတ်တွေကြာကြာပဲပေါ့နော်ဒါပေမဲ့ဟိုပါကူပွဲလုပ်တဲ့အချိန်မှာ failure တွေအများကြီးရှိပါတယ်ဒါပေမဲ့ဒီ marathon လို့ပဲဖြည်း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 နဲ့လိတ်လေးတကောင်ဟိုသွားတယ်လို့ပေါ့နော်ဖြည်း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 နဲ့ဒီဟိုစာလွတ်လပ်ကူကူ give up ပေါ့နော်မလုပ်ဘဲနဲ့သွားဖို့အင်မတန်လိုပါတယ်နောက်တစ်ချက်သီးပြီးမေးတာကပြီးသွားလို့ရှင်ရောဘာလုပ်လို့ရလဲဆိုတော့အဲ့ question ကအဲ့မေးကအရန်ဟိုစာဟိုဟိုအရေးကြီးပါတယ်နောက်ပြီးတော့ဟိုစာဟိုကျမတို့ဆိုလဲကိုကိုကိုပြန်မေးရယ်ပေါ့နော်ဘာဖြစ်လို့ PhD လုပ်ခဲ့တာလဲအခုဘာအလုံးမှလဲရှာလို့မရတော့ဘူးဟိုဘာပဲဖြစ်ဖြစ်ပေါ့နော်ဘာဆိုဟိုအရင်တော့ဆိုလို့ရှိရင်ပါကူပွဲလုပ်ပြီးသွားလို့ရှိရင်ဒီဆရာလိုင်းလိုက်တယ်ပေါ့နော် professor ဟိုတက္ကသိုလ်ရေမှာ professor ဖြစ်တယ်ဒါပေမဲ့အခုက PhD ပွဲရာလဲပို့ပို့များလာတယ်ဟိုစဉ်းစားကြည့်ပေါ့နော်ဟိုဆရာမသူတို့ဆရာတယောက်ကစာသင်နေလို့ရှိရင်သူတို့ဟိုကြီးကြပ်ထားတဲ့ចောင်းသားတွေအားသူတို့ရဲ့ lifetime မှာ9ယောက်10ယောက်เนาะအယောက်20ရှိမယ်ပေါ်ပွားလာတာပေါ့เนาะဒါပေမဲ့ဒီတက္ကသိုလ်ရဲ့မှာဒီ professor position တွေအားဒီတိုင်းပဲထပ်မပွားလာဘူးဆိုတော့ဟိုဆရာအလုပ်တရားဒီဆရာဟိုဆရာ line ဟို professor line လုပ်ဖို့ကဟိုတိတ်ပြီးတော့အများကြီးမရှိဘူးပေါ့เนาะဆိုတော့အခုပို့ပို့ပြီးတော့ဒီပါကူပွဲရတဲ့လူတွေကဒီ academia ပေါ့เนาะဒီဟိုဆရာဟိုပညာရေး line ကနေထွက်ပြီးတော့ဒီဟိုဆရာ private sector ပေါ့เนาะဟိုဆရာ public ကဟိုအလုပ်တွေမှာလုပ်တယ်ဒါ industry မှာလုပ်ရင်လုပ်တယ်နောက်ပြီးတော့ဒီအစိုးရရုံးတွေမှာလုပ်တာတွေလည်းရှိတယ်တချို့ကြလည်းတို့ကတို့အဖွဲ့တွေအဖွဲ့စည်းထောင်ပြီးတော့ NGO တို့ consulting တို့လုပ်တာတွေလည်းရှိပါတယ်ဆိုတော့ဟိုကျွန်တော်တို့ဟိုအမြန်ပြောပါတယ်ဒီကျောင်းနေရာလဲဒါ ई စတင်ရတော့မယ်ပေါ့နော်ဒီဟို career ကိုဒီ academic ကြီးပဲဟိုဟိုဟိုတင်ပေးလို့မရဘူးပေါ့နော်ဘာဆိုတော့ဒီ academic ထဲမှာဒီပညာရေးလမ်းကြောင်းကအလုပ်တွေကဟိုရှာပါတယ်ဆိုတော့တခြားဟို careerဟိုတွေကိုလည်းဟိုပြောပြပေးရမယ်ပေါ့เนาะအဲ့ဒါမှာပါရဂူပွဲလုပ်တဲ့လူတွေကလည်းဒါကိုနားလည်အောင်ပေါ့เนาะဟုတ်တယ်မိပါတယ်ဆိုလို့ရှင်အာဆရာဝန်ကြီးတွေပေါ့เนาะဒီမှာပမာပြီမှာဟိုတဲဝင်းတို့စပြီးတော့ဒီဟို interdisciplinary research တို့ပါရောဆိုလို့ရှင်ဆိုတော့တဲဝင်းဆောဆောပြောသလိုပဲဟိုစိမ့်နေတယ်ပေါ့เนาะဒါအသက်ပေါ်လာတဲ့ဟိုဘာသာရက်တွေလည်းဖြစ်တယ်ဒီလိုမျိုးဟိုကြားဘူးတာလည်းမရှိဘူးအာပြီးရင်ဒီသူတည်းနေတနာပြုဆိုလို့ရှင်ဒါအာတဲဝင်ဆို feel လေးကိုစဉ်းရတာ၄ပါးရှိရပါတော့เนาะဆိုတော့အာမိဘတွေကပထမဒါလုပ်မယ်ဒီဟာကိုရွေးချယ်တယ်ဆိုတော့ဘာပြောခဲ့လဲအာကျမမိဘတွေကတော့ကျမတို့တော်တော်ဟိုစာဟို freedom ပေါ့เนาะအင်မတန်ပေးတယ်ဟိုဟိုစိတ်ဝင်စားတာလို့ဟိုဒါကိုကကို pressure ဟိုပထမတော့ကိုကကို pressure ပေးရပါတော့ဟိုဥစားဒီတိတ်ပန်အတန်းနေလဲကြိုက်တယ်အမှတ်တွေလဲကောင်းတယ်မိဘလဲဆရာဝန်ဆိုငါဆရာဝန်ဖြစ်တဲ့နယ်ဆိုတာဒါကိုကကို pressure ပေးတဲ့ pressure ပါမိဘတွေကဒါလောက်ရမယ်ဘာလောက်ရမယ်ဆိုတာဟိုမရှိဘူးပေါ့နော်ဒါပေမဲ့တခုဒီဟိုတခုကွာကြတာကြတော့ကျမဒီဟိုဝီလမ်မယ်ရီရောက်လာတဲ့ခါကြတော့ဒီဘက်ကတက္ကသိုလ်ရောက်လာတဲ့ခါကြတော့ဒီမှာကျမဘာရီမျက်လုံးပွင့်သွားလဲဆိုတော့ဘာသာရက်တွေအများကြီးရှိတယ်နောက်ပြီးတော့ဒီ interdisciplinary ကိုလည်းတသက်လုပ်လို့ရတယ် interdisciplinary ဆိုတော့ဒီဘာသာရက်နဲ့ပဲပေါင်းစုပေါင်းဆက်ထားတဲ့ဟိုဟာဟိုဟိုဟာဟို feel နဲ့ပဲတခုပေါ့နော်ဟိုဆိုတာဟိုဟိုဒီဟိုထပ်ပေါင်းဟိုစာပထဝီဆိုပထဝီပဲလောက်ရမယ်မဟုတ်ဘူး chemistry ဆို chemistry ပဲလောက်ရမယ်မဟုတ်ဘူးကိုယ့်ရဲ့ခေါင်းစဉ်ပေါ်မှာမူတည်ပြီးတော့ဟိုပထဝီဟိုထပ်ပေါင်းကျမရဲ့ပါရဂူပွဲဆိုလို့ရှင်ကျမကိုကြီးကြပ်ပေးရဆရာဟိုရှိတယ်နောက်ပြီးတော့အဲ့ဒီမှာ
ဟိုစာဟိုကော်မတီပေါ့နော်ဖွဲ့ထားတယ်ဆရာ3ယောက်ရှိတယ်ကျမရဲ့ဟိုဟိုအဓိကဟို supervisor ကဟိုပြည်သူ့ကျန်းမာရေးဟိုဌာနကဒုတိယကကြတော့ဟို policy ဘက်ကเนาะ policy တွေပိုင်းလုပ်တဲ့အပိုင်းကဟိုနောက်တတိယဆရာကြတော့ engineering ဆရာဝင် sorry ဆရာဆိုတော့ဟိုအဲ့လိုမျိုးဟိုဟိုစာဘယ်လိုပြောမလဲဟို buffet လိုမျိုးပေါ့เนาะ buffet စပွဲလိုမျိုးပေါ့เนาะအဲ့လိုဥပမာပြောမယ်ဆိုနှိုင်းရှင်မယ်ဆိုလို့ရှိရင်ဟိုစပွဲကိုသွားပြီးတော့ကိုကြိုက်တာလေးတွေထည့်ပြီးတော့ဟိုစိတ်ဝင်စားတာလေးတွေဘာသာရက်လေးတွေပေါင်းဆက်ပြီးတော့ဟိုလေ့လာလို့ရတယ်ဆိုတော့အဲ့ဒီအပိုင်းကတော့ဒီကျမရဲ့ဟိုဒီမြန်မာနိုင်ငံမှာအဲ့လိုမျိုးပြန်ပြောရင်တော့နည်းနည်းနားလည်ဖို့နည်းနည်းတော့ခက်ခဲတာပေါ့เนาะဒါပေမဲ့အများသောအဖြစ်အဖေမေကတော့ဟိုကြိုက်တာလို့ဒီကျမသဘာဝပတ်ဝန်းကျင်ကြိုက်တယ်ဆိုတာလည်းသူတို့သိတယ်ကျမတို့ဆိုတစ်ချိန်လုံးမြန်မာနိုင်ငံမှာသဘာဝပတ်ဝန်းကျင်နဲ့ပတ်သက်တာတွေဆိုသတင်းတွေဆိုတစ်ချိန်လုံးပို့တယ်ဟိုကျမကဒီလိုပဲဟိုခွဲဒီဟိုစာမြန်မာနိုင်ငံမှာကျတော့ကျမခွဲပြတာပဲဟိုရှင်းပြရတာတစ်ခုပဲရှိတယ်ပေါ့เนาะခုနကစောစောကကျမပြောသလိုပဲဟိုတဘာဝပတ်ဝန်းကျင်လို့ပြောလိုက်လို့ရှင်လူတွေကအစိမ်းတဘာဝပတ်ဝန်းကျင်ကိုမြင်တယ်အစိမ်းဆိုတာ green environment ပေါ့เนาะ green environment ဆိုတာခုနကပြောတဲ့တော်ထိမ့်သိမ်းရေးတိရစ္ဆာန်တွေမျိုးမတုံးသွားအောင်လုပ်တာတွေကျမကျတော့ brown environment လုပ်တယ်ဆိုတော့အဲ့ဒါကိုတော့နည်းနည်းရှင်းပြရတယ် brown environment ကျတော့ဒီဟိုဘာလို့ပြောတာလဲဆိုတော့ဒီညိုသွားတဲ့ဟိုတဘာဝပတ်ဝန်းကျင်ပေါ့ဘာဖြစ်လို့ညိုသွားတာလဲဆိုတော့လူတွေကလှုပ်လို့ပေါ့เนาะလူရဲ့လှုပ်ရှားမှုတွေကြောင့်เนาะဒီတဘာဝကြီးကညစ်ပတ်သွားတယ်အဲ့ညစ်ပတ်သွားတဲ့တဘာဝကြီးကဟိုပြည်သူဟိုလူတွေရဲ့ကျန်းမာရေးကိုပြန်လာထိခိုက်တယ်ဆိုတော့ဒီတန်တရာကြီးလိုလဲနေတာပေါ့เนาะအဲ့ဒါကြီးကိုကျွန်မကဟိုလေ့လာနေတာဆိုတော့အဲ့လိုမျိုးတော့ပြန်ပြန်ပြီးရှင်းပြရတာပေါ့เนาะသိပ္ပံပညာရှင်တယောက်ဆိုတာသူသေသနာလည်းပြီးပါတယ်ဒီသင်္ချာတို့ဘာလို့လဲအစွမ်းရှိရတယ်ပေါ့နော်ဒီကျမတို့ဒီအခုခစ်စကားနဲ့အရင်တော့မသိခဲ့ပါဘူးကျမလည်းကလေးတွေတိရကလေးတွေရှိလို့သိတာကလေးတွေကအခုဆိုလို့ရှိရင် STEM ပေါ့နော် STEM Science Technology Engineering Mathematics ကအရေးကြီးတယ်ဆိုပြီးအခုပြန်ပြီးတော့ဖြစ်လာတယ်ပေါ့နော်အရင်တော့ကတော့ Arts ပိုင်းကိုတွန်းကြတယ်သူတို့ပြန်အနောက်နိုင်ငံပညာရေးအခုကြတော့ဒီကျမတို့အရှေ့တိုင်းမှာကတော့ဒီသိပ္ပံတို့သင်္ချာတို့ဆိုတာမပြတ်သွားပါဘူးအများကြီးတွန်းနေတာအနောက်နိုင်ငံမှာတော့တွန်းအားရောခဲ့တဲ့အခုကြပြန်တွန်းနေအဲ့ဒါတစ်ဖက်ပေါ့နော်နောက်တစ်ဖက်ကကြည့်လို့ရှိရင်တော့ဒီအမျိုးသမီးတွေအနေနဲ့ဒီ STEM ပညာရပ်ထဲမှာပါဝင်ပြီးတော့လှုပ်ရှားနေတယ်ဒီဘွဲ့တွေယူကြတယ်ဒီလိုမျိုးလှုပ်လှုပ်တည်ထဲမှာဝင်ပြီးတော့ထဲထဲဝင်ဝင်လှုပ်တယ်ဆိုတာကဘာတဝမ်းကြည့်လိုက်လို့ရှိရင်နည်းသေးတယ်လို့ပြောရမှာပေါ့နော်ဆိုတော့အမျိုးသမီးတူအနေနဲ့ဒီ STEM ပညာရပ်ထဲမှာဝင်ပြီးတော့ပညာစီးပူးတယ်အခုဆိုလဲသူတင်နာလုပ်တယ်အလုပ်လုပ်တယ်ဆိုတာတချို့အခက်အခဲတွေကြုံရလားprejudice ပေါ့နော်ခွဲခြားခံရတာတွေရှိလားအဲ့ဒါကိုတဲဝင်ဘယ်လိုမြင်လဲမသိဘူးဒီတော်ရဲ့ဒီကိုပိုင်အတွေ့အကြုံမှာတော့ဟိုကံကောင်းတယ်လို့ပဲပြောရမှာတော့မသိဘူးဟိုဒီအတွေ့အကြုံမှာတော့ဒီလိုတိတိတတ်တာကြီးဒီလိုအားမခွဲခြားဆက်ဆံတာတော့မခံခဲ့ရပါဘူးဒါလဲတို့တစ်ခုအကြောင်းရင်းတစ်ခုရှိတာကတော့ဒီ Taiwan study လုပ်တဲ့နေပယ်ကဟိုဒီအားမ balance ကတိတ်မဆိုးပါဘူးဟိုမျိုးသမီးတွေလည်းရှိရမျိုးသားတွေလည်းဟိုရှိပါတယ်မျိုးသမီးအများကြီးရှိရနောက်ဟိုအထူးသဖြင့်ဒီကြီးသူကျန်းမာရေးဆိုလို့ရှိရင်မျိုးသမီးတွေတော့ပိုတော့များနေသေးတယ်ဆိုတော့ဟိုတိတ်ပြီးတော့ဟိုကိုပိုင်အတွေ့အကြုံတော့မရှိခဲ့ဘူးပေါ့နော်တိတိကျကျတိတိတော်ပါကြီးပေါ့နော်တတ်တာကြီးဒါပေမဲ့ جماعه ဘာကိုတော့အတွေ့အကြုံရှိလဲဆိုတော့ဒီ جماعه ဟိုတို့လုတ်တဲ့နေရာတွေကဒီဖွံ့ဖြိုးဆဲတဲ့နိုင်ငံတွေနော်ဝေးလံတဲ့ဒေသတွေမှာလုတ်တယ်ဆိုတော့အဲ့လိုမျိုးနေရာတွေမှာတော့ဟိုစာရေးရှိရပေါ့နော်ဒီဆွဲနေတဲ့သတ်မှတ်ချက်တွေတော့ရှိရဲ့ဟိုဒီအမျိုးသမီးဆိုဒီလိုဒါအလုပ်လုပ်ရမယ်အမျိုးသားဆိုဒီလုပ်လုပ်ရမယ်ဆိုအဲ့လိုမျိုးဟာတွေတော့ဟိုဟိုစာတွေ့ကြုံဘူးပါတယ်ဥပမာပေါ့နော်ဟိုကျမကဒီဖီတဲ့ဟိုစာအကွင်းနဲ့ဆင်းနေဆိုလို့ရှင်ဒီလေတုညံ့ညံ့မှုတိုင်းနဲ့ဆက်တည်ပါတယ်ဟိုခြိုင်ရတာပေါ့နော်ဟိုခိုင်ကြံပြက်လို့ရှင်လဲပြင်ရတယ်အဲ့ခါကြာလို့ရှင်ဘေးနာပတ်ဝန်းကျင်ကဟိုပြောတာတွေပါရှိရပါတော့ယောက်ျားလေးတယောက်ကိုပေးလိုက်ယောက်ျားလေးလို့ရင်မြန်တယ်
အဲ့လိုမျိုးတွေပြောတာတွေရှိတယ်ပေါ့နော်ဆိုပြောပုံစံအမျိုးသမီးအရာတွေကဒီဆက်တွေမကင်တက်ဘူးအမှန်ဆိုဒါကျမဟိုလုတ်ထားတဲ့ဆက်ပေါ့နော်ဟိုစာဆက်သွဲထားဟိုကျမဟိုတီထွင်ထားတဲ့ဆက်ပေါ့နော်ဆိုဒီအရာကိုကျမနားလည်တဲ့ဟိုပစ္စည်းတစ်ခုဖြစ်တယ်ပေါ့နော်ဆိုတော့အဲ့လိုမျိုးတွေရှိတယ်ဆိုတော့ဟိုခိုင်ကြလို့ရှိရင်ခေါင်းထဲတွေပါရေအဲ့ဟိုဆွဲနေတဲ့သတ်မှတ်ချက်တွေကဝင်သွားတာပေါ့နော်ခိုင်ကြရင်ကိုကဟိုခက်ခဲတဲ့ပြဿနာကြီးကလုံနေတာကြာနေလို့ရှိရင်သူတို့ပြောတာများမှန်မလားပေါ့ငါမျိုးသမီးဖြစ်နေလို့နှေးနေတာများလားဆိုပြီးတော့ကိုယ့်ကိုယ်ပြန်ပြီးတော့ self doubt တွေပြန်ပြီးတော့ဟိုဝင်လာတာရှိတယ်ပေါ့နော်ဆိုအဲ့ဒါတွေကတော့ဟိုစာတွေ့ကြုံဘူးပါတယ်ဟိုနောက်ပြီးတော့ကျမအလုပ်မှာလဲဟိုစာဟိုကွင်းစင်းတဲ့ဘာညာဆိုလို့ရှိရင်ဟိုဥပမာပေါ့နော်ဒီမှာမလာဝီနိုင်ငံမှာအာဖရိကမှာရှိတယ်မလာဝီနိုင်ငံမှာဆိုကွင်းစင်းတယ်ကွင်းစင်းလို့ရှိရင်ကျမဒီဟိုစာဟို service ဟိုလုပ်တဲ့ဟိုစာဟိုလူတွေကိုခေါ်ရတာပေါ့နော်ခေါ်ရခါကြလို့ရှိရင်ကျမပြော supervisor 2ယောက်လို့ခေါ်မယ်ပေါ့နော်အဲဆို team ကအကြီးဟိုလူ12ယောက်ရှိတယ်ဆိုတော့ခွဲလိုက်ပြီးတော့ supervisor 2ယောက်ခေါ်မယ်ဆိုလို့ရှိရင်အများအမ်းပဲအဲ့လိုမျိုးဟိုကျမကိုအမျိုးသား2ယောက်ပေးရယ် supervisor ကိုဆိုကျမပြန်ပြောဘာဖြစ်လို့အမျိုးသား2ယောက်ဖြစ်နေလဲအမျိုးသမီးရောပေးလို့မရဘူးလားဆိုလို့ရှိရင်ဒါအမျိုးသမီးကသူကပြန်ပြောရပါတော့အမျိုးသမီးကဒေလုတ်တွေမလုပ်နိုင်ရောလုတ်ကျန်းနေเนาะဒီလိုဟိုခီးတွေမသွားနိုင်ဘူးအဲ့လိုမျိုးပြောတာရှိရယ်ဆိုတော့ကျမကတော့တက်နိုင်တဲ့လောက်တော့ဟိုဥစားကို training လုပ်တဲ့အထက်မှာဒီလိုဥစားဟို capable ဖြစ်တဲ့เนาะအမျိုးသမီးရှိတယ်လုတ်ချင်တဲ့အမျိုးသမီးရှိရယ်ဆိုရင်တက်နိုင်တဲ့လောက်တော့ဒီဟိုဥစားဟိုဒီဟိုဆွဲနေတဲ့သတ်မှတ်ချက်တွေကိုဖြည့်ဆည်းနိုင်အောင်ပေါ့เนาะ stereotypes တွေပေါ့เนาะ gender stereotypes တွေကိုဖြည့်ဆည်းနိုင်အောင်เนาะတက်နိုင်တဲ့လောက်တော့ကိုယ့်အလုပ်မှာဟိုလုပ်ပြရတယ်ပေါ့เนาะအဲ့လိုတော့ရှိပါတယ် Thank you Tawei. Tawei ဟိုဒီ PhD ဘွဲ့ကိုယူခဲ့တဲ့သုတေသနဖြူတဲ့နေရာတော့အိန္ဒိယပေါ့เนาะအိန္ဒိယမှာလည်းဒီအိန္ဒိယမှာရှိတဲ့ညဉ့်ဉန်းမှု household evolution ကိုကြည့်ခဲ့ဆိုအဲ့ရဓာတ်ပုံလေးနည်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 းကြည့်ပြီးတော့ဒီလုတ်ခဲ့တဲ့သုတေသနအကြောင်းလေးလည်းနည်းနည်းရှင်းပြပေးပါအောင် Frank, could we get pictures from this India research, please? ဟုတ်ကဲ့အဲ့ဒီပုံကကြတော့ဒီကျမတို့ဟိုစာပါရဂူပွဲလောက်တော့ကျမဟိုလေးလာခဲ့တဲ့ဟိုရွာတွေမှာရိုက်ထားတဲ့ပုံမှာဟုတ်ကဲ့အ Sorry. ဲ့ဒီရွာကလေ Please go ahead, though. And sorry, there's a bit of a lag on my internet, so sorry about that. Can we all pause right. on this one, Frank, and maybe Thea can talk a little bit about this because this looks very cute. Thea, ဒီဟာလေးကိုနည်းနည်းရှင်းပြပါဦး။ဟုတ်ကဲ့ဆိုတော့ဟိုဒါကကျမဒီဟိုပါရဂူပွဲလောက်တုန်းကဟိုကွင်းဆင်းပြီးတော့ data အချက်လက်တွေကောက်ရပါတယ်ကောက်တဲ့ခါကျတော့အဲ့ဒီဟိုအိန္ဒိယမှာဒီကာနာတကာဆိုတဲ့ဟိုပြည်နယ်ရှိတယ်ပေါ့နော်အဲ့ဒီမှာဟိုရက်ရွာကိုသွားတယ်ရက်ရွာကရွာမှာကျမက data ကောက်တာပေါ့နော်ဟိုအများတန်းမှာပဲကျမတို့သူတို့မှာဆိုလို့ရှိရင်အဲ့ရွာတွေမှာဆိုလို့ရှိရင်သူတို့ဟိုနိုင်ငံခြားသားကိုမမြင်ဘူးအဲ့တော့ဟိုစာဟိုကျမလာတာတွေ့လို့ရှိရင်အင်မတန်ထူးဆန်းနေတယ်ပေါ့နော်ဆိုတော့ဟိုသွားသွားချင်းဆိုတပတ်လောက်ဆိုအဲ့လိုပဲအနောက်မှာကလေးတွေဟိုပပလာတယ်အထူးသဖြင့်ပေါ့နော်ဟိုအနောက်ကကျမဘဲသွားသွားပါလာတယ်အိမ်နဲ့သူများအိမ်နဲ့သွားပြီးတော့လေးလာတယ်ဆိုတော့သူအပြင်မှာထိုင်နေရစိတ်ရှိရှိနဲ့အဲ့တော့ဟိုစာအများတန်းဆိုကျမဆိုတော်ဖို့လွယ်ထဲမှာဟိုကလေးတွေကြိုက်တဲ့မုတ်တွေပါတယ်ယူသွားတယ်ဆိုတော့ဒါမဲ့ဟိုဟိုရွာမှာကြာကြာပေါ့နော်ဟိုတစ်လနှစ်လလောက်နေလိုက်ရင်တော့သူတို့ကိုယ်ပြင်းသွားပါတယ်စိတ်မဝင်စားတော့ပါဘူးဒါမဲ့ဒီတစ်ပတ်နှစ်ပတ်လောက်ဆိုနော်သူတို့အနောက်ကနေတစ်ချိန်လုံးလိုက်နေတယ်ဘာမှသူတို့နဲ့လည်းစကားပြောလို့မရဘူးပေါ့ဆိုတော့သူတို့အင်္ဂလိပ်စကားလည်းမတက်ဘူးကျမကလည်းသူတို့ရဲ့ဒီ local စကားမတက်ဘူးဒါမဲ့ဟိုအဲဟိုဟန်နေဟိုဟာရင်းနဲ့လုတ်ပြပေါ့နော်မုတ်တွေကျွေသူတို့ကလည်းသူတို့အိမ်ကိုလိုက်ခေါ်ပြအဲ့လိုကြီးရှိပါတယ်ဆိုတော့ဒါကဟိုကျမဟိုဟိုစာပါရဂူပွဲလောက်တုန်းကအတွေ့အကြုံဟိုရှိခဲ့တဲ့ဓာတ်ပုံလေးတစ်ခုပါမေဂူနာတီဗီပြောတာဟိုအိန္ဒိယနိုင်ငံမှာဟိုလုတ်ခဲ့တဲ့လေးလာမှုပေါ့နော်အဲအဲ့ဒီဟာကဘာနဲ့ပတ်သက်လဲဆိုတော့ဒါဟိုခုနတီဗီပြောတဲ့အတိုင်းပဲဒီစွမ်းအင်နဲ့ပတ်သက်တဲ့ဒီအိမ်သွင်းထဲမှာသုံးတဲ့စွမ်းအင်နဲ့ပေါ့နော်ဒီအိန္ဒိယနိုင်ငံမှာဆိုလို့ရှိရင်ဒါဟိုအမှန်ဆိုလို့ရှိရင်နိုင်ငံအနေနဲ့ကြည့်မယ်ဆိုလို့ရှိရင်ဟိုစာ
ဒီမတန့်ရှင်းတဲ့စွမ်းအင်တွေသုံးတာလူရဲ့အများဆုံးနိုင်ငံလို့ပြောလို့ရပါတယ်။အဲ့မတန့်ရှင်းတဲ့ဟိုစွမ်းအင်ဆိုတာဘာကြီးပြောတာလဲဆိုတာဒီထင်းတို့မီးသွေးတို့နားနွားချီးတို့နော်ဟိုသုံးပြီးတော့ဖိုခနှောက်မီးဖို့နဲ့ဟိုသုံးပြီးတော့ဟင်းထမင်းချက်တာကိုပြောတာပေါ့နော်အဲ့ဒီကထွက်တာကြီးကဒီမီးခိုးအငွေ့ထွက်တယ်ထွက်ပြီးတော့ဒီခုနတီးပြီးပြောသလိုပဲဒီကျန်းမာရေးထိခိုက်တာရှိတယ်နောက်ပြီးအဲ့ဒီလေဒူးကလည်းအပြင်ကိုထွက်သွားလို့ရှိရင်ဒီဟိုဥစားအပြင်ကရာသီဥတုကိုထိခိုက်တာရှိတယ်နောက်ပြီးတော့ဒီအမျိုးသမီးတွေကကိုယ်တိုင်เนาะအလိုဥစားဒီဟင်းထမင်းချက်တဲ့ထင်းတွေသွားကောက်ရတယ်ဆိုတော့သူတို့အတွက်လည်းအချိန်ကုန်တယ်ပင်ပန်းတယ်ပေါ့เนาะဆိုတော့ဒီအဲ့ project စီမံကိန်းကဘာပါလဲဆိုတော့ဒီအိန္ဒိယက NGO တစ်ခုကဒီရွာတွေမှာသူကမီးဖို့ပို့ပြီးတော့ဟိုထိရောက်မြန်ဆန်တဲ့မီးဖို့ပေါ့เนาะ improve လို့ခေါ်ပါတယ် improve ပို့ကောင်းတဲ့ဒီဟိုစားဖိုခနှောက်မီးဖို့တဲ့ပိုကောင်းတဲ့မီးဖို့တွေသူကဝေးပါတယ်ဝေးတာကိုဒါပေမဲ့အဲ့ဒီဝေးတဲ့မီးဖို့တွေကဟိုစားကောင်းကျိုးထိရောက်ပါလားဆိုတာကိုကျမတို့ကသိပ္ပံဟိုနှီးကျနဲ့လေ့လာခဲ့တာပေါ့နော်အဲ့တော့ဒီနောက်ဖေးဟို sorry ဟိုမီးဖို့ကြောင့်နေထဲမှာဆိုရင်ကျမတို့ဒီလေတုညဉ့်ဉဏ်မှုတိုင်းနေနောက်အမျိုးသမီးတွေရဲ့ဒီအသက်ရှူဟိုနားမှာပေါ့နော်ဒီဟို personal sampling ဆိုတာဒီဟိုလက်မောင်းမှာချိန်ပြီးတော့ဟိုဟိုစာ sampling ကဒီသူ့ရဲ့မေးစည်းအောက်လေးမှာရှိရပေါ့နော်သူဟင်းချက်နေတဲ့အချိန်မှာသူရှူနေတဲ့ဟာတွေကိုဘာကြီးရှူနေပါလဲဆိုပြီးကျမတို့ကဟိုစာ sample ကောက်တယ်ကောက်ပြီးတော့နောက်တော့ကျန်းမာရေးကြတော့မျိုးသမီးတွေရဲ့ဒီသွေးဟို blood pressure ကိုအတိုင်းတာပေါ့နော်အဲ့တော့ဒီဟိုစာဒီမီးဖို့အသစ်တွေကိုသုံးတဲ့အိမ်နေနဲ့မီးဖို့ဟောင်းတွေကိုသုံးတဲ့အိမ်တွေကဘလို့ခွာခြားပါသလဲလေထုညဉ့်ဉဏ်မှုကျသွားပါသလားเนาะ blood pressure ကျသွားပါသလားသူတို့ရဲ့အချိန် time savings ပေါ့နော်ဒီဟိုပို့ပြီးတော့ဟင်းချက်တာကြီးမြန်သွားပါလားထင်းသုံးတာကြီးနည်းသွားပါလားဆိုတာအဲ့ဒါကိုလေ့လာခဲ့တဲ့ဟို project တစ်ခုပါဒီပုံဆိုလို့ရှိရင်ဒါကျမတို့ team ကဒီဟိုသွေးပောင်ချိန်တိုင်းနေတာပေါ့နော်ဒီအမျိုးသမီးကကျမတို့ရဲ့ဒီလေ့လာမှုထဲမှာပါဝင်တဲ့ဟိုအမျိုးသမီးတစ်ယောက်ဖြစ်ပါတယ်ဒါရေတို့ study လို့ပြောလို့ရမလားမသိဘူးเนาะဒီရေရှည် impact တွေကြတော့ဘယ်လိုမျိုးဟိုလေ့လာလို့ရလဲမသိဘူးဒီဟိုမြစ်ပတ်တဲ့လေတူကိုရှူရဲဆိုတာအဟို theory ကိုစဉ်းစားနိုင်လူဘေးအနေနဲ့စဉ်းစားနိုင်တာတော့နှစ်10နှစ်20ကြာတော့မှဒီပြဿနာတွေကပို့ပြီးတော့များပေါ်ပေါက်လာမှာပေါ့เนาะလူရဲ့ကိုခံစားကိုမှာအဲ့လိုမျိုး long term study တွေပါတယ်ရောတဲ့ဝင်းတို့လုပ်တဲ့ထဲမှာပါလားမသိဘူးဟုတ်တယ်ဟိုအရန်မကောင်းတဲ့မိကုမှာဟိုဒီရလဲဒါ study ရဲ့ limitations ပေါ့နော်ဒီကျမတို့ကဒီဟိုအလုပ်ဟိုဥစားလုပ်ငန်းတွေကလည်းဟိုထောက်ပံ့ဟိုငွေရလို့ရှင်လဲ project တွေကစီမံကိန်းတွေက3နှစ်5နှစ်အလောက်ပဲအချိန်ပေးရဘူးအဲ့အချိန်မှာကျမတို့ကဒီ findings တွေဟိုတွေ့ရှိချက်တွေပြန်တင်ရတယ်ပြရတယ်ဆိုတော့ဘယ်တော့မှဒီလိုမျိုး10နှစ်နှစ်20နဲ့တိုင်းတာထားတာတွေဟိုအင်မတန်နဲပါတယ်ဒီဒါမဲ့ဒီလေတုညဉ့်ဉဏ်မှုနဲ့ပတ်သက်တာတော့ဒီဟို long term ပေါ့နော် long term impact chronic impact လို့ခေါ်ပါတယ် acute ကကြတော့ချက်ချင်းဖြစ်တဲ့ဟို impact ပေါ့နော် chronic ကကြတော့အကြာကြီးဟို10နှစ်နဲ့20 30ကျောင်းတော့မှပေါ်လာတဲ့ယောဂါတွေအ chronic impact ကြတော့ကျမတို့ကဘယ်ကနေဟိုစာအထောက်ထားယူပါလဲဆိုတော့ဒီဟိုဟိုစာဆစ်လိတ်တောက်တဲ့လူတွေရှိရရှိပါတယ်เนาะဆစ်လိတ်တောက်လို့ရှင်လဲအဲ့ဒီကမီးခိုးတွေထွက်တာတွေကဟိုဥပမာဟိုအဲ့ထဲမှာဖုံမွားတိတ်တိတ်လေးတွေပါတယ်ကျမတို့ဆိုရင်ဒီလေတုညဉ့်ဉဏ်မှုเนี่ยပဲမှာဆို particulate matter လို့ခေါ်တယ် PM ပေါ့เนาะဖုံမွားတိတ်တိတ်လေးတွေအဲ့ဖုံမွားတိတ်တိတ်လေးတွေကဘာဖြစ်လို့လဲဆိုအသက်ရှူလို့ရှင်ဒီဟိုစာတွေကိုအဆုတ်ထဲကိုဝင်သွားတယ်ဖုံမွားလေးတော်တော်သေးလို့ရှင်တော့မှဒီအဆုတ်ထဲကနေပြီးတော့ဒီသွေးကြောသွေးလန်းကြောရဲ့ဟိုတောင်မှဝင်သွားပြီးတော့အုံနောက်တဲ့ဘာတွေလဲဝင်သွားနိုင်တယ်အဲ့တော့အခုဟိုဟိုဒီပို့ပြီးတော့ဒီနောက်ဆုံးအထောက်ထားတွေကဘာတွေတွေ့လဲဆိုတော့လေတုညဉ့်ဉဏ်မှုရှုလို့ရှိရင်ဒီအဆုတ်ရဲ့ဟိုထိရောက်မှုကအလောက်မဟုတ်ဘူးဒီဟိုစာနှလုံးယောဂါတို့ဟိုစာလေးဖြတ်ယောဂါတို့เนาะဒီဟိုစာဟို cardiovascular health နဲ့ပတ်သက်တာတွေနဲ့ပို့ပြီးတော့ထိရောက်နေတာကိုတွေ့ရတယ်နောက်ပြီးစီးကြိုယောဂါပေါ့နော်အဲ့ဒါတွေကဟိုပို့ပြီးတော့ရောက်ဟိုထိရောက်တယ်ဆိုတာဒါတွေကကျမတို့ကဘယ်လိုမျိုးထောက်ထားရရရလဲဆိုတော့ဒီဆစ်လေးတောက်တဲ့လူတွေကို study ဟိုလေ့လာတာပါတယ်နောက်ပြီးတော့ဒီအပြင်လေတုညဉ့်ဉဏ်မှုကလည်းဒီကျမတို့ဒီဖွံ့ဖြိုးတဲ့နိုင်ငံတွေကအခုမှ
စတွေ့ကြတာပေါ့နော်။ဒါပေမဲ့ဒီစဉ်းစားကြည့်လို့ရှိရင်ဟိုးရင်တော့လန်ဒန်တို့ဘာလို့မှာဆိုအင်မတန်လေတုညံ့မှုတော်တော်ဆိုးခဲ့တယ်ပေါ့နော်။ဟိုးရင်ကလန်ဒန်ဖော့ဂ်တို့ဘာလို့ဆိုကြားဘူးမှာပေါ့နော်။အဲ့တော့ဆိုလို့ရှိရင်လေဒီသူတို့တွေမြို့ထဲမှာစက်ရုံတွေအများကြီးရှိတယ်။စက်ရုံတွေကလည်းအကွေတွေထွက်ပြီးတော့ဟိုတော်တော်ဟိုဓာတ်ပုံတွေအင်တာနက်ပေါ်မှာကြည့်လိုက်ရင်သိပါတယ်။ဘာမှမမြင်ရတော့ဘူး။မနှက်တောင်မှညကြီးလိုမျိုးဖြစ်နေတယ်။ဆိုအဲ့ဒါတွေလေ့လာထားတာတွေကိုရှိတယ်ဟိုသူပြဥရောပနိုင်ငံမှာလဲပေါ့နော်ဆိုအဲ့ကြောင့်လဲဒီ chronic impact တွေကဘာတွေပါလဲဆိုတာကိုကျမတို့ကဟိုသိဟိုသိလာတာပါရှင်မကြသေးခင်ကပေါ့နော်တဲဝင်ဗမာပြည်မှာလဲလာပြီးတော့ဗမာပြည်မှာလဲလာပြီးတော့လေးလာခွင့်ရခဲ့ပေါ့နော် National Geographic ကနေပြီးတော့ဒီအထောက်ပံ့ပေးပြီးတော့လာပြီးတော့ကျွန်မဒီမှာအခု3နေနေတဲ့နိုင်သားရကိုလာပြီးတော့လေ့လာခဲ့တယ်အဲ့ဒီအကြောင်းကိုလည်းနည်းနည်းသိချင်ပါတယ်ဘာလို့ဆိုလိုင်းသားရမှာဆိုလို့ရှိရင်ဒီဒီဝင်းထဲကနေထွက်သွားလို့ရှိရင်တော်တော်ကိုအိမ်မှာလည်းအရန်စိတ်ထိခိုက်စရာကောင်းတဲ့မြင်ကွင်းတွေမြင်နေရတယ်ပေါ့နော်လေတုကတော့အားလုံးအတူတူရှူနေကြတာပါပဲအခုဒီကောက်ရိုးရှို့တဲ့အချိန်ဆိုလို့ရှိရင်ဒီရန်ကုန်မှာလည်းတော်တော်ဒီလေပြင်းညံ့မှုကတော်တော်များတယ်ပေါ့နော်အရင်တော့ကလည်းရှိခဲ့မှာပါသတိမထားမိဘူးပေါ့နော်အခုကြီးလာတော့နည်းနည်းလေးဒီအကြောင်းကိုနည်းနည်းအသိပညာရှိလာတော့တည့်ရမီရှို့တာတို့ဘာတို့ကနေပြီးတော့ထွက်တဲ့လေတုတွေကလည်းတော်တော်ညံ့ညံ့နေဆိုတာကိုမြင်ရတယ်ဒါပေမဲ့ဒီကျွန်တော်တို့နေတဲ့နေရာအနီးအနားနိုင်ပါရမှာကျတော့တော်တော်ဆင်းရဲနွမ်းပါတဲ့လူတွေလည်းများများရတယ်ပေါ့နော်ဒီကျူကျော်တဲတွေနဲ့ဒီရေစိုးတွေပေါ်မှာတဲတွေစောက်ထားပြီးတော့နေကြတယ်အဲရေစိုးထဲမှာပဲဝင်ပြီးတချို့ဆိုလို့ရှိရင်လည်းငါးမျှတာတို့စိတ်နေကြတယ်ပေါ့နော်ကလေးတွေလည်းအဲ့လိုမှဆော့နေတယ်ဆိုတော့လူသားတယောက်နေနဲ့မိခင်တယောက်နေတော်တော်ကြီးကိုစိတ်ပူတယ်အဲ့ဒါကိုကြည့်ပြီးတော့လေဘာယောဂတွေဖြစ်နေကြမလဲပြီးတော့ရေရှည်ပေါ့နော်အခုငယ်တုန်းကတော့ဘာမှမဖြစ်ဘူးကြီးလာတဲ့အချိန်ချိန်ဒီလူတွေရဲ့ကိုယ်ခန္ဓာတွေထဲမှာဘာတွေဟိုချွေးမှုတွေဖြစ်လာမလဲဆိုတာကိုတော်တော်စိတ်ပူတယ်တဲဝင်လာပြီးတော့ဟို study လုပ်တုန်းကလည်းဘာတွေတွေ့ခဲ့လဲမသိဘူးဟုတ်ကဲ့ဒီဟိုစာလိုင်းတားမှာလုပ်တဲ့ project ကဒီနဲ့ခုနအသေးပြောတဲ့အတိုင်းပဲ National Geographic Society ဆိုတဲ့ဒီအမေရိကအဖွဲ့အစည်းတစ်ခုကထောက်ပံ့တဲ့ project တစ်ခုဖြစ်တယ်ပေါ့နော်အဲ့ဒီ project ကသူတို့ရဲ့ဒီဘယ်ခေါင်းစဉ်ထဲမှာအောက်မှာရောက်နေလဲဆိုတော့ဒီရေရှည်တည်တဲ့မြို့များဆိုတဲ့ခေါင်းစဉ်ပေါ့နော်ဆိုတော့သူကအဲ့ဒီခေါင်းစဉ်နဲ့ပတ်သက်ပြီးတော့ဟို proposal တင်มาပေါ့သူကခေါ်တယ်သူတို့ထောက်ပံ့ပို့ပေါ့နော်ဟိုနောက်ပြီးတော့ solutions ပေါ့နော်ဘလိုမျိုးဟိုဘာ solution စေဒီလိုမျိုးရေရှည်တည်တံ့ဖြစ်နိုင်အောင်ဘာအဖြေတွေဘလိုအဖြေတွေရှာနိုင်လဲဆိုတာအဲ့ဒါကို proposal တင်มาဆိုတော့ကျမအဲ့မှာမြန်မာလူလည်းဖြစ်နေတယ်မြန်မာနိုင်ငံမှာလှုပ်ချင်တဲ့ဟိုစိတ်ဝင်စားတာတွေလည်းဟိုစိတ်ဝင်စားတဲ့အတွက်ဟို project တင်လိုက်တာပေါ့နော်ဆိုတော့ဟို project ကအဲ့မှာကျမဘာစဉ်းစားလဲဆိုတော့ကိုယ့်ရဲ့ဒီ level နဲ့ပတ်သက်တာကိုအရင်စဉ်းစားတာပေါ့နော်ဆိုတော့ဟိုကိုယ့်ရဲ့ပတ်သက်တဲ့ level ကဒီဟိုအိမ်တွင်းသုံးတဲ့ swan in เนาะအဲ့ဒီကနေထွက်လာတဲ့လေတုညဉ့်ဉဏ်မှုဘယ်လိုအခြေအနေရှိပါလဲဆိုတော့ဟိုဒီမှာဟိုဒီ project မလုပ်ခင်တော့ကတော့ဒီလိုအသွားလာရှိတဲ့ရန်ကုန်ဟိုမှာအသွားလာရှိလို့ရှင်သတိထားမိတယ်ပေါ့နော်ဒီဟိုရန်ကုန်ကလူတွေအားလုံးကဟိုလက်ရှိမီမရှိကြဘူးပေါ့နော်ခုနတီးပြီးပြောတဲ့အတိုင်းပဲဟိုစာကျူးအိမ်နေပါတယ်ဆိုလို့ရှင်လက်စစ်နဲ့ချိန်လို့မရဘူးเนาะအဲ့မျိုးဆိုလို့ရှင်ဒီမီးဖို့ဟိုမီးသွေးတို့ထင်းတို့သုံးနာရီအိမ်နေရှိတယ်เนาะအဲ့ကြားရတဲ့သူတို့ကနောက်ပြီးတော့ဟိုဘေးနားမှာစက်ရုံနေပါတယ်ရှိတယ်စက်ရုံနေရလဲတချို့ကဒီလို diesel generator တွေသုံးတယ် diesel တက်စီတွေသုံးတယ်သုံးအဲ့ရထွက်တဲ့ဟိုဟာရှိတယ်တချို့ဟိုစာစက်ရုံနေဆိုလို့ရှိရင်လဲကြောက်မီးသွေးသုံးနာရီရှိတယ်ဆိုတော့ဟိုဒီဆင်းရဲမွဲတဲ့အိမ်ညာတွေကဟို double air pollution double burden ပေါ့နော်ဟိုစာဒီအိမ်နဲ့ထွက်တာဟာတွေကလဲတစ်ဆင့်အပြင်ကဟိုဖြစ်တော့ဟိုထွက်တဲ့ဟာမျိုးရှူရတာလဲသူတို့အတွက် double burden ဖြစ်နေပါတယ်ပေါ့နော်အဲ့ဒါကိုလေ့လာမယ်ဆိုပြီးတော့နောက်ပြီးတော့ excuse me ဟို solution ကြတော့ကျမဟိုစာအကြောင်းမှာတင်ပူးတာကြတော့ဒီ citizen science ဆိုတဲ့ဟိုဟာတစ်ခုတင်ပူးပါတယ်အဲ့ဒါကိုမြန်မာနိုင်ငံမှာလုံနိုင်မလားဆိုပြီးတော့ကျမဒီ proof of concept ပေါ့နော်
ဟိုအောင်မြင်နိုင်မလားဒီလိုနေရာပေါ့လိုင်းသားမျိုးလူမျိုးနေရာမှာပညာပေးပြီးတော့အတူတူဟိုစာလူငယ်တွေနဲ့ဒါမှမဟုတ်လဲဒီဒေသကလူတွေနဲ့ဟိုအချက်လက်တွေကောက်ပြီးပညာပေးပြီးတော့ဟိုစာပြုပြင်နိုင်မလားပေါ့နော်ဆိုပြီးတော့အဲ့ idea လေးနဲ့ကျွန်မ proposal တင်ပြီးတော့ဟို funding ရပြီးတော့လာလုပ်တာပေါ့နော်ဆိုတော့ဟိုသင်တဲ့အတိုင်းပဲဒီစွန့်ရင်ဒီပုံတွေကကြတော့ခဏပြတ်ပြောလိုက်မယ်เนาะဒီပုံတွေကကြတော့ဒီဟိုအနောက်ပိုင်းတက္ကသိုလ်ကအကျောင်းသူကျောင်းသားတွေမှာဟိုတခြားအပြင်ကဟိုရန်ကုန်တက္ကသိုလ်ရဲ့တခြားအကျောင်းကဟိုအကျောင်းသူကျောင်းသားတွေလည်းပါတယ်သူတို့တွေကလည်းအင်မတန်ဒီကျမလုပ်တဲ့ project ကိုစိတ်ဝင်စားကြတယ်ပေါ့เนาะစိတ်ဝင်စားတော့ကျမတို့တူတူဒီကွင်းစင်းပြီးတော့ဒီအဒါဒီပုံကလှိုင်းတိုင်းအောင်มาရိုက်ထားတာပါကွင်းစင်းပြီးတော့ဒီလေဒူးတို့ရေတို့ဟိုစာတိုင်းနဲ့အဲနောက်ပြီးရေပုံရေကောက်တဲ့ပုံတွေလည်းပါလာဦးမယ်အဲနောက်ပြီးတော့ဟိုစာဟိုအမော်နော်ကျမတို့လမ်းဟိုလမ်းအဖွဲခွဲလိုက်တာပေါ့နော်ခွဲပြီးတော့သူကဒီလမ်းရှောက်ဟိုကသူဒီလမ်းရှောက်ဆိုပြီးကျမတို့က sample တွေလိုက်ကောက်တာပေါ့နော်အဲဒါဆိုလို့ရှိရင်ဒါမြေကြီး sample ကိုကောက်နေတဲ့အကျောင်းသူနဲ့အကျောင်းသားတယောက်ဖြစ်ပါတယ်ဆိုတော့ဟိုကုနာပြောတာဟိုစာဟိုအဲ့ project ပေါ့နော်ဟိုဟိုလာလုတ်ဖြစ်သွားတာပါဆိုတော့ထင်းတဲ့အတိုင်းပဲဒီလှိုင်းတရားမှာဟိုစာဟိုဟိုအိမ်တွင်းသုံးတဲ့စွမ်းအင်တွေအတိထင်းနေမိသွေးအထူးဖြစ်မိသွေးသုံးတာအင်တန်များပါတယ်ဒီမကြာခင်ကလည်းဒီနောက်ဆုံးဟို report ဟိုဟိုစာဟို global assessment ပေါ့နော်ကမ္ဘာပေါ်မှာဒီစွမ်းအင်အိမ်တွေမှာသုံးတဲ့စွမ်းအင်တွေကအခြေအနေဘယ်လိုရှိပါလဲဆိုတော့မြန်မာနိုင်ငံဟိုတဲမှာမြန်မာနိုင်ငံအကြောင်းပြောရတဲ့တဲမှာသူကပြောတယ်ဒီမျိုးရည်တဲမှာတဲ့80ရာခိုင်နှုန်းပဲဒီတန့်ရှင်းတဲ့စွမ်းအင်ဟိုသုံးနိုင်တယ်ပေါ့နော်တန့်ရှင်းတဲ့စွမ်းအင်ဆိုတာဒီ gas မီးဘိုးတို့ဟိုလက်စစ်မီးဘိုးတို့ပေါ့နော်တဲနဲ့ဒီ30ရာခိုင်နှုန်းကဟိုတော်တော်များများရယ်ပေါ့နော်ဒီမီးဘိုးတွေထင်းနေသုံးနေတော့မယ်တဲ့လို့ဟိုတို့တွေ့ရတယ်ဒါမျိုးပေါ့နော်ရွာဆိုလို့ရှင်တော့ဟိုဟိုစာ90ရာခိုင်နှုန်းလောက်ကထင်းနေမီးသွေးသုံးတာပါအဲ့တော့ဒီမှာအဲ့တော့ citizen science ဟိုဟို project လုပ်တယ်နောက်ပြီးတော့အဲ့ survey အိမ်နေမှာ survey ဆင်းပြီးတော့သူတို့တွေဘာစွမ်းရင်ဘယ်နေသုံးလဲဆိုတာလိုက်လေ့လာပါတယ်ဟို citizen science လုပ်တော့လည်းဒီ if we can stay at this picture for a bit ခုနဆိုလို့ရှိရင်ဒီမှာလူငယ်တွေနဲ့ကျောင်းသူကျောင်းသားတွေနဲ့လုပ်တယ်နောက်ပြီးတော့လည်းဒီရက်ွက်ယုံနေမှာလည်းကျွန်မလိုက်ပြီးတော့ဒီလေဒုတိုင်းတဲ့အကြောင်းပေါ့နော်တိုင်းကျင်ပါတယ်ပညာပေးတယ်ပေါ့နော်ပညာပေးပြီးသူတို့နားလည်မှုကိုယူပြီးတော့အဲ့တော့သူတို့ကလည်းစိတ်ပါဝင်စားလာတယ်ဆိုလို့ရှိရင်ဟိုယုံနေမှာကျွန်မတို့ဒီကာဗွန်မိုနောက်ဆိုက်ဆိုတာ gas တစ်မျိုးပေါ့နော်အဲ့လိုကားတွေကထွက်တာတို့ဒီဟင်းသမင်းချက်တို့ထင်းနေမိသွေးတွေသုံးလို့ချက်တဲ့ gas ဟိုတိုင်းမယ်ဆိုပြီးတော့ကျွန်မတို့အဲ့ယုံနေပိုင်းမှာချိန်ခဲတယ်နောက်ဒီဟိုဒီပုံကကြတော့ဒီဟိုစာလှိုင်းတရားရက်ွက်တစ်ခုမှာဟိုစာအဲ့ဟိုရက်ွက်ကဥက္ကဋ္ဌကြီးကအမတန်ဟိုစာအရန်စိတ်ဝင်စားတဲ့ဒီလောက်တာတွေကိုလိုပါတယ်တဲ့ဒီမှာစိတ်ယုံနေမိကိုတွေထွက်တယ်เนาะဟိုဘာတွေထွက်မယ်လဲကျွန်တော်မသိဘူးဘယ်လို level တွေလည်းမရှိမှန်းမှန်းမသိဘူးပေါ့เนาะကျွန်တော်လည်းသိကျင်ပါတယ်ဆိုသူကိုယ်တိုင်ဟိုဟိုစာတဲဝင်းတို့လိုက်ပြီးတော့ဟိုចောင်းနေလိုက်ပို့တယ်ဒီចောင်းမှာချိန်လို့ရတယ်ဒီចောင်းကဟိုဟာ safe ဖြစ်တယ်ပေါ့เนาะဆိုဆရာဆရာမတွေနဲ့ခွင့်တောင်းစကားပြောရှင်းပြရှင်းပြပြီးတော့ចောင်းနေမှာကျွန်တော်တို့ချိန်ခဲ့တယ်ခါကြရင်လည်းဒီ community တဲ့ယုံဟိုရက်ွက်ထဲကအိတ်တွေမှာနားလည်မှုရပြီးတော့ချိန်တာတွေလည်းရှိတယ်ဆိုအဲ့အဲ့ကြတော့ဒါဟို citizen science ပေါ့เนาะခုနတေချာတော့မရှင်းပြရသေးဘူးဒါပေမဲ့ citizen science ဟို project ဟိုလိုင်းတရားမှာဟိုလုပ်တဲ့လုပ်ငန်းလေးတွေဖြစ်ပါတယ်ဒါဆိုလို့ရှင်လဲဒါဟိုကျွန်မဒီလူငယ်တွေပေါ့เนาะဒီအနောက်ပိုင်းတက္ကသိုလ်မှာဟိုဆရာမတော်ခင်ခင်ဟန်အကျောင်းသူကျောင်းသားတွေပေါ့เนาะအဲ့အနောက်ပိုင်းတက္ကသိုလ်ကပထဝီဌာနကဟိုစာဟိုဟိုပညာပေးတာပေါ့เนาะအရင်ပညာပေးတယ်လေတုညဉ့်ဉန်းမှုအကြောင်းပြောတယ်ရှင်းပြတယ်ရှင်းပြပြီးတော့နောက်တော့ဒီဟိုစာဆက်ဟိုဟိုလေတုညဉ့်ဉန်းမှုတိုင်းတဲ့ဆက်တွေကိုဘယ်လိုကင်ရလဲခုနကကျွန်မပြောလို့ပဲဟိုလူတိုင်းလိုလိုကအခုကမိုဘိုင်းဖုန်းကင်နေပြီဆိုတော့အေးမိုဘိုင်းဖုန်းတစ်ခုကလည်းဆန်ဆာတစ်ခုပဲဟိုတိုင်းချင်းဟိုစာဟိုဘဝဟိုတဘာဝပတ်ဝန်းကျင်နဲ့ပတ်သက်တဲ့ဟာရဲ့အချက်လက်တွေတိုင်းလို့ရတာတွေရှိပါတယ်เนาะအဲဒါကကြတော့ဒီပုံကကြတော့
ဒီကျမတို့အဖွဲ့ထဲကပဲလူတယောက်ကဒီအဲ့လေတုညံ့မှုတိုင်းနဲ့ဆက်လေးပေါ့နော်။ तू ကဟိုလမ်းလျှောက်ရင်းနဲ့ယူသွားလို့ရတယ်။အဲဆိုတော့ तू ကအဲ့ဟိုမနက် soy ဟိုရွှေဂုံဖျားကိုပတ်ပြီးတော့လမ်းလျှောက်တယ်။လမ်းလျှောက်တဲ့ခါကျတော့ तू ကဒီဟာ data ကောက်သွားတာပေါ့နော်။ဒီလေတုညံ့မှုဆိုတော့ဒီဘာတွေ့ရလဲဆိုတော့ဒီအဝါရောင်နေလိမ္မော်ရောင်နေပတ်ပတ်လည်မှာတွေ့ရတယ်။ဆိုတော့ဟိုဟိုအစိမ်းရောင်ဆိုလို့ရှင်ဒါလေတုညံ့ညံ့မှုတော်တော်နည်းတာကိုပြောတာ။ဒါပေမဲ့ဒါမနက်စောကြီးသူ9နာရီလောက်လားမသိဘူးရှောက်တာ။အဲ့ဒီချိန်မှာဒီဟိုအဝါရောင်နေအနီရောင်နေဆိုတာတိတ်ပြီးတော့ဟိုမကောင်းတော့ဘူးပေါ့နော်။အထူးဖြစ်အနီရောင်ဆိုရင်ဒါကျန်းမာရေးဟိုသတ်မှတ်ထားတဲ့ဟို guideline ပေါ်ကျော်နေပြီဆိုတာကိုပြတာပေါ့နော်။ဆိုတော့ဟိုကျမတို့အဲ့ပုံတွေသုံးပြီးတော့ discussion လုပ်ကြတာပေါ့နော်။ဘာဖြစ်လို့ရွှေဒီကုံဖျားရဲ့ပတ်ပတ်လည်မှာဒီလိုမျိုးတွေတွေ့တာဟိုတွေ့တယ်လို့ထင်ပါလေလို့ဘာလို့ပြောရှင်ကျမတို့ဟိုကျောင်းသားတွေကတော့အဆိုရှင်အမွေးတိုင်နေပေါ့နော်ဖျောင်းနိုင်နေအမွေးတိုင်နေထောင်းနေဆိုဟိုစာပူဇော်တယ်အဲ့ဒီကနေပြီးတော့ तू ကတော်တော်ဟိုစာဟိုအဲ့နားမှာကပ်ပြီးလမ်းလျှောက်သွားတယ်ဆိုတော့အဲ့ဓာတွေဖမ်းမိတာပေါ့နော်တိုင်ဝမ်ဆောဆောကပြောတဲ့အထဲမှာကာဗွန်မိုနောက်ဆိုက်လည်းပါတယ်ပေါ့နော်ကာဗွန်မိုနောက်ဆိုက်ဆိုလို့ရှင်မြင်လည်းမမြင်ရဘူးအနံ့လည်းမရဘူးဆိုတော့ပုံမှန်ဆိုလေတုညဉ့်ဉန်းမှုဆိုလို့ရှင်မျက်လုံးထဲမှာမြင်ရောင်တာဟိုထိုဆောဆောကလန်ဒန်ဖော့အကြောင်းပြောသလိုပေါ့နော်မမြင်ရတော့ဘူးအခုရန်ကုန်မြို့မှာဆိုလို့ရှင်လည်းတခါတလေဒီဘေးဘေးဘေးဘီကလေဒီဟိုရှိုးတဲ့အချိန်သူကားတွေများတဲ့အချိန်ဆိုလို့ရှိရင်တိတိတသာကြီးကိုလေရမမြင်ရဘူးပေါ့နော်တို့တွေဆိုလို့ရှိရင်နိုင်သားဘက်ကနေတရားဖြတ်လို့ရှိရင်ပုံမှန်ဆိုရွှေကုံဖျားကိုလမ်းပြီးတော့ဖူးလို့ရတယ်တချို့နေ့ဆိုလို့ရှိရင်လုံးဝမမြင်ရဘူးဆိုတာသိတာတယ်သိတာတဲ့လေတုညဉ့်ဉန်းမှုပေါ့နော်ဒါပေမဲ့ကာဗွန်မိုနောက်ဆိုက်လိုမျိုးကြတော့သိတာရဲ့ညဉ့်ဉန်းမှုမဟုတ်ဘူးမမြင်ရဘူးဒါပေမဲ့အန်ဒီရရှိတာဆိုတာလည်းရှိရနော်ဆိုတော့အဲ့ဟိုလေတုညဉ့်ဉန်းမှုဘယ်လိုတိုင်းလဲအထဲမှာဘယ်လို guest တွေကကိုဒီလူသားတွေအတွက်ကိုထိခိုက်မှုရှိလဲဆိုတာလေးလည်းသိကျင်ပါတယ်ဟုတ်ကဲ့ဒီလေတုညဉ့်ဉန်းမှုရဲ့မှာတော့ဟိုပလူတန့်စ်ပေါ့နော်ဒီညဉ့်ညဉ့်ညဉ့်တာတွေကအများကြီးပါတယ်ဟိုစဉ်းစားကြည့်ပေါ့နော်လူတစ်ယောက်လဲစစ်လိတ်တောက်လို့ဒီရှူထုတ်လိုက်လို့ရှင်အဲ့ထဲမှာဟို gas အမျိုးစုံ chemical အမျိုးစုံဟိုပါတယ်နောက်အဲ့ထဲမှာဒီဟိုဘာကဟိုစဟိုအများဆုံးတိုင်းပြီးတော့ဟိုနောက်ပြီးတော့ဒီကျန်းမာရေးနဲ့ဟိုဆက်ဆက်မှုအများဆုံးရှိတာကဘာလဲဆိုတော့ particulate matter လို့ခေါ်ပါတယ်ဟို PM အတူကောက်ဆို PM ပေါ့နော်အဲ့ဒါဗမာလိုပြောမယ်ဆိုဖုံမွားသေးသေးလေးတွေပေါ့နော်ဒီအထူးသဖြင့်ဒီဖုံမွားသေးသေးလေးတွေကိုလည်း size ခွဲထားတယ်ဆိုဘာလို့ဆိုပိုသေးရင်ပိုပြီးတော့ဟိုကျန်းမာရေးကိုထိခိုက်တယ်ပေါ့ဆိုပိုပြီးတော့ဒီလူရဲ့ဟိုဟို system နဲ့ဟိုပေါ့နော် body ကိုယ်ထဲကိုကိုခန္ဓာထဲကိုပို့ပြီးတော့ net ဆိုတာဝင်သွားနိုင်တဲ့အတွက်ပို့သေးရင်ပို့ NDA ရှိတယ်ဆိုတော့အခုဟိုများသောအားဖြင့်အဲ့တော့ဟို PM 2.5 ဆိုတာကဒီ2.5 micrometer ပဲရှိတယ် micrometer ဆိုတာဒီ millimeter ရဲ့တစ်ဆင့်သုံးဆင့်နည်းတယ်ပေါ့နော် infinite သေးတယ်ဟိုအကဲဒီလိုသဘင်တစ်ချောင်းနဲ့နှိုင်းရှင်မယ်ဆိုလို့ရှင်ဒီလူရဲ့သဘင်ကဒီဟိုသဘင်ရဲ့ဒီအကျယ်အားပေါ့နော်80မိုက်ခရိုမီတာရှိတယ်ဆိုတော့စဉ်းစားကြည့်သဘင်တော်မှအလောက်သေးနေပြီဒီဖုံမွားလေးတွေကဒီ80ကနေပြီးထပ်ပြီးတော့2.5မိုက်ခရိုမီတာဆိုတော့ဒီသဘင်ပေါ်မှာအဲ့ဒီဖုံမွားလေးတွေဘယ်လောက်အများကြီးဟိုတင်နေနိုင်မလဲပေါ့နော်ဆိုအဲ့ဒါကိုအဓိကဟိုစာတိုင်းတာတာဖြစ်တယ်ပေါ့နော်တခြားဟိုဟာတွေလည်းရှိပါတယ်အိုဇုန်းတို့ဘာလို့တိုင်းတာလည်းရှိတယ်အိုဇုန်းကကြတော့ဟိုများသောအားဖြင့်လူတွေကြားဘူးမှာပေါ့နော်ဒီအိုဇုန်းဟိုးကြီးဖြစ်နေရပေါ့နော်ဒီဟိုဟိုအပေါ်ဟိုစာဟို atmosphere အမြင့်ကြီးပေါ့မှာအိုဇုန်းဟိုးကြီးဖြစ်နေရပါတယ်အရင်တော့ကြားဘူးမှာပေါ့နော်ဒီအဲ့ဒီအပေါ်မှာကြတော့အိုဇုန်းကကောင်းတယ်ဒီလူတွေကိုဒီဟိုစာဟိုနေ UV ဟိုဟာ light တွေဟိုမထိခိုက်အောင်ဟိုကာကွယ်ပေးတဲ့အိုဇုန်းပေါ့နော်ဒါပေမဲ့ဒီလူတွေအသက်ရှူတဲ့နေရာမှာရောက်နေလို့ရှိရင်လူအတွက်ဒီကျန်းမာရေးအတွက်ထိခိုက်တယ်เนาะနောက်ပြီးတော့ဟိုစာဒီကားထွက်တာတွေဆိုလို့ရှိရင်ဟို nitrogen dioxide တို့ဘာလို့ရှိတယ်နောက်တော့ဆိတ်ယုံကဒီဟိုသူဖြစ်ဒီကြောက်ဟိုကြောက်မီးသွေးတွေပါတုံးရင် sulfur dioxide ထွက်တာတွေပါရှိရယ်ဆိုတော့ဒီကမ္ဘာကျန်းမာရေးအဖွဲ့ကအဲ့ဒီဘောเนาะဒီဟိုအထူးသဖြင့်ဒီခုနပြောရ PM ရယ် ozone ရယ် nitrogen dioxide ရယ်
sulfur dioxide ရဲ့နောက်ဟိုစာ carbon monoxide ပေါ့နော်ခုန CO အဲ့ဒီ၅ခုကိုသူက guideline ထုတ်ထားပါတယ်ဘာလို့ဆိုတော့ဟိုကျန်းမာရေးနဲ့လည်းဟိုသူတို့မှာအထောက်ထားရေးအများကြီး evidence တွေပေါ့နော်နှစ်ပေါင်းများဆိုတာစုထားတဲ့ evidence တွေလည်းရှိတယ်ဘလောက် level မြင့်သွားရင်ဘလောက်ကျန်းမာရေးထိလဲဆိုတာအဲ့လိုမျိုးရှိတယ်ဆိုတော့ဟိုများသောအားဖြင့်ကျမတို့တိုင်ပစ်တာကတော့အဲ့ဒီ gas တွေ particles တွေ PM တွေတိုင်းနေဒီ project မှာကြတော့ line တာ project မှာကြတော့ကျမတို့ PM တိုင်းနေနောက်ပြီးတော့ carbon monoxide တိုင်းပါတယ်ရှင်ဟုတ်တယ်မ graph လေးတစ်ခုရှိရနော်ဒီအခုအချိန်မှာအဲ့ graph ကိုပြောဖို့အချိန်ရောက်ပြီလားမသိဘူးသူနောက်မှပြောမလားဒီ citizen science နဲ့ open data ကြာလို့ရှင်ပြောရင်ပိုကောင်းမယ်တူတယ်thank you citizen science ဆိုတဲ့စာလုံးကလည်းပြောရလို့ရှိလို့ရှင်အဲဝင်တဲ့ဒီအကြောင်းပြောဖို့စပြီးတော့ prep လုပ်တော့ပဲကြားဘူးတာပေါ့နော်ဒါပေမဲ့အဲ့ citizen science ဆိုတဲ့ concept လေးကိုအရင်သဘောကျတယ်ဟောဆိုတော့တစ်ဖက်ကနေကြည့်လို့ရှင်တော့ဒါ science ကြီးလူတိုင်းလုပ်လို့ရတယ်ဆိုတော့ဟိုသဘောလေးပေါက်တယ်ပေါ့နော်နောက်တစ်ခုကကြတော့အားလုံးကပါဝင်ပြီးတော့အသိပညာတွေတိုးအသိစိတ်ရဲ့အသိပညာတွေတိုးတဲ့အတွက်ကြောင့်လည်းပြောင်းလဲမှုတွေကပို့ပြီးတော့ကောင်းလာနိုင်တယ်ပေါ့နော်ဒီအစိုးရအဖွဲ့တွေဒီသိပ္ပံပညာအဖွဲ့တွေကပဲလောက်တာမဟုတ်ဘူးလူစုတွေကိုလိုက်ကလည်းတိပြီးတော့တောင်းဆိုချက်တွေပြုပြင်ချက်တွေလုပ်နိုင်တယ်ဆိုပြီးတော့စဉ်းစားမိတယ်ပေါ့နော်ဒါပေမဲ့တကယ်တမ်း citizen science ဆိုတာဘာလဲလေးလဲသဲဝင်ရှင်းပြတာလေးသိကျင်ပါတယ်ဟုတ်ကဲ့ citizen science ဆိုတာကအင်္ဂလိပ်မှာတော့မှအဓိပ္ပာယ်အများကြီးပြောလို့ရတယ်ဘာလို့ဆိုတော့တိတိကျကျကြီးဟို define လုပ်ထားတာမရှိဘူးလူတွေမျိုးစုံကတမျိုးနည်းနဲ့တမျိုးသုံးနေကြတယ် model တွေကမတူကြဘူးပေါ့နော်ဒါပေမဲ့ဒီလိုခုနတိတိပြောလို့ပဲ fashion ရှင်းနဲ့ပြောရမယ်ဆိုရင်တော့အများပြည်သူပေါ့နော်ပါဝင်တဲ့သိပ္ပံလုပ်ငန်းတစ်ခုဖြစ်တယ်ဆိုတော့ဟိုထုံးစံဆိုလို့ရှိရင်ဒီသိပ္ပံဟိုစာလေ့လာမှုလုပ်မယ်ဆိုလို့ရှိရင်ဒီသိပ္ပံပညာရှင်တွေကပဲလုပ်တာများရတယ်ပေါ့နော်ဒီဟိုအများပြည်သူတွေဘာမှမပါကြဘူးပေါ့နော်ဆိုတော့ဒါမဲ့ဒါကသူကပြောတာကဒီအများပြည်သူပါပါဝင်နေပေါ့နော်ဘာဖြစ်လို့အများပြည်သူကပါဝင်လာတာလဲဆိုတော့ဒါသူတို့စိတ်ဝင်စားလို့ဝါသနာပါလို့ဒါမှမဟုတ်လေသူတို့ရဲ့ဒီ community ထဲမှာဒေသထဲဟိုရိုက်ရွာထဲမှာစိုးရိမ်ပူပင်မှုရှိလို့နော်ထားပါဦးဟိုစာငါတို့ဟိုနားမှာစိတ်ယုံကြီးရောက်လာပြီးတဲ့ကငါတို့ဟိုအနှံ့နေအနှံ့အသန့်နေတမျိုးကြီးပဲဟိုလေ့လာခြင်းနဲ့ငါတို့ကျန်းမာရေးအတွက်ထိခိုက်လာဆိုရင်လေ့လာခြင်းနဲ့ဆိုသူကဟိုစာသိပ္ပံပညာရှင်တွေကိုလည်းခေါ်နိုင်တယ်ငါတို့ရဲ့ရက်ရွာမှာလာပြီးတော့လေ့လာပေးပါငါတို့လည်းကူညီပေးမယ်ဆိုအဲ့လိုမျိုးလုပ်တာတွေလည်း model တွေလည်းရှိတယ်နောက်ပြီးတော့ဒီဟို citizen science ဆိုတာလည်းဒီလွန်ခဲ့တဲ့ဒီ10နှစ်20နှစ်20မှာပဲပုံမှုပြီးတော့လုတ်လာတာပေါ့နော်အထူးဖြစ်ဒီလွန်ခဲ့တဲ့10နှစ်မှာပို့ပြီးတော့ဟိုလုတ်တာတွေများလာတယ်အဲ့ဒါဘာဖြစ်လို့လဲဆိုတော့အဓိကအကြောင်းရင်းကဟို technology ကြောင့်ပေါ့နော်အခုဆိုလို့ရှိရင်လူတွေတော်တော်များများကသူတို့လက်ထဲမှာ mobile phone တွေကင်ကြပြီဟိုခုနပြောလို့ပဲပေါ့နော် mobile phone ဆိုတာဒါ data ကောက်နိုင်တဲ့ပစ္စည်းတစ်ခုပဲပေါ့နော်ဆိုတော့အဲ့ဒါကြောင့်ဒီသိပ္ပံဟိုပညာရှင်တွေနဲ့အတူတူပူးပေါင်းပြီးတော့ဟို data တွေကောက်နိုင်တဲ့ဟိုဆက်ဆက်နိုင်နေเนาะဟိုသူဥမာဟိုစာဟိုသုံးခုပေးခြင်းပါတယ် citizen science ဟိုဟာဆိုတာဘာလဲဆိုတာနည်းနည်းနားလည်သွားအောင်ပေါ့เนาะဟိုဥပမာသုံးခုမှာတစ်ခုကကြတော့ဒီ America ကဥပမာနောက်နှစ်ခုကကြတော့ဟိုမြန်မာပြည်ကဥပမာနှစ်ခုပေါ့เนาะဒီ America ဥပမာတစ်ခုကကြတော့ဘာလဲဆိုတော့ဒီသိပ္ပံပညာရှင်တွေကဒီဟိုဒီမျိုးတွေမှာပေါ့เนาะပြားတွေအကောင်နေနေပါလာတယ်ပေါ့နော်ဟိုစာဘာလို့ဆိုတော့လူဦးရေထူထပ်တွေများလာတယ်တိုက်တွေစောက်တယ်အပင်တွေတိတ်မရှိတော့ဘူးတခြားနေအကြောင်းတွေလည်းဖြစ်နိုင်တယ်ဆိုတော့ဒီပြားအကောင်တွေကနေလာတယ်ဒါပေမဲ့ပြားတွေကဒီ ecology မှာအင်မတန်အရေးကြီးတယ်သူတို့တွေရှိလို့ဒီပန်းတွေပေါက်နိုင်တဲ့ဟိုအသီးတွေသီးနိုင်တယ်တစ်ပင်တွေပွားနိုင်တယ်ဆိုတော့ဒီအကောင်ဒီပြားတွေကအရေးကြီးပါတယ်ပေါ့နော်ဆိုတော့ဒီပညာရှင်တွေကဒီမျိုးတစ်မျိုးမှာပေါ့နော်ပြားဥယျာဉ်ဘယ်လိုမျိုးရှိပါလဲเนาะနောက်အချိန်နဲ့တိုင်းသွားမယ်ပေါ့เนาะ10နှစ်တွင်မှာနည်းလာလာများလာလာဘာဖြစ်လို့ဖြစ်တာလဲလေ့လာနိုင်အောင်ပေါ့เนาะဒါပေမဲ့လိုက်ပြီးတော့သူတို့ပြားရေတစ်မျိုးလုံးကိုလိုက်ကောက်ပို့ဟာအင်မတန်ခက်ခဲမယ်
เนาะโอ้โหซาโอ้โหตรุตีนน่ะมาเป็นหยกเป๋ရှင်ရှင်เลยเนาะอะมายซ้อง10หยกปอไอ้อัจฉะเล็ดดิไลก้าวปูอ่ะคักแค่เลยเออตัวอ่ะโหดิမျိုးတွေอ่ะหลูတွေကိုตัวอ่ะเฟคขอไล่တယ်နောက်ပြီးတော့โมบายแอปปอเนาะโอ้แอปဆိုတာလဲဟိုစာဒေါင်းလုဒ်လုပ်လို့ရတယ် Google Play တို့ဘာတို့อ่ะနေပြီးတော့โมบายแอปကိုตัวอ่ะทวินไล่တာပေါ့เนาะทวินပြီးတော့แกစိတ်ဝင်စားရဲ့လူတွေဒီโมบายแอปကိုဒေါင်းလုဒ်လုပ်ပါကိုယ့်ရဲ့ဒီ channel မှာပဲဖြစ်ဖြစ်ตัวอตวาล่ะมาเนาะပြားတွေ့လို့ရှင်ဘယ်နှကောင်တွေ့လဲဘာမျိုးတွေ့လဲအဲ့ဒါကို mobile app မှာအချက်လက်တင်လိုက်ပါ now location ပေါ့เนาะဘယ်နေရာမှာတွေ့တာလဲ location ကိုတင်လိုက်ပါဆိုလူတွေကဟိုတင်ကြတာပေါ့เนาะအဲ့ဒီမှာလဲပညာပေးတာတွေပါတယ်ဘာလို့ပြားဟိုစာအရေးအတွက်တည်းကဟိုနဲလာနဲပါလာတာနဲပါလာတာလဲပညာပေးတာတွေလဲပါတယ်အဲ့တော့လူတွေကလဲတင်လိုက်တဲ့ခါကျတော့ဒီမျိုးကြီးမှာတချို့နေရာတွေမှာပြားများတဲ့နေရာတွေရှိတယ်တချို့နေရာတွေကနဲတဲ့နေရာတွေရှိတယ်အဲ့တော့လူတွေကလဲနားလေလားဘာဖြစ်လို့ဒီနေရာတွေမှာများနေတာလဲနဲနေတာလဲအဲ့တော့တချို့ဟိုဟိုစာနောက်တစ်ခုတို့တွေ့တာကဒီဟိုတချို့မျိုးနေရာတွေမှာနဲနေတာကလူတွေကသူတို့ channel ထဲမှာပိုသက်ဆေးတွေသုံးလို့ဆိုတော့ဒီပြားတွေတင်ဆုံးကြတယ်အဲ့တော့ဒီဟိုဒီ project ကြီးကဘာဖြစ်သွားလဲဆိုတော့ positive feedback ပေါ့เนาะဟိုမထင်မှတ်ပဲနဲ့လူတွေကအဲ့ဟာနားလဲသွားတော့ဒီသူတို့ပန်းချက်ထဲမှာပိုသက်ဆေးတွေ short သုံးတယ်ဘာလို့ဆိုတော့သူတို့ပြားတွေကိုပြန်လာစေခြင်းလို့ဆိုတော့ဟိုဒီပထမဟိုစာရည်ရွယ်ချက်က data ကောက်ဖို့ပဲလုပ်တာဒါပေမဲ့ဒုတိယဟိုကောင်းအခုဖြစ်လာတာကလူတွေရဲ့ဟိုသူတို့ရဲ့ behavior ပေါ့နော်ဟိုလောက်တာတွေပြောင်းလဲသွားတယ်ပေါ့နော်ဒီပညာတွေရပြီးတော့ပြောင်းလဲသွားတာဖြစ်သွားတယ်အဲ့ဒါကဒီအောင်မြင်တဲ့ project citizen science လို့ပြောလို့ရတာပေါ့နော်နောက်တော့ဒီမြန်မာပြည်မှာပြောချင်တဲ့ဟိုစာဥပမာတစ်ခုတစ်ခုကကြတော့ဟိုတိကျမှာပေါ့နော်ဒီအခုဆို AIRD လင်းပိုင်နဲ့ပတ်သက်တာတွေဆိုလို့ရှိရင်သူတို့နာမည်ဟိုနာဟိုအရေးအတွက်ကနဲနေတယ်အဲ့ဒါကိုထိမ့်သိမ့်ဖို့လိုတယ်ဆိုတော့ဒီဟိုဒီအစိုးရဟိုဟိုအဖွဲ့အစည်းကပဲလှုပ်လို့လဲအင်မတန်ခက်ခဲမယ်เนาะဘာလို့ဆိုတော့မြေကြီးကအကျယ်ကြီးအရှည်ကြီးအကောင်ကြီးကလည်းပြန့်နေတယ်အဲ့တော့ဟိုစာဘလို့သူတို့ monitor လုပ်မလဲเนาะ NGO အနေနဲ့လုပ်ဖို့ကလည်းခက်ခဲတယ်အဲ့တော့သူက data လူတွေကိုဟိုအကူအညီတောင်းပြီးတော့ပညာပေးပြီးအဲ့ဒါကိုလည်းဟို tourism အနေနဲ့လည်းလုပ်လို့ရတယ်သူတို့အတွက်လည်းဒီစာဝတ်ဟိုစာဝတ်ဟိုစာပေါ့เนาะဟို livelihood တစ်ခုဟိုတမွေးလမ်းကြောင်းတစ်ခုဖြစ်သွားတာပေါ့เนาะဆိုပြီးပညာပေးပြီး community ကလည်း data ခံနေရလဲအဲ့ link ပိုင်းတွေကို monitor လုပ်ပေးတာပေါ့เนาะဟိုတွေ့ရဆိုလဲအကောင့်နေဘယ်နှကောင်တွေ့တယ်နောက်ပြီးတော့ဟိုတည်တယ်ဆိုလဲတည်တယ်တင်လာဟိုဘာဖြစ်လို့တည်တာလဲဒါချက်ချင်းဒီအစိုးရဟိုကိုဟိုတိုင်လို့ရတယ် NGO ပြောလို့ရတယ်เนาะဟိုဆိုတော့အဲ့ဒါလဲ citizen science လို့ခေါ်လို့ရတာပေါ့เนาะဒီပတ်ဝန်းကျင်မှာပါတဲ့ data လူတွေအများကြီးပါဝင်ပြီးတော့ပူးတွဲပြီးတော့ပေါ့เนาะအစိုးရ NGO data အခန်းတွေလုတ်ပြီးတော့လုတ်တဲ့ဟာဆိုလဲ citizen science ခုဖြစ်သွားပါတယ် now တတိယနဲ့နောက်ဆုံး example ပေးချင်တာကကြတော့ဒါကကြတော့ကျမ project နဲ့နည်းနည်းပတ်သက်တယ်ပေါ့နော်ကျမဒီ client အားမှာလေတူးညံ့ညံ့မှုလာတိုင်းတော့ကဒီចောင်းသူចောင်းသားတွေနဲ့လုတ်တယ်လုတ်တော့အဲ့ရန်ကုန်တက္ကသိုလ်ကចောင်းသားတယောက်ဆိုလို့ရှိရင် तू အင်မတန်စိတ်ဝင်စားရဲအဲ့ဟိုစာကို air pollution ကိုနောက်ပြီးတော့ तू ကဘာကိုပို့ပြီးစိတ်ဝင်စားလဲဆိုတော့ तू ဟိုရန်ကုန်တက္ကသိုလ် campus မှာပေါ့တိရွတ်တယ်ဟိုအောက်မှာကြနေတဲ့အမိုက်တွေကိုမီးရှို့တယ် campus ပေါ်မှာပဲမီးရှို့တယ်အဲ့တော့ကျောင်းသားကကျမကိုလာပြောတယ်ဟို campus ကြီးက smoke free campus ပေါ့နော်စစ်လေးတောက်လို့မရတဲ့ campus ပေါ့ဆိုတော့ဒီကျောင်းသူဟိုကျောင်းသားတွေရဲ့ဟိုကျမကြီးကိုကာကွယ်ဖို့အတွက်လုပ်တာဒါပေမဲ့မီးတွေရှို့တဲ့အတွက်ဒီက smoke တွေထွက်တော့ဘာထူးမှာလဲပေါ့နော်အဲ့ဒါကို तू ကဒီကျမတို့ဟို project ထဲမှာတိုင်းတဲ့ set လေးကို तू ကငှားချင်ပါတယ်ပေါ့နော်ဒီ campus မှာ तू တိုင်းချင်တယ်ဆိုပြီးတော့ तू တငယ်ချင်းနေနဲ့ตั้วไต่เนี่ยตั้วไต่เนี่ยขาจ้ะรอไอ้มาตลอดดีมีโชว์เนี่ยเฉยมาคุณน่ะชวยดิกงพยายามมาตรึดดูปอไอ้แทปโปซู้ด่าปอเนาะโหอนียาวนี่นี้เย้ပြီးတော့โหษาตัดตั้วอ่ะปอเนาะบะลောက်อเนี่ยชื่อเลยสรายโหอัจฉะละติโกตรึดอ่ะเลยสรไอ้อัจฉะละติโกตั้วอยู่ပြီးတော့ดิจ้องหน้าตมกอภွဲโหติ้มปะไล่เตะเออติ้มปะไล่တော့จ้องหน้าตมกอภွဲอ่ะแลเสร็จပြီးတော့ดิอปอเสร็จติ้มๆไล่တော့ปาจุ๊กที่ရောက်သွားတယ်ရောက်သွားပြီးပါကျုပ်ကနေပြီးတော့ကဲအဲ့ဆိုရင်ဟုတ်ပြီဒီအချက်လက်တွေလည်းထောက်ထားတွေလည်းရှိတယ်အဲ့တော့ဒီမီးရှို့ရာကိုရပ်ဆိုင်ဖို့လိုတယ်ပေါ့နော်ဒီဟိုနေရာပြောင်းရွှေ့ရွှေ့ဒါမှမဟုတ်လဲဟိုစာဟိုအချိန်နဲ့လုတ်ပေါ့နော်ဘာလို့ဆိုတော့ကျောင်းသားရေဒီ
ဟိုအိတ်နေတဲ့အချိန်မှာမနေ့စောကြီးနိုးလာတဲ့အိတ်မီးခိုးတွေတက်ရှူလို့မရဘူးအဲ့လိုပဲဖြစ်တဲ့အတွက်အချိန်ပြောင်းဝင်ပြောင်းဒါမှမဟုတ်လဲတခြားနီးတွေရှာဖို့လိုတယ်ပေါ့နော်မြေမြုပ်ပြီးတော့ဟိုစာလုံမလား compost ပေါ့နော်လုံမလားဆိုပြီးတော့ဟိုကျွန်မပြောချင်တာဒီစပြီးတော့ discussion ဒီအထောက်အထားကြီးပြနိုင်တဲ့အတွက် discussion တွေစလုံးလို့ရပြီပေါ့နော်ဆိုတော့ဒါ citizen science ရဲ့ benefit တစ်ခုပေါ့နော် now ဟိုနောက်တစ်ခုဟိုကျမ project နဲ့တော့မဆိုင်ဘူးဒါပေမဲ့ခေါင်းစဉ်ဆိုင်တာကကြတော့ကျမဟိုစာဒီတိတလောက်ကတော့ဒီဟိုရန်ကုန်မှာလဲ air quality ရန်ကုန်ဆိုတဲ့အဖွဲ့ဟိုအဲ့ဒါလဲចောင်းသူចောင်းသားငယ်ငယ်တွေပဲစာထားတာသူတို့ဆိုလဲဟိုတချို့ Facebook တုံးတဲ့လူတွေတွေ့မှာပေါ့နော်ဟို teddy bear ဖြူရောင်ကြီးအကြီးပဲသူတို့အဲ့ဟို like ပြီးတော့ဟိုမျိုးတွေဟိုဟိုခီးသွားပြီးတော့အဲ့ဟိုစာ awareness raising ပေါ့နော်ဟိုအသိပညာလိုက်ပေးတယ်ပေးပြီးအဲ့ဟိုကြာလာလို့ရှင် teddy bear ကြီးအဖြူကြီးကလည်းညိုမညိုညိုလာတယ်ဘာလို့လဲသူညင်နေမှုကြောက်ပေါ့နော်ဆိုတော့အဲ့ဒါလဲဒါဟိုဟိုစာဒါသူတို့စဉ်းစားမှုနဲ့ဒါ education တစ်မျိုးပေါ့နော်ဆိုတော့အဲ့လိုမျိုးလောက်တာရှိတယ်ဆိုတော့ဟိုအဲ့ဒါဟိုဒီမှာဟိုထင်တာကတော့ဒီလိုမျိုးမြန်မာနိုင်ငံမှာလုတ်ပေးနိုင်လို့ရှိရင်ဒီဟိုစာပို့ပြီးတော့ဟို equitable ပေါ့နော်လူတွေကဟိုလက်နှုတ်ညီများပို့ဖြစ်လာနိုင်တယ်ပေါ့နော်အရင်တော့ဆိုလို့ရှိရင်ကျမတို့လုတ်တဲ့ပုံစံကဒီလိုဟို triangle စတုတီတိုင်းဒီလိုကြီးဖြစ်နေတာပေါ့နော်အပေါ်ကနေဟိုစာဟိုသိပ္ပံပညာရှင်တွေနည်းနည်းလေးကလေးလာတယ်နော်ဟိုသူတို့လေးလာတဲ့အချက်လက်ဟိုဟိုဟို finding ဆီကလည်းဒီနာလေးဒီ wine နဲ့ပါပဲနေတယ်ပေါ့နော်ဒါမှမဟုတ်လဲဟိုစာဟိုဥပဒေတစ်ခုခုချတယ် regulation ပေါ့နော်ဟိုပတ်သက်ဟိုဟိုစာလူတွေဒီတဘောနဲ့ပတ်သက်တဲ့ regulation တွေပါချတယ်ဆိုလဲအပေါ်ကနေပြီးတော့ top down ပေါ့နော်အပေါ်ကနေချပြီးတော့အောက်ကလူတွေအကုန်လုံးကအဲ့ဒါကို affect ဖြစ်တယ်ဒါပေမဲ့အောက်ကလူတွေက input မရှိဘူးပေါ့နော် so citizen science ကကြတော့အဲ့ဒါကိုဒီလိုပြောင်းပြန်လှန်တာလည်းဖြစ်နိုင်တယ်ဒါမှမဟုတ်ဒီလိုဒန်းတူဖြစ်သွားတာပေါ့နော်ဒီဟိုစာရက်ရွာကလူငယ်တွေအကုန်လုံးပါဝင်နိုင်တယ် but ဟိုစာဟို in contribute ပေါ့เนาะအကျိုးပြုပေးနိုင်တာလုပ်ပေးနိုင်အောင်လုပ်ပေးတဲ့ activity လုပ်ငန်းတစ်ခုဖြစ်ပါတယ်လို့ကျွန်မထင်ပါတယ်ဟုတ်ကျေးဇူးပါ citizen science democracy ခေတ် science ပေါ့ဟုတ်တယ်ဟုတ်တယ်အဲ့အရင်ကောင်းပါရောဆိုတော့နားလေလာတဲ့အချိန်ကျတော့သူများပြောလို့လောက်တာမဟုတ်ဘူးလူကြီးပြောလို့အစိုးရပြောလို့လောက်တာမဟုတ်ဘူးဒါအတိစိတ်နဲ့လုပ်တယ်အတိစိတ်နဲ့ပြောင်းလဲရဆိုတာဟိုကြာရှည်ခံနိုင်တဲ့ဟိုပြောင်းလဲမှုတစ်ခုဖြစ်နိုင်မယ်လို့ထင်ပါတယ်so ဒီအခုဟိုစောစောကဟိုမိပြက်သွားဒီမှာ energy ချိုးတက်မှုအကြောင်းပြောရင်လည်းဒီမှာဒီတက်တဲ့ဆံကုန်တော့မှခဏခဏမိပြက်ခံရတယ်ဆိုတော့ဆိုတော့မိပြက်သွားတဲ့အတွက်ကြောင့်ဒီစတာလေးတော့နည်းနည်းနောက်ကျခဲ့တယ်တချို့မေးခွန်းတွေလည်းဝင်နေပြီပေါ့နော်ဒါဆိုတော့မေးခွန်းတွေမေးစရာရှိလို့ရှင်လည်းဒီကျမတို့ဒီဟို check box ထဲမှာထည့်ပေးပါရှင်ဒီဒီဟိုရင်းရဲ့ live stream ရဲ့အောက်မှာပဲထည့်ပေးပါကျမစီကိုဟိုတရိတ်ဆိုင်ကိုအပွဲသားတွေကပို့ပေးပါလိမ့်မယ်ဒါပေမဲ့ဒီမေးခွန်းတွေစပြီးတော့မဖြေခင်ပေါ့နော်တဝင်းဒီ citizen science နဲ့ပတ်သက်ပြီးတော့ဟို graph လေးတစ်ခုပြစရာလည်းရှိတယ်ပြီးတော့တဝင်းကိုလည်းဒီနောက်ပိုင်းဘာလုပ်မလဲဆိုတာလေးလည်းနည်းနည်းမေးချင်တယ်ပေါ့နော်ဆိုတော့ graph လေးနဲ့စမလားတဝင်းOkay, yeah, about it. Okay. Frank, we have this one graph that we wanted to show. Okay. So, the graph ka da ga o le do nyin nyam mu o sa o pya da paw no, di Yangon myo ma. O di o sa American tan yong ma o sa American tan yong ga di Yangon ma so lo shin di အင်အားလန်းနဲ့ဟိုတက်တူရေးတာလန်းထောက်မှာရှိတယ်ပေါ့နော်ဆိုတော့အဲ့တိုင်းနဲ့ဆက်ကလည်းအဲ့ဒီနေရာမှာရှိပါတယ်ဆိုတော့သူတို့ကဒီ2014ဟိုလေးလပိုင်းပေါ့နော် April လမှာစတိုင်းတာအခုထိပေါ့နော်ဆိုတော့တစ်နှစ်ကျော်သွားပြီမြန်မာနိုင်ငံမှာအဲ့လိုမျိုးဒီပေါ့နော်24နာရီတစ်နှစ်ဟိုတစ်နှစ်ပတ်လုံးတိုင်းနိုင်တဲ့ပေါ့နော်ဆက်မရှိသေးပါဘူးရှင်တိုင်းထားတာကြီးလည်းမရှိသေးပါဘူးဆိုတော့ဒီလိုအချက်လက်တွေဒီလိုရနေတာကရှိနေတာကအင်မတန်တန်ဖိုးရှိပါတယ်ပေါ့နော်ဟိုနောက်ပြီးတော့အဲ့ဒီ data အချက်လက်ကလည်းဟိုဥစားလူတိုင်းဟိုဥစားကြည့်လို့ရတယ်ဟိုဥစားတွားပြီးတော့တောင်းပြီးတော့
မှသူကထုတ်ပေးရမဟုတ်ဘူးသူတို့ website ပေါ်မှာဟိုစာကြည့်လို့ရတယ် download လုပ်လို့ရတယ်ဆိုတော့အဲ့ရအချက်လက်တွေကိုကျမက download လုပ်ပြီးတော့ဒီပုံလေးကိုဆွဲထားတာပါဆိုတော့ဟိုသူတို့ရဲ့ data open access လို့ခေါ်ပါတယ်ဆိုတော့ကျမဒီ open access ဆိုတာလဲ citizen science နဲ့ပတ်သက်တယ်ပေါ့နော်ဘာလို့လဲဆိုတော့ဒီ data တွေအချက်လက်တွေကိုလူတိုင်းကကြည့်ယူလို့ရတယ် analyze လုပ်လို့ရတယ်ဟိုဒါဒီအများပြည်သူပါဝင်သုံးချလို့ရတယ်ပေါ့နော်ဆိုတော့ citizen science နဲ့လည်းပတ်သက်တယ်အင်မတန်လည်းအသုံးဝင်တယ်ရေးကြည့်ရလို့ပြောချင်ပါတယ်တစ်ချက်ပေါ့နော်ဆိုတော့ဒီ graph ကဘာကိုပြလဲဆိုတော့ဒီအလျားလိုက်ကြည့်လို့ရှင်လတွေကိုတွေ့ရတယ်ပေါ့နော်ဒီ April May June July August October အထိเนาะဆိုတော့တွေ့ရတယ်နောက်ဒီဟို vertical line ပေါ့နော်ဟို down line ကြည့်မယ်ဆိုလို့ရှင်ဒါကခုနကကျွန်မရှင်းပြတယ် PM 2.5 ဆိုတာဒီဖုံမွားသေးသေးလေးတွေကိုတိုင်းထားတဲ့ဟိုဟာဖြစ်ပါတယ်ပေါ့နော်ဆိုတော့ပိုအပေါ်တက်သွားရင်ပိုများတယ်ဟိုအောက်ကျတော့0ကျတော့မရှိဘူးပေါ့နော်ဆိုတော့ပထမဒီဟိုစာဒီအလျားလိုက်တိုင်းကြည့်မယ်ဆိုလို့ရှိရင်ဘာတွေ့ရလဲဆိုတော့ဟိုဂျိုက်လေးလိုမျိုးဖြစ်နေရောတောင်ပေါ်ကနေဆင်းလာပြီးတော့ဒီ April ဆိုမြင့်နေ June July ဆိုနှိပ်သွားတယ် October လောက်မှာပြန်တက်လာတယ်လို့ဂျိုက်လေးလိုဖြစ်နေဆိုတော့ဒါကဘာကိုပြတာလဲဆိုတော့ဒီရန်ကုန်ကလေတုညစ်ညံမှုကပေါ့နော်ဟိုစာဟိုရာသီဥတုအလိုက်အပြောင်းလဲရှိတယ်ကိုတွေ့ရတယ်ပေါ့နော်ဒီဟိုစာဟိုຫນွေရာသီတို့ဆောင်းရာသီလောက်မှာဆိုလို့ရှိရင်လေတုညဉ့်ညံမှုကနည်းနည်းမြင့်တက်လာတယ်မိုးရွာသီကြတော့ဟိုမိုးတွေရွာတော့ဟိုစာဒီဖုံမွားလေးတွေကဟိုနဲကျသွားတယ်ပေါ့နော်ဟိုစဉ်းစားလိုက်လို့ရှိရင်ကားရေကားမှာဖုံနေတက်တင်နေလို့ရှိရင်မိုးရွာလိုက်လို့ရှိရင်ကားလေးကဟိုတန့်ရှင်းသွားတယ်ပေါ့နော်အဲ့လိုမျိုးပေါ့လေတွေကနေရှင်းပေးလိုက်တယ်လို့ဖြစ်သွားတယ်ပေါ့နော်ဆို June July August ဆိုမိုးရွာတဲ့အတွက်အချိန်မှာဟိုနဲတယ်ပေါ့နော်အဲ့ဒါတစ်ချက်နောက်တစ်ခုကကြတော့ဒီဟိုအယောင်လေးတွေနဲ့ကြည့်မယ်ဆိုလို့ရှိရင်နော်လိန်မော်ယောင်ဟိုဒါလေးကမီးချစ်ဘူးလေးတွေနဲ့တူတာပေါ့နော်ဒီလိန်မော်ယောင်မီးချစ်ဘူးလေးကြတော့ဒါ2019ကအချက်ဟို data ပေါ့နော်အစိမ်းရောင်ကကြတော့2020อ่ะ data ကျွန်မကဘာဖြစ်လို့2019နဲ့2020ကိုဟိုနှိုင်းယှဉ်ပြတာလဲဆိုတော့အခုဒီ2020မှာထူးခြားဘာဖြစ်နေလဲဆိုတော့ covid ဖြစ်နေပါတယ်ဆိုတော့တခြားနိုင်ငံတွေမှာဘာတွေ့လဲဆိုတော့ဒီ covid ကြောင့်เนาะပေါ့เนาะဒီရုံးနေပိတ်တယ်လူလှုပ်ရှားမှုတွေနည်းသွားတယ်စိုင်းနေပိတ်တယ်စိတ်ယုံနေပိတ်တယ်ဆိုတော့ဒီမြို့ကြီးတခြားမြို့ကြီးတွေမှာဘာတွေ့လဲဆိုတော့ covid 19 lockdown ဖြစ်တဲ့အချိန်မှာเนาะမြို့ကလေတုညံ့ညံ့မှုတွေရောကျသွားတယ် Frank, can we have the figure up still? ဆိုတော့လေတုညံ့ညံ့မှုကျသွားတာတွေကိုမြင်ရတယ်ဆိုတော့ကျမကလည်းရန်ကုန်မှာကောအဲ့လိုမျိုးတွေတွေ့ရပါလားဆိုတော့အဲအကြောင်း2019နဲ့2020ကိုနှိုင်းယှဉ်ပြီးတော့ကြည့်တာပေါ့နော်အဲ့တော့ April လမှာတော့ဒီအစိမ်းရပုံများနေ2020ပုံများနေရပေါ့နော်ဒါပေမဲ့တခြားလတွေကိုကြည့်လိုက်လို့ရှိရင်အစိမ်းရောင်ဘူးလေးအာလိန်မော်ရောင်ဘူးလေးထက်နည်းနေတယ်နော်အထူးသဖြင့်ဒီအောက်တိုဘာလကိုကြည့်မယ်ဆိုလို့ရှင်အင်မတန်ကိုကျသွားတယ်ပေါ့နော်ဒီ2019အောက်တိုဘာကဟိုလေတုညံ့ညံ့မှုနဲ့2020လေတုညံ့ဘလောက်ကွာချားလဲဆိုတာနော်ဒီအဲ့ချိန်မှာစက်တမ်ဘာလကုန်အောက်တိုဘာမှာဒုတိယလိုင်းကိုဗစ်ဒုတိယလိုင်းဖြစ်တယ်ဖြစ်ပြီးတော့အဲ့မှာလော့ဒ်ဒေါင်းတွေအများကြီးလုပ်တယ်ဆိုတော့ဒါဆိုဒီ data ဘာပြလဲဆိုတော့ဒီကားတွေနော်ဟိုစာနဲသွားလို့နော်အထူးသဖြင့်ဒီ monitor ရှိတဲ့နေရာကလည်းဟိုစာလမ်းကြီးလမ်းမကြီးလေဟိုတိုက်သွေးတာလမ်းနဲ့အင်အားလမ်းဆိုတော့ကားရဲ့အများကြီးကျက်တဲ့လမ်းဆိုတော့အဲ့မှာကျသွားလို့ဒီလေတုညံ့ညံ့မှုကျသွားတာကိုပြတာပေါ့နော်ဆိုတော့ကျမကဘာဒီ graph ကိုဘာဖြစ်လို့ပြချင်တာဆိုတော့လေတုညံ့ညံ့မှုနဲ့လည်းပတ်သက်တယ်နောက်ပြီးတော့ဒီလိုမျိုး data တွေကို open access ထားတဲ့အတွက်ဒီ American တန်ယုံကိုလည်းကျေးဇူးတင်တယ်နောက်ပြီးကျမတို့လည်းဆက်လက်ပြီးတော့ပေါ့နော်ဟိုနိုင်ငံအနေနဲ့ပေါ့နော်ဒီကောက်တဲ့ data တွေဘာတွေကိုအဲ့လိုမျိုး open access လုပ်ဖို့လိုပါတယ်လို့ကျွန်မထင်ပါတယ်အခုဆိုလို့ရှင်လည်းဒီ COVID-19 နဲ့ပတ်သက်ပြီးတော့ဒီကျန်းမာရေးဝန်ကြီးဌာနကဒီဥစားပေါ့နော်ဟိုဘယ်နှစ်ယောက်ကူးဆက်လဲเนาะဘယ်နှစ်ယောက်တည်ဆုံးလဲနောက်ရက်ကွက်နဲ့ဘယ်လိုမျိုးနံပါတ်တွေဘယ်လိုရှိလဲဆိုတော့အဲ့လိုမျိုးပေါ့နော် reporting ကို live ပြနေတယ်အဲ့ဒါတွေက
အင်မတန်အရေးကြီးတယ်အဲ့ဒါမှလူတွေကဟိုအသိပညာတွေတိုးတက်လာမယ်သူတို့ရဲ့ behavior ကိုဘယ်လိုလုပ်ရမလဲဆိုတာပို့ပြီးတော့နားလည်လာကြမယ်ပေါ့နော်ဟိုစာဟိုအဲ့လိုမျိုးဟိုလိုပါတယ်လို့ open access data လုပ်ဖို့လိုပါတယ်လို့ကျွန်မပြောချင်ပါတယ်ဟိုများသောဖြစ်တော့လေဟိုမြန်မာနိုင်ငံမှာကျွန်မဟို project လာလို့လို့ရှင်တွေ့ကြုံရတော့လေဒီ wave ဖမ်းမကိုကြောက်တာကိုကြောက်ကြတယ်ဒီပညာရှင်တွေကเนาะဒီအစိုးရဝန်ထမ်းတွေဘာတွေဆိုလို့ရှင်ဒေတာတွေဘာတွေတောင်းနေဟိုဒါမှမဟုတ်ကောက်ထားတဲ့ဒေတာတွေကိုကြည့်လို့ရပါလားဆိုလို့ရှင်ခက်ခဲတယ်တောင်းရတာ誒ဟိုစာဟိုအသိရှိမှပတ်သက်ပေးနိုင်မှာအမှန်ဆိုရင်ဒါတွေက open ဖြစ်ရမှာပေါ့เนาะ open ဖြစ်မှာလဲလူတွေကဟိုကြည့်နိုင်တယ် analyze လုပ်နိုင်တယ်ကျမဆိုလို့ရှင်ဒီ COVID-19 ဖြစ်တဲ့ဆိုလို့ရှင်ဒါလူတွေရဲ့ဝင်ငွေနဲ့ဘယ်လိုအဆက်ဆက်ရှိပါလဲဆိုတာသိကျင်တယ်เนาะဟိုဘာဖြစ်လို့သိကျင်လဲဆိုတော့ဒီဟိုစာစီးရဲမွဲတဲ့နေရာတွေမှာပို့ပြီးတော့ COVID ဖြစ်တယ်ပေါ့เนาะထားပါအောင်ဟိုစာလူဟိုစာလူဦးရေထူထပ်လို့ပဲဒါမှမဟုတ်လဲသူတို့တွေကဒီဟိုမတက်နိုင်အောင်အလုပ်ကိုလုပ်ရတယ်เนาะအိမ်မှာ lockdown နေလို့မရဘူးဟိုအကြောက်ပဲဘာပဲဖြစ်ဖြစ်ပေါ့နော်ဒီစီးရဲမွဲတဲ့နေရာမှာ COVID-19 ဖြစ်တယ်ဆိုတော့ဒီအဆက်ဆက်ဟိုကြည့်လို့ရတွေ့သွားလို့ရှင်เนาะဒါဆိုဟို support ပေးလို့ရတာထောက်ပံ့ပေးလို့ရတာပေါ့နော်ဆိုတော့ဟို policy support ဒီဘာပေးလို့ရတာပေါ့နော်ဆိုတော့အဲ့တော့ဒီ open access လုပ်ဖို့ကိုကျွန်မအားပေးခြင်းနဲ့လိုလဲလိုတယ်လို့ကျွန်မထင်ပါတယ်ရှင်แต่ดีกราฟไม่ไปเข็นโหไปแล้วไปตัวกราฟมาเสร็จๆเลยไปไอ้เสร็จๆเลยอ่ะบาแล้วအဲ့ဒါကြတော့လေဟိုစာဟို box ကလေအဲ့ဟိုအဲ့ဟိုမီချစ်မီဘူးမီချစ်ဘူးလေးလို့ဖြစ်နေတယ်ခလဲမှာအမဲလိုင်းလေးရှိတယ်အဲ့အမဲလိုင်းလေးက medium ပေါ့နော် medium ဆိုတာအဲ့ဒီ50% of data အပေါ်မှာ50% data အောက်မှာရှိတယ်နောက်ပြီးတော့ဒီမီချစ်ဘူးလေးရဲ့အပေါ်ကဟိုအပေါ်လျားလေးရကြတော့ဒါဟိုဟာပေါ့နော် 75% data ကအောက်မှာရှိတယ် 25% အပေါ်မှာရှိတယ်အဆက်ဆက်လေးတွေကကြတော့ဒါဒီ outlier ပေါ့နော် outlier လို့ပဲပြောလို့ရတယ်ပေါ့နော်အဲ့ဒီမှာမဝင်မနဲ့ဟိုဟိုမြင့်နေတဲ့တော်တော်မြင့်နေတဲ့ရက်လေးတွေရှိတယ်ပေါ့နော်ဟိုအဲ့ဒါကိုပြတာပါ Okay thank you thank you so that way orient now ဘာပဲသွားမလဲဆိုတော့ခဏခဏနောက်မှပြောပြီးတော့တချို့မေးခွန်းလေးတွေစပြီးတော့ဖြေရအောင်ဟိုပထမဆုံးမေးခွန်းကတော့ဒီမေးထားတော့အင်္ဂလိပ်လိုမေးထားဒူရီမာလို့ဘာသာပြန်လိုက်ပါမယ်ဒီအားလုံးပေါ့နော်ဘလို့ပညာပေးရမလဲတဲ့ဒီ environmental ပေါ့နော်ဒီဒီသဘာဝပတ်ဝန်းကျင်ရဲ့ impact ဒီဒီလူတို့ကျန်းမာရေး public health ကိုဓာတ်ရိုက်ဖြစ်နိုင်တယ်ဆိုတော့ဘလို့ပညာပေးကြမလဲတဲ့ဘာဖြစ်လို့ဆိုချို့ပညာရှင်တွေအတောင်မှဒီဒီနေရာနှစ်ခုဒီ field နှစ်ခုကိုတသက်ဆိုပြီးတော့မြင်နေရပေါ့နော်ဆိုတော့တဲဝင်ပြောသွားတယ်တဲဝင်ဆို interdisciplinary လုပ်နေတာမှလားအဲ့လိုမျိုးဘလို့မျိုးဟိုတစ်ခုနဲ့တစ်ခုဆက်နွယ်နေတယ်ဆိုတော့ဘလို့ပညာပေးကြမလဲတဲ့ဟုတ်ပါတယ်ဒီမိကဟိုကောက်ပါတယ်ဟိုဟိုစကျမက experience နဲ့ပြောမယ်ဆိုလို့ရှင်ကျမလည်းဟိုခုနပြောသလိုပေါ့နော်မြန်မာပြည်မှာကြီးပြင်းလာပြီးတော့18နှစ်ထိပေါ့နော်တခါမှဟိုသဘာဝပတ်ဝန်းကျင်နဲ့ပတ်သက်တဲ့ဟိုအတန်းအောင်မယူဘူးပေါ့နော်ဟိုစဟိုတက္ကသိုလ်ပထမဘွယ်သွားယူတော့မှဒုတိယနှစ်ကြတော့မှတိလာတာပေါ့နော်ဆိုတော့ဟိုအခုလဲသူတို့ဒီမြန်မာနိုင်ငံပညာရေးမှာလဲသူတို့ဒီ environmental ဟိုသဘာဝပတ်ဝန်းကျင်နဲ့ပတ်သက်တဲ့ဟိုဟိုအတန်းနေဟိုငငယ်လေးတွေကစတင်တာရှိတယ်ပေါ့နော်ဆိုတော့အဲ့လိုမျိုးဟိုစတင်မှုဟိုလောက်တာရကောင်းပါတယ်ဆိုတော့အဲ့ဒါဆိုလို့ရှင်အစရကဒီပညာဟိုလူငယ်တွေကဟိုတက်လာပြီးတော့ဟိုစဟိုပို့ပြီးတော့လေ့လာလာကြမယ်ပေါ့နော်ဟိုစာတခြားဒီလိုဟိုစာဟိုပညာပေးတာတွေကကြတော့ဒီမထင်ဒီမြန်မာနိုင်ငံဟိုရန်ကုန်မှာလည်းဒီပြည်သူ့ကျန်းမာရေးတက္ကသိုလ်ရှိပါတယ်အဲ့ဒီမှာလည်းဟို environmental and occupational health ဆိုတဲ့ဌာနရှိပါတယ်ဟိုဒါမဲ့အဲ့လိုမျိုးပေါ့နော်အဲ့လိုမျိုးထပ်ပြီးတော့များများရှိနိုင်ရင်နောက်ပြီးအဲ့ဒီကဆရာဆရာမတွေကလည်းသူတို့လုပ်တဲ့သုတေသနတွေကို share လုပ်ပေါ့နော် share လုပ်ပြီးပြောနိုင်တယ်နောက်ပြီးတော့ဟိုကျမတို့ရဲ့ဒီ academic တွေပေါ့နော်ပညာရှင်တွေရဲ့ weakness ပေါ့အားနည်းချက်ကဘာလဲဆိုတော့ဟိုလေ့လာမှုတွေလုပ်တယ်လုပ်ပြီးတော့ဟိုစာရေးတွေးရှိချက်တွေကိုဟို publication တွေပေါ့စာတမ်းတွေထုတ်တယ်အဲ့စာတမ်းတွေကိုဘယ်သူမှမဖတ်ဘူးကိုချင်းချင်းနဲ့ပညာရှင်တွေ
ကိုယ့်ရဲ့ဘာသာရပ်ထရာပညာရှင်တွေပဲဖတ်ပြီးတော့လဲနေတယ်ပေါ့နော်ဒီအပြင်ကိုမရောက်သွားဘူးဆိုတော့ဒါကျမတို့ရဲ့ဒီပညာရှင်တွေရဲ့တာဝန်တစ်ခုပေါ့နော်မြန်မာနိုင်ငံမှာလည်းပညာရှင်တွေကသူတို့ရဲ့လေ့လာမှုတွေလုပ်တယ်ဘာပဲဖြစ်ဖြစ်ပေါ့နော်ဒီသဘာဝပတ်ဝန်းကျင်နဲ့ကျန်းမာရေးတွေမဟုတ်ဘူးသူတို့တွေးရှိချက်တွေကိုခုနပြောလို့ပါဝေဖန်မှုကိုမကြောက်ဘဲနဲ့ကိုယ့်ရဲ့လုပ်တာတွေကနော်ဟိုစာဟို scientific ပေါ့နော်သိပ္ပံအနည်းကျလုပ်ထားတယ်ဆိုလို့ရှိရင်ဒါတွေကဒီ public ကိုပေါ့နော်ပြည်သူလူပြို့ကိုထွက်ပြီးတော့ media မှာပဲဖြစ်ဖြစ်ဟို articles ပေါ်ပဲရေး Facebook မှာပဲဖြစ်ဖြစ်ကျမတို့ဆို Twitter တို့ဘာတို့မှာဆိုရင် paper ထုတ်ပြီးဆိုလို့ရှိရင်ရေးရော finding စေဘာတွေတွေ့လဲဟို summary ရေးပြတယ်အဲ့လိုမျိုးဟိုပြည်သူလူထုနဲ့အများနဲ့ communicate လုပ်ဖို့အတွက်ကျမတို့ဒီပညာရှင်တွေပို့လုပ်ဖို့လိုတယ်ဆိုတာဒီဟိုမြန်မာနိုင်ငံတွင်းမှာတွေမဟုတ်ပါဘူးပေါ့နော်အပြင်မှာလည်းအဲ့လိုမျိုးရှိပါတယ်ရှင်ဟုတ်ပြီ now မေကွန်းတစ်ခုကတော့ဒီအင်ဒိုမှာပေါ့နော်ဒီအိမ်ထဲမှာဆိုလို့ရှိရင်အခုဆိုလို့ရှိရင်ဟိုဟိုတော့ဆိုလို့ရှိရင်တော်တော်များများဟိုစိတ်ပူကြရပေါ့နော်ဟိုဒီဒီလေထုညံ့မှုအကြောင်းလည်းသိလာတဲ့အတွက်ကြောင့်စိတ်ပူကြတော့ air purifier တွေပါတယ်အသုံးလာကြတယ်ရောင်းလာကြတယ်အဲ air purifier တွေပေါ့နော် indoor air purifier တွေရယ်တချို့ကြောင့်လည်း air purifying plant ဆိုပြီးရောင်းကြတယ်အပင်တွေဒီအပင်တွေဟိုအိမ်မှာရှိလို့ရှိလို့ရှင်လေထုကိုအိမ်ထဲကလေထုကိုတန်ရှင်းစေတယ်ပေါ့အဲ့ဒါတွေကတကယ်တမ်းထိရောက်မှုရှိပါလားတဲ့ဟုတ်ကဲ့ air purifier set တွေကတော့ဟိုဒီ set ရဲ့ specification နဲ့ဒီ brand တို့ through ရဲ့ဒီဟိုဘာတွေကိုဖယ်တာလဲပေါ့နော်အပေါ်မှာဒါတွေကိုဆက်တိုင်းဆက်တိုင်းမတူဘူးပေါ့နော်ဒါပေမဲ့ဟိုကျမတို့ဒီဘက်မှာဟိုလေ့လာထားတာတော့ဟိုဥစား effective ဖြစ်တဲ့ဟိုဟာ set တွေ air purifier set တွေရှိပါတယ်အထူးသဖြင့်အပြင်မှာလေထုညံ့မှုအင်မတန်ဆိုးနေတယ်ဆိုလို့ရှင်ဒီဟိုဥမာပေါ့နော်ဒီမကြာခင်ကပဲအမေရိကမှာ west coast မှာတောမီးတွေအင်မတန်လောင်တယ်လောင်တဲ့ခါကျတော့ဒီအဲ့တော့သူတို့ advisory ကအိမ်ကိုတက်နိုင်သလောက်လေလုံအောင်ပေါ့နော်အပြင်လေကိုမဝင်အောင်ဂတင်းပေါက်တွေဘာတွေပိတ်ပြီးတော့ air purifier ကိုဖွင့်ထားပေါ့နော်ဆိုတော့ဒီအထဲကအိမ်ထဲကလေကိုပဲဟိုတက်နိုင်သလောက်တန့်ရှင်းအောင်လုပ်သွားပေါ့နော်ဟိုအဲ့မျိုးပြောတာရှိပါတယ်ဆိုတော့ဒီ air purifier ကတော့ဒီကောင်းတဲ့ပစ္စည်းနောက်ပြီးတော့သူတို့ဟိုကြော်ညာတဲ့အတိုင်းလုပ်တဲ့အတိုင်းဟိုလုံနိုင်ရင်ပေါ့နော်ဟိုကောင်းတာတွေကောင်းတဲ့ဆက်တွေလည်းရှိပါတယ်ဒီအပင်လုပ်တာကတော့ကျမဟိုတိတ်ပြီးတော့မယုံပါဘူးဒါကတော့ဟိုစာဟိုစိတ်ထဲမှာဟိုလုပ်တာဟိုပိုများတယ်လို့ထင်ပါတယ်ဆို psychological ပေါ့နော်ဒီမှာအစိမ်းရောင်အပင်နေရှိရဆိုကိုကဟိုတဘာဝဟိုပန်းချန်လေးတဲ့ရောက်နေသလိုဖြစ်နေဟိုဟာမျိုးပေါ့နော်တကယ်ဟိုစဒီခုနကျမပြောတဲ့ဒီဖုံမွားသေးသေးလေးတွေကဒါကျမကြီးကိုအထိခိုက်ဆုံးဟိုစလေထုညဉ့်ညံ့မှုတစ်ခုပေါ့နော်အဲ့ဒါဆိုလို့ရှိရင်ဒီအပင်တွေကအဖုံမွားလေးတွေကိုဆုတ်သွားမှာမဟုတ်ပါဘူးဆိုတော့ဒီအပင်တွေဘာတွေကအိမ်ကိုလှအောင်လုပ်ပေးတယ်တာယာအောင်လုပ်ပေးတယ်ဒါပေမဲ့တကယ်လေထုညဉ့်ညံ့မှုကျမတို့ဆိုတင်တန်းဟိုအတန်းနေရမှာဆိုတင်မှုပါတယ်ဒီညဉ့်ညံ့မှုကိုရက်ဟိုရက်ချင်တယ်ဆိုလို့ရှိရင် source ကိုသွားပေါ့နော်အဲ့အရင်းမြစ်ကိုဟိုသွားပြီးအဲ့ဒါကိုဟိုရက်ရမယ်ပေါ့နော်ဒီလူတွေကဟိုစာဟိုစာဟိုမျိုးထဲမှာလေထုညဉ့်ညံ့မှုဖြစ်လို့ air purifier တွေဝယ် mask တွေတက်ဆိုတော့ဒါ individual behavior ကလုပ်လို့ရတယ်ဒါပေမဲ့ဟိုဒီတကယ်ထိရောက်ဆုံးကတော့ဒီဟိုစာ source ကိုရှယ်ရမယ်ပေါ့နော်ဒီစက်ရုံတွေရပဲဖြစ်ဖြစ်ကားတွေရပဲဖြစ်ဖြစ်ဆိုလို့ရှင်ဒီဟို transportation နဲ့ပတ်သက်တဲ့ policy တွေဘာတွေပြောင်းလဲဖို့လိုရပေါ့နော်ဆိုဒီထွက်နေတဲ့ source ကိုကျမတို့ကလုပ်ဝင်ပို့ပြီးတော့ဟိုစာထိရောက်မှုပို့ရောက်ပါတယ်ရှင်Sorry ပါဒီနေ့ပွဲပေးဖို့မေ့သွားလို့ကျွန်ခဏဟိုအပြက်တရားဖြစ်နေ Sorry ပါเนาะနားထောင်နေတဲ့လူတွေလည်းဟိုကျမတို့မေးနေတာဆော့ဆော့ကဒီရင်းအကြောင်းပေါ့เนาะဒီဒေဒွညဉ့်ညံ့မှုအကြောင်းဟိုမေးတဲ့မေးခွန်းနှစ်ခုရှိပါတယ်နှစ်ခုကတော်တော်ဆင်တဲ့အတွက်ကြောင့်ဒီဘာမှလို့မေးတဲ့မေးခွန်းကိုပဲဖတ်ပေးလိုက်ပါမယ်ဒီအမိုက်မီးကောက်ရုံမီးထင်းမီးစသည်ပေါ့เนาะရှော့ချဖို့တဲ့အစိုးရကနေပြီးတော့ diet ညွှန်ကြားတာနဲ့ပညာရှင်တွေကပညာပေးတာကိုတဲ့ရွာတွေအထိကိုလက်ဆင့်ကမ်းဖို့လိုမယ်လို့ထင်ပါတယ်တဲ့
ရွာတွေမှာဆိုလည်းအခု electricity တွေရနေပြီပေါ့နော်အလက်စနီးရနေပြီအဲ့ဒါကြောင့်ဘလို့ဒါတွေကိုဘလို့ထိရောက်အောင်လုပ်ရမယ်ဆိုတာမျိုးကိုလည်းသိကြပါတယ်တဲ့နောက်တစ်ခုကလည်းအဲ့ဒီအတိုင်းပါပဲဒီပရင်းမှာပေါ့နော်အခုစောင်းရည်ရောက်တော့မယ်ဆိုလို့ရှင်မှိုက်ရှို့ကြတယ်ဟိုတရွေ6တိရှို့ကြတယ်ဒီကောက်ရိုးဟိုမိတိုးတွေရှို့ကြတယ်ပေါ့နော်တချို့ဆိုလို့ရှင် plastic bag ဆိုလည်းအမီရဲ့မသိဘူးထည့်လိုက်တာပဲပေါ့နော်ဆိုတော့အဲ့ဒါတွေကိုရော့အောင်လို့ဘလို့လုပ်ဖို့သင်တယ်ဟုတ်ကဲ့အဲခုနကပြောသလိုပေါ့နော်ပညာပေးတာတွေရှိတယ်ဟိုဥစားဟိုဟိုနောက်ဘာတွေလုံနိုင်သေးလဲဆိုရင်ဒီဥပမာဟိုကိုဟိုဘေးနိုင်ငံအိန္ဒိယချင်းနိုင်ငံအိန္ဒိယမှာဆိုရင်ဟိုတည်ကြမှာပေါ့နော်တည်င်းနဲ့မှာဟိုသူတို့ဆိုလဲစောင်းတွင်းဆိုလို့ရှိရင်သူတို့လေတဲ့လေတင်းဉာဏ်မှုကအင်မတန်ဆိုးရတယ်ဟိုစာသူတို့ရဲ့ဟိုခုနပြောတဲ့ PM အဆင့်နေပါလေဆိုလို့ရှိရင်800တို့900တို့ကျော်သွားတယ်ဟိုစာအမှန်ဆိုလို့ရှိရင်ဟိုဟိုကမ္ဘာကျန်းမာရေးဖွဲ့က guideline ထုတ်ထားတဲ့တဲ့မှာဒီ24နာရီအတွင်းမှာဒီဟိုစာ25ပေါ့နော်ဟို PM 25အထိမကျော်ရအောင်ဆိုတာပေးထားတယ်သူတို့မှာ800တို့ဘာလို့အထိတက်သွားတယ်အဲ့ဒါလဲဘာလို့တက်လဲဆိုတော့ဟိုသူတို့ရဲ့ဒီမိုးလေဝသနဲ့ပတ်သက်တာလဲပါတယ်ပေါ့နော်ဒါပေမဲ့ဒီဟိုဥပမာ New Delhi မြို့မှာဆိုလို့ရှင်ဒီ Bay Path လင်မှာလူတွေကဟိုလယ်သမားတွေကသူတို့ရဲ့လယ်ယာတွေကိုမီးရှို့တယ်အေးဟိုမိခိုးရာဒီမျိုးရဲဟိုရောက်လာပြီးတော့ဟိုအင်မတန်ဆိုးွားသွားတယ်ပေါ့နော်ဆိုတော့အဲ့ဒါဘယ်လိုမျိုးတို့ဖြေရှင်းကြမလဲဆိုတော့ဒီသွားပြီးတော့ဒီလိုအပြစ်တင်လို့မရဘူးပေါ့နော်ဒါတို့ရှိမှာဘာမှဟိုလုံနီးလောက်ကိုင်းလည်းမရှိဘူးဒီနီးပဲတို့လုံနေကြဒီဟိုဒါပဲဟိုလုံလို့ရတဲ့နီးပဲရှိလို့ပေါ့နော်ဆိုတော့ဒီအဲ့တော့ဟိုဟိုအိန္ဒိယကဟိုစာကျောင်းနေရဟိုဟိုဟိုစာပေါ့နော်ဒီနီးပညာကျောင်းနေရတို့ကျောင်းသားတွေကတို့ကidea တွေပေးတယ်ပေါ့เนาะအဲ့တော့ဒီမီးမရှို့ပဲနဲ့ဒါတွေကိုဒီ waste တွေကိုပြန် recycle လုပ်လို့ရလားဆိုပြီးတော့သူတီထွင်တာလောက်တာတွေရှိတယ်เนาะဆိုတော့ဟိုမြန်မာနိုင်ငံမှာလည်းဟိုပြောချင်တာကဒီတွားပြီးတော့မီးရှို့တဲ့လူတွေကိုလည်းအပြစ်တင်လို့မရဘူးခိုင်ချက်လည်းသူတို့မှာဘာ alternative မရှိဘူးပေါ့เนาะဘာဒါမလို့ရင်ဘာလုပ်ရမလဲဆိုတော့ alternative မရှိဘူးဆိုတော့ကိုကဒီ alternative ပေးနိုင်ရမယ်เนาะမြန်မာနိုင်ငံနဲ့ဒီ context တဲမှာပေါ့เนาะဟိုလုံနိုင်တဲ့ဟိုစာဟိုဟိုစာဟိုအရင်မြင့်နဲ့ဘာကြီးလုံနိုင်မလဲဆိုတာ alternative pay မှာ no မဆိုဟိုအပြစ်သွားတင်လို့မရဘူးပေါ့เนาะဟိုလာတူပဲဒီအိမ်နေမှာလဲမီးဖို့ဟိုစာမီးသွေးတွေထင်းနေသုံးတဲ့ခါကျရင်ဒီအိမ်နေကိုဘာဖြစ်လို့ဒီလောက်ညစ်ပတ်နေရဘာလို့သုံးတာလဲဆိုအပြစ်ပေးလို့မရဘူးဟိုစာသူတို့ရှိမှာဟိုတခြားဘာမှဟိုဟိုလက်စင်မီးရှိနေအောင်မှာတချို့ဆိုလို့ရှင်ပတ်စံမရှိလို့เนาะပတ်စံပိုကုန်တယ်ထင်းဆိုရင်ဟိုစာပတ်စံမပေးရအောင်အလကားဒီရွာမှာရှိတယ်ဆိုထင်းနဲ့သုံးတယ်ဆိုအဲ့မျိုးကြတော့အဲ့ကြတော့ income ပေါ့เนาะဒီသူတို့ရဲ့ဒီ financial နဲ့ပတ်သက်တာတွေကိုကြည့်ပေးဖို့လိုတယ်ပေါ့เนาะဆိုတော့ဟိုဟိုတခြားဘာလုပ်နည်းရှိလဲဆိုတော့ဟိုခုနကဟိုတက္ကသိုလ်အကြောင်းမှာဟိုပြောသလိုမျိုးပေါ့เนาะ composting လုပ်မလားအဲ့ဒါကြီးလဲဟိုဟိုစိတ်ဟိုစာထက်စင်စားဖို့လိုတယ်ပေါ့เนาะဟိုဟိုတစ်ခါကျမပြောဘူးပါတယ်ဒီလို webinar တစ်ခုမှာဟိုကျမအိမ်မှာလည်းဒီဟိုစာဟင်းသမင်းချက်လို့ရှင်အိဟိုစာဟိုအသီးနှံအားလှီးတဲ့အရွက်တွေဟွာရပါတယ် organic waste ထွက်လာလို့ရှင်ကျမဆိုတိုက်ခန်းလေးရဲ့မှာနေတာပေါ့เนาะခြံနေပါကြီးမရှိဘူးဒါပေမဲ့အဲ့လိုဟိုဘူးအထက်ထက်လေးတွေလုပ်ထားတယ်အဲ့ဘူးထက်ထက်လေးမှာအပေါက်လေးတွေဖောက်ထားတယ်ပေါက်ပြီးအိမ်မှာတီကောင်လေးတွေမွေးထားတယ်ဆိုတော့ကျမဟိုနောက်ဖေးတဲ့ကဒီမီးဖို့ကြောင်တွေကထွက်တဲ့ organic နော်ဟိုစားရည်ဆိုလို့ရှင်အမိုက်ထဲအောင်မပစ်ဖဲနဲ့အဲ့တီကောင်လေးတွေကိုကျွေးပြီးတော့တပတ်လောက်နေအဲ့ဒါတွေက fertilizer ပေါ့နော်အပင်တွေတွေပါယူပြန်စိုက်လို့ရတယ်ဆိုတော့ဒီလူတယောက်တည်းလုံးလို့ရတဲ့နီးတွေရှာပွေဖို့လိုတယ်နောက်ပြီးတော့ဒီဟိုမြို့အနေနဲ့ပဲဖြစ်ဖြစ်ရွာအနေနဲ့ပဲဖြစ်ဖြစ်ဒီအဖေတွေကဒီဟိုစာရှာဖွေဖို့လိုပါတယ်ပေါ့နော်ဟိုစာဒါတွေလည်းဒီဟိုကျမပြောချင်တာကဒီဟိုဒီလိုမျိုးစကားတွေစပြောမယ်ဆိုလို့ရှိရင်ဒီသက်ဆိုင်ရာဟိုလူစုကိုခေါ်ဖို့လိုတယ်ပေါ့နော်ဘာလို့ဆိုတော့ကျမတယောက်တည်းကပဲအဖြေမရှိဘူးကျမကဒီကျမရင်းနဲ့ဟိုစာဟိုသဘောင်ကပတ်ဝန်းကျင်ကျမရင်းလှုပ်တဲ့ဘက်ကပို့ပြီးတော့ဟိုဥစားဟိုဟိုမှာကိဟိုစုအထူးစိုက်တာပေါ့နော်ဒါပေမဲ့တခြားဒီဟိုဥစားဟို waste management เนาะလုပ်တဲ့ဌာနတို့ဟိုလုပ်တဲ့ပညာရှင်တို့ကျမတို့ပူပေါင်းပြီးတော့ဇပွဲမှာအတူတူထိုင်ပြီးတော့ဒီ issue ကြီးကအင်မတန်ကြီးပါလေဆိုကျမတို့
ဟိုစစကားပြောဖို့လိုပါတယ်ပေါ့နော်အဲ့တော့ဒီကျမလုပ်နေတဲ့လိုင်းတာမှာ project က citizen science ဟိုလုပ်ငန်းကလည်းအဲ့ဒီရည်ရွယ်ချက်ပါပဲကျမတို့ကအဖြေတွေအကုန်မရှိဘူးဒါပေမဲ့ဟိုလူတွေကိုပညာပေးလိုက်တဲ့ခါကျလို့ရှိရင်နောက်ပြီးထွက်လာတဲ့အချက်လက်တွေကလည်းလူတွေနဲ့ share လုပ်မယ်နော်ဟိုသက်ဆိုင်ရာဟိုအကုန်လုံးကိုခေါ်မယ်ပေါ့နော်ဒီဟိုစာဟိုရက်ရွာကလူတွေကဟိုစာဟို YCDC အကုန်လုံးပေါ့နော်ဒီဟိုစိတ်ဝင်စားတဲ့လူတွေအကုန်ခေါ်ပြီးတော့ကဲအဲ့ဆိုရင်ဘာပြဿနာရှိတယ်ဘယ်လိုမျိုးရှင်းနိုင်လဲဆိုတာ stakeholder အကုန်လုံးကဒီစပွဲမှာလာထိုင်နေဖို့လိုပါတယ်လို့ကျွန်မထင်ပါတယ်အဲ့ဒါမှလည်းကျွန်မတို့ဒီရန်ကုန်မြို့ကြီးကိုရေရှည်တည်တံ့ဘယ်လိုမျိုးဟိုတိဆောက်သွားမလဲဆိုတာဟိုပို့ပြီးတော့ဟိုပြည့်ပြည့်ဝဝပြောနိုင်မှာပေါ့နော်အေးနဲ့ပတ်သက်ပြီးနောက်ထပ်မေးခွန်းလေးတစ်ခုရှိပါတယ်ဟိုဒီမြန်မာပြည်မှာနောက်ထပ်ဟို project တွေလုပ်ဆရာဟိုအစီအစဉ်ရှိပါလားတဲ့ဒီမြန်မာပြည်ကရှိတဲ့လူတွေကဒီအသေးဝင်း project တွေတဲ့ကိုဘယ်လိုမျိုးပါဝင်နိုင်လဲသူတို့ကိုသူတို့ဘယ်လိုပြင်ဆင်ရမလဲတဲ့project ကတော့မြန်မာနိုင်ငံမှာတော့ဟိုဆက်လက်လုပ်ချင်တယ်ဟိုစာဟို proposal တွေလည်းဟိုဒါကကျွန်မလည်းသုတေသနလုပ်တာဆိုတော့သုတေသနဆက်လုပ်ရမယ်ဆိုဝမ်းသာတယ်ဆိုတော့ဟိုကိုယ်မြန်မာနိုင်ငံနဲ့ပတ်သက်တဲ့ဟွာတွေဟိုစာဟို funding တွေပါခေါ်တာတွေ့လို့ရှင်ကျွန်မရှောက်တယ်ဒီဟိုတစ်ပတ်ကပဲကျွန်မဟိုစာတစ်ခုတင်လိုက်ပါတယ်ဒီမြန်မာနိုင်ငံမှာ project တစ်ခုလုပ်ဖို့ပေါ့နော်ဟိုစာဟိုနောက်ပြီးတော့ဟိုဆိုတော့ဆက်လက်ပြီးတော့လုပ်ချင်တယ်လုပ်ဖို့ plan နေလဲရှိပါတယ်ဟိုဒါပေမဲ့ကျမ project တစ်ခုတည်းမဟုတ်ပါဘူးဟိုသူများတွေဒီလေ့လာနေတဲ့ project တွေလည်းအများကြီးရှိပါတယ်စိတ်ဝင်စားဖို့အများကြီးလည်းကောင်းပါတယ်ကျမ project ပဲလုပ်မယ်ဆိုလို့ရှင်ဒီစွမ်းရည်နဲ့ပတ်သက်တာတွေပဲများမယ်လေတုညံ့မှုနဲ့ပတ်သက်တာတွေပဲများမယ်ပေါ့နော်ကျမ project တွေဆိုလည်းမျိုးစုံရှိတာပေါ့နော်ဆိုတော့ဟိုဘယ်လိုဟို ready လုပ်ရမလဲဆိုရင်တော့ဟိုစာများများဖတ်ပြီးပေါ့နော်ဟိုဒါကတော့ project ပေါ်မှာမူတည်ပြီးတော့ပဲသွားမှာပဲသူကိုစိတ်ဝင်စားတဲ့ဟိုခေါင်းစဉ်ရှင်အဲ့ဒါတွေကိုစာရင်များများဖတ်ပြီးအခုဆိုလို့ရှင်လဲเนาะဟို covid ကာလအတွင်းမှာအလူအသာအပြင်ထွက်လို့မရဘူးဒါပေမဲ့ internet ပေါ်မှာဟိုစာအချက်လက်တွေကအများကြီးသတင်းချက်လက်တွေကအများကြီးရှိပါတယ်။ Now ဟိုစာ COVID ကဆိုးွားပါတယ်။ဒါပေမဲ့သူ့ရဲ့ silver lining ပေါ့နော်။တစ်ခုကောင်းတာကတော့ဒီဟိုစာဟိုအခုဆိုလို့ရှင်ဒီ conferences တွေ webinar တွေเนาะဟိုဟိုနိုင်ငံတကာမှာလုပ်နေတဲ့ဟာတွေဟိုသွားပြီးအလကားတက်လို့ရတယ်။အရင်တော့ဆိုလို့ရှင်ဟိုအလကားတက်လို့မရဘူးပိတ်ပင်ထားတယ် conference တွေပါတယ်ဆိုလို့ရှင်ပတ်စံပေးမှဒါမှမဟုတ်လဲပြင်သစ်နိုင်ငံမှာလုပ်တယ်ဆိုဘယ်လိုလုပ်ဗမာတယောက်အနေနဲ့သွားမလဲ visa လဲရှောက်ရအောင်မယ်ဟိုလေလက်မှတ်ကလည်းဈေးကြီးသေးတယ်ဆိုတော့ဟိုအခုကအကုန်လုံးကဟို online ဟိုတက်ကြည့်လို့ရတယ် webinar တွေတက်လို့ရတယ်ဆိုတော့ဟိုတက်နိုင်သလောက်ကိုယ့်ရဲ့ပညာကိုစိတ်ဝင်စားတဲ့ပညာကိုတက်နိုင်သလောက်ချဲ့နိုင်သလောက်ချဲ့ပါလို့ပဲကျွန်မအားပေးချင်ပါတယ်ရှင် thank you อ่ะအဲ့ဒါအရန်ကောင်းတဲ့အကြံဉာဏ်ပါအဲ့ဒါကြောင့်လည်းကျမတို့ဒီလိုမျိုး TEDx ရန်ကုန်လို့ ਆ ခြင်းอ่ะလဲဒီဘ ഹു တုတ္တရာတွေကိုအားလုံးရစေခြင်းနဲ့အဲ့အတွက်ကြောင့်လဲပညာရှင်တွေကို like မေးပြီးတော့ပြောပေးတာပါနောက်ဆုံးမေးခွန်းလေးနှစ်ခုလောက်ဟိုဖြေလိုက်ပြီးလို့ရှိလို့ရှင် ဒီ orange ဘက်ကလည်းကျမတို့ဘက်ကမေးခြင်းနဲ့မေးခွန်းလေးလည်းမေးခြင်းပါတယ်ပထမတစ်ခုကတော့ဒီရန်ကုန်မှာတဲ့စပိန်စီသွားလာမှုကိုပိုအဆင်ပြေအောင်လုပ်ပေးနိုင်တဘာဝပတ်ဝန်းကျင်နဲ့ပတ်သက်ပြီးဘလို impact ရှိနိုင်မလဲဆွေးနွေးစေခြင်းပါတယ်တဲ့ဟုတ်ပါတယ်အဲ့အင်မတန်ကောင်းတဲ့ဟိုစာဟို comment မှာဟိုကျမတီးတလောက်တော့ဟိုစာဟိုရန်ကုန်စာဆရာဦးတက်မြင့်ဦးတို့အဖွဲ့လဲအဲ့ဒါကြီးလုပ်နေဆိုတာလည်းကျမဟို internet ပေါ်မှာလည်းဖတ်မိပါတယ်ကျမရန်ကုန်မှာနေသွားတော့ကလည်းအင်မတန်ဟို Spain season ပါတယ်ဟိုကားနဲ့မသွားချင်ဘူးပေါ့နော်ဒါပေမဲ့အဲ့တုန်းကဆိုလို့ရှင်ဟိုဒါပေမဲ့ကိုယ်အသက် NDA ကိုလည်းကိုယ်ကကြောက်တယ်ဟိုကိုစာစပိန်စီးတဲ့လမ်းနဲ့ကားလမ်းနဲ့ခွဲထားတာလည်းမရှိဘူးเนาะနောက်ပြီးတော့ဟိုစာဟိုကားတွေကလည်းဟို speed limit မရှိဘူးပေါ့เนาะတစ်ခါကြရင်ဒီဟိုအင်အားလမ်းမှာလည်းအရင်အင်မတန်မြန်အောင်မောင်းနေအဲ့လိုမျိုးတွေရှိတယ်ဆိုတော့ကိုဟိုကိုယ်တိုင်လှုပ်ချင်အောင်မှ
ဟိုလှုပ်ချင်တဲ့စိတ်ရှိတာတောင်မှလှုပ်ရတာအင်မတန်ခက်နေရပေါ့နော်ဆိုတော့ဟိုကျမတို့ environment ဟိုဘာသာနယ်ပယ်မှာဆိုဘာပြောလဲဆိုတော့ဒီ individual လုပ်တဲ့ဟို behavior ရှိတယ်နောက်ပြီးတော့ဒီဟိုစာဟိုဘယ်လိုပြောမလဲဒီဥပဒေနဲ့ပေါ့နော်ဟို regulation တို့ဥပဒေတို့နဲ့လုပ်တဲ့ဒါကြတော့အစိုးရတို့ဘာတို့ကလုပ်တဲ့အစီအမံကိန်းတွေရှိတယ်ဆိုတော့ဟို individual အနေနဲ့တော့တတ်နိုင်သလောက်လုပ်တယ်ဒါပေမဲ့ limitation ရှိတယ်ခုနကလေတူးညံ့ညံ့မှုလိုမျိုးပဲပေါ့နော်ကိုကလေတန်းတန်းရှူကျင်နေဆိုအိမ်မှာတန့်ရှင်းအောင်နေတယ် air purifier တွေတက်တယ်ဒါပေမဲ့အပြင်မှာလေတူးညံ့ညံ့မှုရဆိုးဝါးနေဘယ်တော့မှကိုကတစ်ချိန်လုံးလည်းအိမ်ထဲမှာမနေနိုင်ဘူး individual behavior ကြီးကလည်း limitation ရှိပါတယ်အဲ့တော့ဒီအပြင်ကပြုပြင်ဖို့လည်းလိုတယ်ဆိုတော့စီမံကိန်းဟိုဆွဲပေးနိုင်ဖို့လည်းလိုတယ်ပေါ့နော်ဆိုတော့အဲ့ဒါကြတော့ဟိုဘလို့အကြံပြုပေးခြင်းလဲဆိုတော့ဒီကျမတို့ကလည်းဒီ citizen science အကြောင်းပြောနေတဲ့အတွက်ပေါ့နော်ဟိုဒါဒီ question မေးလိုက်တဲ့အတွက်ကျမကလည်းပြန်ပြီးတော့မေးခြင်းနဲ့ပေါ့နော်အခုခုန citizen science တွေပြောထားတဲ့အတွက်ဒီ citizen science သုံးချလို့ရမယ်လို့ထင်သလားပေါ့နော်ဟိုဟုတ်ပြီအဲ့ဆိုလူတွေကပြည်သူလူထုကဒီဟိုစပိန်စီးရဲ့စပိန်ပိုစီးခြင်းနဲ့အဲ့ဒါမှလည်းဒီကား3နာရီနည်းသွားမယ်တော့လေတူးညံ့ညံ့မှုကျသွားမယ်ဆိုတော့အဲ့ဒါကိုဘယ်လိုတောင်းဆိုရမလဲလူတွေကဘယ်လိုစလုပ်ရမလဲ citizen science ဆိုတဲ့ tools တွေကိုဟိုသုံးလို့ရလားဆိုစပြီးတော့စဉ်းစားဟိုလုပ်နိုင်ကြရင်ကောင်းမယ်ပေါ့နော်ဆိုဟိုဟာစလုပ်ရမလဲဆိုမသိဘူးဒီ Facebook မှာပဲအဖွဲ့စမလားစပြီးတော့ get action စလုပ်ကြမလားဒါပေမဲ့ဒီလိုစစကားပြောနိုင်မှုအတွက်ကတော့အရေးကြီးပါတယ်ဟုတ်ကျေးဇူးပါနောက်ဆုံးကျမတို့ဒီပရိသတ်ကမေးတဲ့မေးခွန်းတွေတဲ့ကဖြေစေချင်တာကတော့ချင်းပြည်နယ်တဲ့ချင်းပြည်နယ်လိုနေရာများမှာလဲပေါ့နော်တဘာဝပတ်ဝန်းကျင်တွေထိန်းသိမ်းမှုခေါနုဆောင်နံပါတ်1လို့လည်းခေါ်တဲ့နေရာတွေမှာဆိုလို့ရှိရင်တစ်ခွမျိုးတွေရှားပါးငှက်တွေထိန်းသိမ်းဖို့အတွက်ကို citizen science လိုမျိုးဘယ်လိုလုပ်နိုင်မလဲသိပြရစေခင်ဗျာတဲ့ဟုတ်ကဲ့အဲ့ဒါတွေကလေဟိုစာဒီကျမဟိုဥပမာပြောရတဲ့မှာတော့ဒီအရာဝတီလင်းပိုင်ဆိုလို့ရှိရင်เนาะဒီဟိုစာသက်ဆိုင်ရာဟိုအဖွဲ့အစည်းတွေလူတွေကပါဝင်ပြီးတော့ဟိုเนาะတူတူပညာပေးတာတွေရှိတယ်ပေးတာရှိပြီးတော့ဒီဟိုစာဘာဟိုစာဟိုဘောเนาะဟိုအေးအေးဟိုလင်းပိုင်နေအကြောင်းဟိုစာ monitor လောက်တာဗောနော်အကောင့်နေဘယ်နှကောင်ရှိလဲဘယ်နှကောင်သေးတယ်ဟိုစာအဲ့ဒါတွေလောက်တာရှိတယ်ဆိုအဲ့လိုမျိုးပဲဟိုတခြားဟိုသဘာဝပတ်ဝန်းကျင်နေရာတွေမှာလဲဟိုသုံးချနိုင်မယ်လို့ကျွန်မထင်ပါတယ်ဟိုစာဗောနော်ဒါလဲဟိုဘာ problem ရှိတာလဲကိုလည်းအရင်မေးဖို့လိုတယ်ဗောနော်အဲ့ဒီနေရာတွေမှာဘာဖြစ်လို့ဟိုစာဒီတစ်ခွာတွေငှက်တွေဟိုသူတို့ NDA ရှိလားအဟိုစာအကောင့်နေဟိုပန်းတွေဟိုပျက်စီးတာဖြစ်လားဘာဖြစ်လို့ဖြစ်တာလဲဆိုအဲ့အကြောင်းရင်းကိုရှာဖို့တော့အရင်ဟိုသိဖို့လိုတာဗောနော်အဲ့ဟိုသိသွားပြီးလို့ရှိရင်ဒီ citizen science ဆိုတဲ့လုပ်ငန်းလေးတွေလည်းလုပ်နိုင်မယ်လို့ကျွန်မထင်ပါတယ်ဟိုဥပမာဗောနော်ကျွန်မကခုနပြောလို့ပဲဟိုပြားလေးတွေပြားကောင်တွေရီတွက်လောက်တာတွေပါဆိုလို့ရှိရင်ဒီဟိုစာ mobile app မှာတယောက်ကထွင်လိုက်တယ်ထွင်ပြီးတော့လူတွေကဟိုသူတို့ channel ထဲမှာသူတို့ရဲ့ဟိုအိမ်ပြင်မှာပြားဘယ်နှကောင်တွေ့တယ်ဘာမျိုးတွေတွေ့လဲဆိုတာအဲ့ဟို mobile app data တွေ upload လုပ်တဲ့ခါကျတော့သူများတွေကလည်းမြင်တယ်ဆိုတော့အဲ့ဒါမျိုးတွေလည်းအကယ်၍လုံနိုင်လို့ရှိရင်လည်းကောင်းမယ်ပေါ့နော်ဒါပေမဲ့ချင်းပြည်မှာဆိုလို့ရှိရင်တော့ဒီ mobile phone ဟို penetration ဟိုလူရေဘယ်နဲ့ဟိုများများရှိကြမလားတော့မသိဘူးပေါ့နော်အဲ့ဟိုကျမတို့အဲ့ဒီနေရာကြီးဘက်မရောက်ဘူးတော့သိတော့ပြောလို့တော့မရဘူးပေါ့နော်ဒါပေမဲ့ဒီ citizen science သုံးနိုင်တဲ့အလားအလာတော့ဟိုတနည်းနည်းနဲ့တော့ရှိနိုင်မယ်လို့ကျမထင်ပါတယ်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ဆိုတော့အချိန်တွေလည်းတော်တော်များများယူထားပြီဖြစ်တယ်သဲစီမှာလည်းတော်တော်နှောက်ကြနေပြီဆိုတော့နောက်ဆုံးမေးခွန်းလေးအနေနဲ့ဒီတက်လိရှန်ကိုဘက်ကပဲမေးစင်ပါတယ်အခုလောလောဆယ်သဲက post doc လုပ်နေတယ်လို့ပြောပါတယ်စာလုံးရေးစာတုံးက PhD ဆိုတာပါလဲဆိုတာလည်းနည်းနည်းလေးဆွေးနွေးခဲ့တယ်ပေါ့နော်အဲ့ PhD ပြီးတော့ post doctoral ကလည်းပါလဲပေါ့နော်ပြီးလို့ရှင်တခြားပါအစီအစဉ်တွေရှိလဲဘာလုပ်ချင်လဲဒီပညာတွေအကုန်လုံးနဲ့ဆိုတာလည်းနည်းနည်းလေးသိချင်ပါတယ်
ဟုတ်ကဲ့ဟုတ်ပါတယ်ခုနအတီဗီပြောတဲ့အတိုင်းပဲဟိုပါကူပွဲရပြီးသွားတဲ့ခါကျတော့ post doctorate fellowship ဆိုတာလုပ်နေပါတယ်အဲ့ဒါကဟိုစာဟိုများသောအဖြစ်ဟိုပါကူပွဲရပြီးတော့အကယ်၍ဟိုပညာရှင်တွေကဆက်ပြီးတော့ဒီပညာ line ပေါ့နော်တက္ကသိုလ်မှာ professor line ဟိုဆက်လိုက်မယ်ဆိုလို့ရှိရင် post doc လုပ်ဖို့အရင်လိုပါတယ်ဟိုကျမဆိုအကယ်တခြားဟိုနေပင်နဲ့ဟိုနိုင်ရှင်ရမယ်ဆိုလို့ရှိရင်ဟိုဆရာဝင်ဆိုလဲစေးကျောင်းပြီးသွားလို့ရှိရင် residency ပေါ့နော်ဆေးရုံမှာဟိုဆရာဝင်ဟိုကြီးတယောက်အနောက်ကနေလိုက်ပြီးတော့ကြည့်ပြီးလေ့လာနည်းနည်းပါးပါးဟိုဟိုစာဟို practice ပေါ့နော်နည်းနည်းလုပ်ရတယ်အဲ့လိုမျိုးအလားတူပါပဲဟိုစာဒီကျောင်းဟိုဒီပထမရှိနေတဲ့ကျောင်းမှာဆိုလို့ရှိရင်ကျမရဲ့ mentor ပေါ့နော်ဆရာဟိုဆရာမတယောက်ရှိတယ်သူနဲ့တူတူဟိုစာအလုပ်လုပ်တယ်သူ့ရဲ့ project တွေမှာပါဝင်တယ်အရင်တော့ဆိုပါဂူပွဲမှာဆိုလို့ရှိရင်ကိုယ့်ရဲ့ဟိုခေါင်းစဉ်လေးနဲ့ပဲဟိုဟိုစာကိုလုပ်နေတာခေါင်းစဉ်တစ်ခု project စီမံကိန်းတစ်ခုလေးမှာပဲဟိုစာ focus လုပ်နေတာပေါ့နော်ဒီ post doc ကြတော့ဟိုဆရာမလုပ်တဲ့ project တွေလုပ်တယ်ကိုကိုတိုင်လည်း propose လုပ်လို့ရတယ်အဲအကြောင်းလည်းဒီ National Geographic project တို့တော့ဘာလို့ရခဲ့တာပေါ့နော်ဆို project တွေအများကြီးဖြစ်လာတယ်နောက်ပြီးအကဲ experience ဆိုချင်လဲစာတွေပိုင်းစသင်သင်တော့အဲ့တော့မှနောက်ဟိုစာဒီဟိုတက္ကသိုလ်တွေမှာ professor position တွေပိုင်းပွင့်သွားလို့ရှင်ဟိုကျမတို့ရှောက်လို့ရတယ်ပေါ့နော်ဆိုတော့ကျမအနေနဲ့တော့ဗာဆက်လုပ်ဖို့ plan ရှိလဲဆိုတော့ဟိုဒီလိုပဲကျမဆက်ပြီးတော့ဟိုသုတေသနဟိုဆက်လုပ်ချင်တယ်အဲဒီလိုသဘာဝပတ်ဝန်းကျင်နဲ့ကျမကြီးနဲ့ပတ်သက်တဲ့ project တွေလုပ်ချင်တယ်နောက်ပြီးမြန်မာနိုင်ငံမှာလည်းဒီဟိုစာဆက်ပြီးတော့ဗောနောအကျိုးပေးနိုင်တဲ့သုတေသနအလုပ်တွေဆက်ပြီးတော့လုပ်ချင်ပါတယ်ဆိုတော့ဘာပုံစံနဲ့ဘယ်လိုထွက်လာမလဲတော့မသိဘူးဗောနောဒါပေမဲ့ဟိုအဲ့လိုမျိုးရည်ရွယ်ချက်လေးတွေတော့ရှိပါတယ်ဒီဟိုဆက်လက်ပြီးတော့ဒီလိုပဲဟိုစူးစမ်းလေ့လာမှုဟိုတော့နည်းနည်းပါးပါးလုပ်ရမှာပေါ့နော်ဟိုစာဟိုကျမဟိုတီဗီကိုအရင်တော့ဟိုပြောသလိုပေါ့နော်ဟိုဟိုစာဒီပညာသင်တုန်းကလည်းပထမဘွဲနဲ့ဒုတိယဘွဲကြားထဲမှာအလုပ်တွေလုပ်တယ် volunteer တွေလုပ်တယ်ဒုတိယဘွဲကနေတတိယဘွဲကြားထဲမှာလည်းအလုပ်ထွက်လုပ်လိုက်သေးတယ်ဆိုတော့ဟိုအဲ့ဒါတွေကအကုန်လုံးကဒီသူများတွေပြောလို့ရှိရင်တော့ဟိုလမ်းပြောင်နေတယ်လို့ပြောရင်တော့ပြောမှာပေါ့နော်ဒါပေမဲ့ဒီ Lord of the Rings ဆိုတဲ့စာအုပ်ကိုရေးတဲ့ J.R.R. Tolkien စာရေးဆရာဆိုပြောတယ်လေ not all those who wander are lost တဲ့ဆိုတော့ရွေကျက်ဥတီကျက်မရှိဘဲနဲ့သွားနေတဲ့လူကလမ်းမပြောင်နေပါဘူးတဲ့လမ်းပြောင်နေရတာမဟုတ်ပါဘူးပေါ့နော်ဒီစူးစမ်းလေ့လာနေတဲ့အချိန်တွေပေါ့နော်ဆိုတော့ဟိုအချိန်တော့တိတ်မရှိတော့ဘူးဒါပေမဲ့ကျမပြောချင်တာကဒီပညာသင်နေုံချိန်မှာလဲကျမလိုက်ပြီးတော့ဟို volunteer တွေလိုက်လုပ်တယ်เนาะဟိုစာကျမ Bosnia Herzegovina မှာလဲစသွားတင်သေးတယ် summer 2 လပေါ့เนาะနောက်ပြီးတော့ရခိုင်မှာလဲကဲမြန်မာနဲ့ကျမ volunteer အေးဟို Mount Dor တို့ပူဇီးတောင်တို့မှာသွားပြီးတော့ volunteer လုပ်တာရပါလဲလုပ်တယ်ဆိုတော့ကျမအဲ့ဒါကြီးအကုန်လုံးစိတ်ဝင်စားတယ်เนาะဘယ်လိုအကျိုးပေးနိုင်လဲကိုယ်နိုင်ငံကိုသူများတွေလည်းဘယ်လိုအကျိုးပေးနိုင်လဲဆိုတော့ဒီအဲ့ဒီဟာနဲ့လိုက်တဲ့ career ကိုကျမဆက်ရှာနေုံလို့ပဲပြောလို့ရပါတယ်ပြီးတောက်လျှောက်လဲတွေ့မှာပါတောက်လျှောက်လဲဒီအားလုံးဒီလူသားတွေအကုန်လုံးရဲ့အကျိုးဖြစ်တဲ့ဟိုဒီသုတေသနတွေအကျိုးဖြစ်တဲ့ project တွေကိုလုပ်မယ်လို့ I fully believe it လုပ်မယ်လို့ထင်ပါတယ်တဲဝင့်ဒီလိုညနေကြီးညတို့တွေနဲ့အတူတူဒီတက်လိုက်ရှန်ကုန်နဲ့စကားပြောပေးတဲ့အတွက်အရန်ကျေးဇူးတင်ပါတယ်တခြားပြောစရာရှိလို့ရှင်လဲညီကုန်းချုပ်လေးနဲ့ပြောပေးပါကျမလည်းကျေးဇူးအများကြီးတင်ပါတယ်ဒီလိုခေါ်ပြီးတော့မေးတဲ့အတွက်ဟိုစာဟိုအင်တန်ဟိုဘာလို့ဆိုတော့အထူးသဖြင့်တီဗီတို့ဟိုစာခေါ်ဖိတ်ခေါ်ထားတဲ့လူတွေကလည်းတော်တော်ကြီးမားတဲ့နော်ဆိုဆရာဦးသက်မြင့်ဦးတို့ဟိုအောင်လန်အန်ဆန်တို့ဆိုတော်တော်ကြီးမားတဲ့ဟိုဟိုစာတွေပေါ့နော်ဆိုတော့ကျမတို့ခေါ်တဲ့အတွက်လည်းကျေးဇူးအများကြီးတင်ပါတယ်ဟိုဟိုနီကုန်းအနေနဲ့ပြောရရင်တော့ဟိုစာဒီအကဲဒီလူငယ်တွေကိုပေါ့နော်ဟိုစိတ်ဟိုစာပညာရေးစိတ်ဝင်စားတဲ့လူတွေအတွက်ကိုဟိုစက်ကြိုးစားပါဟို give up လွယ်လွယ်ကူကူမလုပ်ပါနဲ့ပေါ့နော်ဟိုတတ်နိုင်သလောက်ရတဲ့အချိန်ဟိုအခွင့်အရေးကိုယူပြီးတော့ပညာရေးစက်တင်မှာဟိုဘူးတူစာရအောင်စာရေးအများကြီးဖတ်ပါပေါ့နော်ဆိုကျွန်မဆိုလို့ရှင်လဲဟိုငယ်ငယ်ကကျောင်းပိတ်တယ်ဆိုရင်ဟိုစာအုပ်တွေဖတ်
ဒါမို့လဲခုနပြောသလိုပေါ့နော်အချင်းအဖွင့်အခွင့်ရေးရရင် volunteer တွေသွားလို့ကိုနဲ့တိတိကျကျကြီးမပတ်သက်ရင်တောင်မှဟိုစာ volunteer တွေသွားလို့ဟိုစာဟိုဟိုပြင်းလဲပြင်းမယ်ဒါပေမဲ့ဒီလူဆက်ဆံမှုကိုလဲဟိုတက်လာတာပေါ့နော်ဆိုတော့ဟိုအဲ့ဒါလေးတစ်ချက်ပဲဒီမှာပြောချင်ပါတယ်ရှင် Thank you very much. ကျေးဇူးတင်ပါတယ်တဲ့ and အားလုံးလည်းဒီမှာလာပြီးတော့နားထောင်ပေးတဲ့လူတွေလည်းကျေးဇူးတင်ပါတယ် Thank you everyone for joining as well. ဆိုတော့ဒီတရိတ်ရန်ကုန်ကဒီ conversation series ကနောက်ထပ်တစ်ကြိမ်လုပ်ဖို့လည်းအစီအစဉ်ရှိပါတယ်ရှင်။ဒီနောက်လာမှာတော့ကျမတို့နောက်သိပ္ပံပညာရှင်သိပ္ပံပညာရှင်လို့ပြောရမှာပေါ့နော် engineer တူဖြစ်တဲ့မမ်မီမီအောင်နဲ့ပြောပါမယ်မမီမီအောင်ကဆိုလို့ရှိရင်ဒီ NASA ပေါ့เนาะဒီအာကာသစူဇန်လေးလာရဲ့အဖွဲ့ NASA မှာ NASA ရဲ့ Jet Propulsion Laboratory ဆိုတော့ဌာနမှာလုပ်နေတာတော်နှစ်ပေါင်း30ကျော်ပါပြီသူဆိုလဲအရန်ထူးချွန်တဲ့အမျိုးသမီးတယောက်ဖြစ်ပါတယ်ကျမတို့ဒေါက်တာသဲဝင်းအောင်လို့ပဲမြန်မာအမျိုးသမီးတယောက်အရန်ထူးချွန်ပျောင်ပျောက်တဲ့နေရာကိုရောက်နေတာဖြစ်ပါတယ်သူ့ရဲ့အဓိကလုပ်သွားတဲ့ခုနောက်ဆုံးပေါ့เนาะMars helicopter ဆိုတော့ project တခုဆိုလို့ရှင်ဒါလုံးဝအရင်တော့မလုပ်ဖူးသေးတဲ့ဂါနာတခုပါဒီအာကာသကိုသွားနေတာအများပဲမြေအာကာသမှာ Mars ဆိုတို့ဟိုရင်ဒီ Mars Jo တို့ဒီလာပေါ်မှာဆိုရှင် rover ဆိုတော့ဒီမြေပေါ်သွားတဲ့ဟို vehicle တွေပေါ့နော်ကားကြီးရှိပေမဲ့ဟိုပြန်တဲ့ဟိုကျွန်မတို့ကဘာမှလိုမျိုးပြန်တဲ့ဒီ vehicle မရှိသေးပါဘူးဆိုတော့ mass helicopter ဆိုတာပထမဆုံးဖြစ်ပါတယ်အဲ့အတွက်ကိုလည်းလောက်ရတာသူသေတနာအနေနဲ့ရောဒီတကယ်တမ်း engineering အနေနဲ့ရောတော်တော်ကက်ကက်ခဲဖြစ်ခဲ့ပါတယ်ဖြစ်ခဲ့တဲ့အတွက်ကြောင့်ဒီ mass helicopter ဆိုတာလုံးဝ breakthrough project တစ်ခုပါပေါ့နော်အဲ့ဒါကိုမမီမီအောင်ကဦးဆောင်ပါတယ်မမီမီအောင် ਨੇ ပြောတာကတော့ကျမတို့အင်္ဂလိပ်ဘာသာနဲ့ဖြစ်ပါလိမ့်မယ်ဘာလို့လဲဆိုတော့ तू ဗမာဘာသာနဲ့ပြောဖို့ तू စ조사ပါတယ်ဒါပေမဲ့ तू ဗမာပြည်ကိုထွက်သွားတော့7နှစ်ကျော်ပဲရှိသေးတယ်ဆိုတော့ဒီသိပ္ပံပညာအကြောင်းပြောတာကြတော့ဗမာလို့ပြောရတာခက်ခဲတဲ့အတွက်ကြောင့်အဲ့ဒါဆိုတော့တင်းကြီးခံပါကျမတို့အင်္ဂလိပ်လို့ပြောမှာပဲစိတ်ဝင်စားတဲ့လူတွေရှိလို့ရှိလို့ရှင်လည်းမျက်ဝေပေးပါပုံမှန်အတိုင်းပဲပထမဆုံးတင်းငွေနေ့ကိုပြောပါဖြစ်ပါတယ်ဒီကြားထဲမှာလဲကျမတို့ TEDx Yangon Woman ဆိုပြီးတော့ဒီကျမတို့ web ကနေပဲအခမဲ့အစီအစဉ်တစ်ခုရှိပါတယ်အဲ့ဒါကတော့ဒီလ November လ21နဲ့22စနေတင်းငွေနေ့ရက်မှာဖြစ်ပါတယ်ဒီလိုမျိုးဟို live cast မဟုတ်ဘဲねကျမတို့ Zoom နဲ့မှာလုပ်မှာဖြစ်ပါတယ်ဘာလို့မဆိုပါဝင်နိုင်ပါတယ်ဒါပေမဲ့ကျမတို့ရှောက်လာတင်ဖို့ဖိတ်ခေါ်ပါတယ်ဘာလို့လဲဆိုတော့ကျမတို့အားလုံးဟိုနွဲ့နွဲ့ထွေးထွေးပြောလို့ရအောင်လို့ဒီလိုဝင်လိုက်ထွက်လိုက်မဟုတ်ဘဲနဲ့ပေါ့နော်ကျမတို့အချိန်ပေးပြီးတော့နေ့တစ်ဝက်နေ့တစ်ဝက်စီလှုပ်သွားမှာဖြစ်ပါတယ်စနေနေ့ကတော့ကျမတို့ဟိုကျမတို့မြန်မာပြည်မှာရှိတဲ့အထူးကျွန်သောအမျိုးသမီးများကဝင်ပြီးတော့ဝင်အောင်ဆွေးနွေးမှာဖြစ်ပါတယ်ကျမတို့ဒီလို conversation လို့ပဲစကားပြောမှာဖြစ်ပါတယ်တနင်္ဂနွေနေ့ကတော့ဒီအမေရိကန်နိုင်ငံမှာအဲ့အချိန်လောက်မိဘမှာကျင်းပမယ်ဖြစ်တဲ့ Dead Woman ရဲ့ဒီကပြောကြားတဲ့ talk တွေကိုကျွန်မတို့ဖွင့်ပေးမှာဖြစ်ပါတယ်ဖွင့်ပေးပြီးလဲဆွေးနွေးကြပါမယ်ဆိုတော့အဲ့ဒါလည်းဝင်ရောက်ဖို့ကျွန်မတို့ TEDx Yangon Facebook page ကိုဝင်ပြီးတော့ကြည့်လိုက်ပါအဲ့မှာရှောက်လွားလဲတင်လို့ရပါတယ်ရှင်ဆိုတော့TEDx Yangon Woman မှာတွေ့ကြပါမယ်ပြီးတော့ Domimi Aung နဲ့လဲ December ကြာလို့ရှင်ဒီ conversation series မှာလဲတွေ့ဖို့မျှော်လင့်ပါတယ်ရှင်အားလုံးပဲကျေးဇူးတင်ပါတယ်ရှင်